Hello, my mingla nga dyan, Liva. Okay, siya tumawag yung sim niya, mingla ba? Mingla ba, mingla ba? မင်္ဂလာပါမိမိထွေးမင်္ဂလာပါကဲဆရာသမားမိတ်ဆွေများမင်္ဂလာပါဒီနေ့ဆရာကတော့ပလဲရတနာငွေဝင်အဆောင်လေးကိုရောင်းချပေးမှာဖြစ်ပါတယ်ပလဲရတနာငွေဝင်အဆောင်လေးရဆိုလို့ရှိရင်ထူချာသောအစီအစဉ်များနဲ့ဆရာပြုလုပ်ပေးထားပါတယ်เนาะပလဲအစ်စ်ကိုထည့်သွင်းအသုံးပြုပေးထားတယ်ထူချာသောအစီအစဉ်များနဲ့ဆရာထုတ်လုပ်ရောင်းချပေးထားတာဖြစ်ပါတယ်ညညလေးမင်္ဂလာပါ ဟုတ်ဆရာသမားမိတ်ဆွေများမင်္ဂလာပါเนาะနိုင်ကီတီမင်္ဂလာပါမင်္ဂလာပါအားလုံးပဲเนาะဟုတ်နေဖူးဆန်လေးမင်္ဂလာပါခင်ဗျာတန်တန်းစင်ရေမင်္ဂလာပါကဲဆရာတို့ စတင်ပြီးတော့မှာပလဲရတနာငွေဝင်အဆောင်လေးကိုစတင်ပြီးတော့မှာဝယ်ယူရရှိနိုင်ပါပြီဒီပူးထဲမှာဆရာတို့เนาะအလုံးဝထူးခြားတဲ့เนาะတကယ်ကိုငွေဝင်စေမဲ့ထူးခြားတဲ့เนาะဒီလန်လေးတွေကိုဆရာထည့်သွင်းအသုံးပြုပေးထားပါတယ်ဒီပလဲရတနာငွေဝင်အဆောင်ဝယ်ယူတဲ့ဓမ္မမိတ်ဆွေတို့ဒိုင်းကိုဆရာက private ခရုထဲမှာတောက်ခတ်ထားတဲ့ခရုထဲမှာထည့်သွင်းပေးမှာဖြစ်ပါတယ်เนาะဘယ်လိုလုပ်ရလဲဆိုရင်နီလန်းကိုတောက်ခတ်ထားတဲ့ခရုထဲမှာတင်ချောင်းဝင်ရမှာဖြစ်ပါတယ်เนาะရွှေဝင်းဝါကြီး မင်္ဂလာပါ GM လေးကြီးမင်္ဂလာပါလာမင်းအကာကြီးမင်္ဂလာပါပိတ်ကြီးချက်စုံလေးကြီးမင္ဂလာပါစင်စင်ကြီးကြီးမင္ဂလာပါပန်းလင်ကလေးကြီးမင္ဂလာပါဖဖို့ဦးပညာကြီးမင္ဂလာပါဖရားကဲအားလုံးပဲမင်္ဂလာပါเนาะမင်္ဂလာပါမင်္ဂလာပါမင်္ဂလာရှိတော့ 雅詹里巴，困难哪里过的嘛？喏，来毛都来水里养养眼，再再养路拉巴比喏。谁家过了嘛？毛马他的谁家一点，我一路爱他比比，你就连技术面也干嘛嘞？你就连也OK吧？技术面也干嘛嘞？阿妈母也明啦吧？牛奥利也明啦吧？怎么样？ 会议那里也明啦，伢家里吧喏，OK吧？对，阿龙妹，下午宣布美女家，OK喏。下夜饭里，阿妈跟布里特的，下夜他妈没水的，下夜这边的阿龙妹明啦吧？下午给帮忙 like 里喏 ，share 里呢 ，share 里的吃呢，温言比美喏。好，乌鸡高爷明啦吧，怎么样？好，阿罗，下路个，伊不来一人呐，微微上屋里的嘛，不来一些个。 ထည့်သွင်းပေးထားတယ်เนาะဆရာတို့ပလဲအစ်စ်ကိုထည့်သွင်းပေးထားတယ်ဘူး90เนาะလက်ရှိဘူး90ထုတ်လုပ်ပေးထားတယ်ဘူး90เนาะဥတူယူစနစ်ဘူး90ကိုထုတ်လုပ်ပေးထားတယ်เนาะထုတ်လုပ်ပေးထားပါတယ်လို့တလောက်မရပါဘူးဆရာတို့ limited เนี่ยเนาะlimited editionเนี่ย limited เนี่ยထုတ်လုပ်ပေးထားတာဖြစ်တဲ့အတွက်လို့တလောက်လိုချင်တလောက်မရတဲ့အတွက်ကိုအမြန်ဆုံးလေးဝယ်ထားမယ်ဆရာကဒီတစ်ခေါက်ပလဲရတနာငွေဝင်အဆောင်လေးမှာဆရာက ဟုတ်တနင်္ဂနွေနေ့လေရောက်ပါမလားဆရာကြီးရဲ့ညညလေးကတနင်္ဂနွေနေ့မရောက်နိုင်ဘူးเนาะညညလေးရင်တနင်္ဂနွေနေ့လေဆရာတို့မရောက်နိုင်ဘူးခုနှစ်ရက်လောက်တော့စောင့်ရတယ်တော့ပေးရတယ်မနေ့ကမှစောင့်ဖို့မှာဆိုတယ်တဲ့မြို့ပါတယ်တဝယ်ရလားမသိဘူးเนาะညညလေးရင်ဟုတ်ဆရာတို့ခုနှစ်ရက်နေရဆိုရင်တော့၃ရက်နဲ့ခုနှစ်ရက်ကြာဆရာတို့ကြာမယ်เนาะဟုတ်ဆရာအပြစ်မော်လမြိုင်ရเนาะမော်လမြိုင်ဆိ
တော်ရင်ကြီးရေမင်္ဂလာပါဆောင်းနေဝေမင်္ဂလာပါပြည့်တင်းသူရေမင်္ဂလာပါခဲ့ခုမှဆရာတပည့်တွေတက်လာပြီเนาะခင်ဝင်းမော်ရေမင်္ဂလာပါနင်းဖြူဖြူထက်ရေမင်္ဂလာပါတင်းတင်းသူအများကြီးရောက်ကောင်းပါစေဆရာကြီးကျေးဇူးများကြီးတင်ပါတယ်ပြည့်တဲ့ဆုနေပြည့်ပါစေချမ်းမြေ့မြတ်တာတုံ့ပြန်ပါစေတော်မြင့်မြင့်ကြီးဆရာရောက်ကောင်းပါစေတဲ့ပြည့်တဲ့ဆုနေပြည့်ပါစေမြတ်တာခံယူပါတယ်ဟုတ်ကဲ့ပါ Cherry လေးရေမင်္ဂလာပါခင်ဗျာကဲဆရာ share လေးတစ်ချက်ထင်းနဲ့ဝင်းရံပေးမယ်เนาะ share လေးတစ်ချက်ပဲနေပြီ share တစ်ချက်ထင်းနဲ့ဝင်းရံပေးမယ်ကျေးဇူးလည်းအများကြီးတင်ပါတယ်เนาะအဲ့တော့ဟုတ်
အဲတကယ်လို့ဒီပလဲရတနာငွေဝင်အဆောင်ထဲမှာဘာလေးတွေပါလဲဆိုတာသိကျင်လို့ရှိလို့ရှိရင်ကျွန်တော်တို့တသိန်း2,500ကျန်တဲ့ဝယ်ယူရရှိနိုင်ပါတယ်တသိန်း2,500ကျန်တဲ့ဝယ်ယူလိုက်တာနဲ့တော့ခတ်ထားတဲ့ဂရုထဲမှာဒီထဲကပါတဲ့ပစ္စည်းတွေနဲ့ဘလို့တွေတင်နှန်းပို့ချထားတယ်ဘလို့တွေလောက်ရမလဲဆိုတာကိုတေချာလေးတင်ကြားပေးထားပါတယ်တော့ခတ်ထားတဲ့ဂရုထဲမှာတေချာလေးတင်ကြားပေးထားပါတယ်ပညာเนาะပညာဟူသည်တန်မိုးရှိတဲ့အတွက်เนาะတန်မိုးရှိတဲ့ပညာတိုင်းကအလကားမရပါဘူးရှေ့နေတွေနဲ့ရှေ့နေတွေစီမှာအကြံဉာဏ်တောင်းရင်တော့ရှေ့နေခဆိုတာပေးရပါတယ်เนาะဒါကြောင့်မလို့ပညာလောကကြီးမှာပညာဆိုတာအလကားမရတဲ့အတွက်เนาะအလကားပေးလို့ရတဲ့ပညာဆိုလို့ရှိရင်အလကားပေးပါတယ်အလကားပေးလို့မရတဲ့ပညာဆိုရင်အလကားမပေးပါဘူးဆရာဆိုင်ဝမ်เนาะညွှန်းလေးရောက်ကောင်းပါစေတဲ့ကျေးဇူးများကြီးတင်ပါတယ်ဆရာမေတ္တာခံယူပါတယ်ဟုတ်အောင်ပြည့်ကျော်ရေးကျေးဇူးအများကြီးတင်ပါတယ်မေတ္တာခံယူပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ပါထိုင်ဝမ်ကနေအားပေးတာဟုတ်ကဲ့ပါအန်ဒီခင်ခင်လာရေးကျေးဇူးရမ်းတင်ပါတယ်ဓမ္မမိတ်ဆွေအန်ဒီခင်ခင်လာရေးမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါမင်္ဂလာပါအဲ့တော့ဒီတစ်ခေါက်ဒီပလဲရတနာငွေဝင်အဆောင်ဘူးလေးဟာနော်ဆရာတို့ကပညာရက်တိုင်းမှာတန်ဖိုးရှိတယ်နော်ပညာရက်တိုင်းပညာရက်တိုင်းမှာဆရာပြောချင်တာကတော့ပညာရက်တိုင်းပညာရက်တိုင်းမှာတန်ဖိုးရှိပါတယ်အနိသေးရေရောင်းကောင်းပါစေတဲ့ကျေးဇူးများကြီးတင်ပါတယ်ဟုတ်ကြမင်္ဂလာညချမ်းလေးပါဆရာတဲ့လာဦးမနှုတ်ခွန်းဆက်တာပါလေဖုန်းပြက်လို့စပို့ပြရတာပါဩကြကြရေတက်ကောင်းသွားပြီလားမင်္ဂလာပါနော်အနိကင်းပါစေဆရာမေတ္တာဖို့ဆုတောင်းပေးပါတယ်ကြကြရေဟုတ်ကဲ့ပါဆရာမတ်မိတယ်နော်ဆရာဓမ္မမိတ်ဆွေတွေဆရာရဲ့အမာခံပရိသတ်တွေဆရာရဲ့တပည့်တွေဆရာကိုမှတ်မိနေနော်မင်္ဂလာပါမင်္ဂလာပါအားလုံးပဲကျမ်းမာချမ်းသာကြပါစေအဲ့တော့ပညာဟူသည်နော်ပညာဟူသည်ဆရာတို့တန်ဖိုးမဖြစ်နိုင်တော့အရာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဆရာတို့နော်ရှေ့နေတွေငားရင်တော့ရှေ့နေခဆိုတဲ့ရှေ့နေငားခရှေ့နေအကြံဉာဏ်ပေးကနော်2သိန်း3သိန်း4သိန်း5သိန်းဆိုတာပေးရသေးတာဖြစ်တဲ့အတွက်ဆရာတို့ပညာတွေမှာလည်းနော်ဆရာတို့ရဲ့ပညာတွေမှာလည်းနော်တန်ဖိုးဖြတ်လို့မရတဲ့ပညာရက်တွေပါပါတယ်နော်အဲ့တော့အလကားကုသိုလ်လုပ်လို့ရတဲ့ပညာဆိုရင်ဆရာကုသိုလ်လုပ်ပေးတယ်ကုသိုလ်လုပ်လို့မရတဲ့ပညာဆိုလို့ရှိရင်ဆရာကဆရာရဲ့ဉာဏ်ပူဇော်ကတန်ကြီးတစ်ခုတတ်မှတ်ပြီးတော့မှဆရာရောင်းချတာဖြစ်ပါတယ်နော်ဆရာလည်းဒီပညာတွေကိုအလကားရလာတာမဟုတ်ဘူးအချိန်နဲ့ငွေတွေအကုန်ခံပြီးမှဒီပညာတွေကိုတင်ကြားရရှိလာတာဖြစ်ပါတယ်နော်တကယ်လက်တွေ့ဘဝမှာအကျိုးထိရောက်တဲ့အတွက်အကျိုးရှိတဲ့အတွက်လည်းကုသိုလ်လေးရဝမ်းလဲဝါဆရာဆိုင်ဝမ်းရဲ့အဲနိဗ္ဗာန်ကုန်ပစ္စည်းတွေကအဋ္ဌထံအောင်တဲ့နိဗ္ဗာန်ကုန်ပစ္စည်းတွေကဒါတနိုင်ငံလုံးဝဝက်ပွဲ900သာသမီတွေဒါအခုချိန်မှာနော်လုံးဝလက်မခံတဲ့သူတော်တော်များများအောင်မြင်နေပါပြီနော်ကျေးဇူးရမ်းတင်ပါတယ်အဲဆရာဆက်ပြီးပြောပြမယ်နတ်သမီးလေးရေမင်္ဂလာပါအေးအေးဆိုးရေမင်္ဂလာပါအများကြီးကြောင်းရပါစေပေးတဲ့ဆုနဲ့ပြည့်ပါစေခင်ဗျာဟုတ်မောင်တန်းဆိုးရေတဲ့မမြင်ရတာကြာပြီเนาะဆရာကြီးတဲ့အော်အဲ့ဒါနဲ့ပတ်သက်ပြီးဆရာပြောဦးမယ်မမြင်ရတာကြာပြီเนาะတဲ့ဒုထမမိတ်ဆွေများအောင်လေဆရာတစ်ချက်လောက်ဆရာရဲ့ပရိသတ်များဖန်များအောင်ဆရာတစ်ချက်ပြောခြင်းနဲ့အခုနောက်ပိုင်း Facebook ကเนาะ engagement တွေ reach တွေပြုတ်ကျနေတယ်အဲ့ဒါလေးတစ်ချက်ဆရာရဲ့ပရိသတ်များဆရာရဲ့ follower များဆရာတစ်ချက်ပြောကြခြင်းနဲ့ engagement လို့ခေါ်တဲ့ပရိသတ်တွေစီကိုရောက်တဲ့နှုံထားနေ reach လို့ခေါ်တဲ့ပရိသတ်တွေစီကိုရောက်တဲ့နှုံသားတွေကအခုနောက်ပိုင်း Facebook page တွေမှာစီးပွားရေးလုပ်ငန်းသုံးတဲ့ Facebook page တွေမှာထိုးကြနေတယ်။เนาะအကြောင်းအကြောင်းပေါ့เนาะအကြောင်းအကြောင်းထိုးကြနေတာဖြစ်တဲ့အတွက်တကယ်လို့ကိုကြည့်ခြင်းနဲ့ကို follow လုပ်ခြင်းနဲ့ celebrity ကို follow လုပ်ခြင်းနဲ့ page ကို follow လုပ်ခြင်းနဲ့စီးပွားရေးလုပ်ငန်း account နေဆိုလို့ရှိရင် see first လုပ်ထားမှမြင်ရမှာเนาะဒီတိုင်းရိုးရိုး follower လုပ်ထားတာနဲ့ဆရာတို့မမြင်ရတော့ဘူး။ဘာလို့ဆိုခုနောက်ပိုင်း Facebook ကနော်မြန်မာနိုင်ငံ Facebook တင်းကရောနိုင်ငံတကာရဲ့ Zuckerberg Facebook တင်းကရောဆရာတို့မြန်မာနိုင်ငံကို reach တွေ short ချနေတယ်နော် reach တွေ short ချထားတယ်လူတွေစီရောက်တဲ့နှုံးတွေ short ချထားတယ်ပြီးလို့ရှိရင် engagement လို့ခေါ်တဲ့လူတွေလူကြည့်နှုံးတွေနည်းသွားအောင် reach တွေကိုထိန်းချုပ်ထားတယ်ဒါ Facebook နဲ့ပတ်သက်တဲ့ digital နည်းပညာကိုဆရာဝင်ညပေးလိုက်တာပါကြည့်ရှုနေတဲ့ဆရာရဲ့ customer များဓမ္မမိတ်ဆွေများဆရာရဲ့တပည့်များဆရာရဲ့ပရိသတ်များအမာခံဓမ္မမိတ်ဆွေများဆရာဝေမျှပေးလိုက်တာပါเนาะအဲ့တော့ဆရာရဲ့ account ဆရာရဲ့ like တွေဆရာပြောကြားပေးတဲ့အရာတွေဆရာလမ်းညွှန်ပေးတဲ့အဋ္ဌထံတွေဆရာရဲ့ထိရောက်တဲ့เนาะအဋ္ဌထံအောင်တဲ့နိဗ္ဗာန်ကုန်တွေတည်ရှိခြင်းနဲ့ဆိုလို့ရှိရင်ဆရာ account ကို see first လုပ်ထားမှရပါမယ်တက်လာမှာဖြစ်ပါတယ်ဒီတိုင်းဆရာတို့ပုံမှန်အနေထားဆိုလို့ရှိရင်ဆရာတို့မမြင်ရတော့ပါဘူးအခုနောက်ပိုင်းမမြင်ရတော့ဘူးเนาะ see first ဆိုတဲ့ဟာလေးကိုလှုပ်ထားမှသာလေ
ကိုဆရာရဲ့เนาะဘာဒိတ်ဘလို့ဒိတ်ထန်နေညွန်ချားနေတာလဲဘသူတွေဒိတ်ထန်အောင်ကြပြီလဲဆရာဘာတွေရောင်းပေးနေရလဲဆိုတော့ဟိုမြင်ရမှာဖြစ်ပါတယ်ဒီတိုင်းပုံမှန်အခြေအနေမှာဆိုလို့ရှိရင်တို့တပတ်မိတ်ဆွေများကိုဆရာကเนาะ digital နီးပညာအခုခေတ်ရဲ့နီးပညာအရာဆရာကเนาะလူလက်ပိုင်းเนาะဆရာတယောက်ဖြစ်တဲ့အတွက်နီးပညာနဲ့ပတ်သက်တဲ့ပညာဘဝတုတောက်ဆရာဝေမျှပေးလိုက်ပါတယ်ကိုတိကိုမြင်ခြင်းနဲ့influencer တွေရဲ့အကောင့်တွေကိုတွေ့ခြင်းနဲ့ဆရာတွေရဲ့အကောင့်တွေကိုမြင်ခြင်းနဲ့စီးပွားရေးလုပ်ငန်းတွေရဲ့အကောင့်တွေကို see first လောက်ထားမှသာလေမြင်ရမှာဖြစ်ပါတယ်ဒီတိုင်းဆရာတို့ဒီတိုင်းမဲ့ရိုးရိုးတန်းတန်းဆိုလို့ရှိရင်မမြင်ရဘူးเนาะနောက်ပိုင်းမရောက်တော့ဘူးလူတွေ CEO မရောက်တော့ဘူး Facebook ကเนาะအဲ့တော့တွေ့ခြင်းနဲ့အမြဲတမ်းကြည့်ခြင်းနဲ့မြင်ခြင်းနဲ့ဆိုလို့ရှိရင် see first လေးလောက်ထားပြီးပါလို့ဆရာကဘဟုတုတအနေနဲ့နိပညာဘဟုတုတလေးကိုဝေမျှပေးလိုက်ပါတယ်ဆရာပြိတ္တမြောင်เนาะဆရာကနိဗ္ဗာန်စောတဖြစ်လေအမြဲတမ်းဘဟုတုတလေးကိုဝေမျှပေးနေတယ်ဆရာဆိုင်ဝမ်ဖြစ်ပါတယ်เนาะဟုတ်ကဲ့ပါအဲ့တော့ Ruka MGK ရေမက်ဆေ့ချာမှာစာပြန်ပေးပါရှင်တဲ့ဟိုလေးကဟိုကလမလေးကเนาะဟိုလေးထိုင်ရလीဟုတ်ဆရာစာပြန်ပေးတယ်လေဒီဘာမိတ်ဆွေလေးဘာမှကျင်လို့လဲ तू ကအဆင်မပြေတာလားတော်တို့ဒီမှာဘောင်းလေဘောင်းလေပတ်စံလေဟောဤဓမ္မမိတ်ဆွေဓမ္မမိတ်ဆွေရလေပတ်စံဟိုလွှဲတော့မှလို့လို့မလွှဲတော့မှလို့လို့လွှဲတော့မှလို့လို့မလွှဲတော့မှလို့လို့ဆိုတော့ဓမ္မမိတ်ဆွေကထိုင်းမှာနေတော့ကြတော့ဆရာတို့ဘက်ကဟိုနည်းနည်းလေးဗဇေးအနေနဲ့တွက်ရတာအခက်ခဲရှိတယ်ပေါ့နော်ဘာလို့တော့ဆိုတော့ဆရာတို့မြန်မာနိုင်ငံမှာကအားလုံးတည်တဲ့အတိုင်းပဲမြန်မာတနိုင်ငံလုံးက customer တွေကိုဆရာတို့နိုင်ငံခြားမှာရောက်နေတဲ့ customer တွေရောအားလုံးတည်ကြတယ်ပေါ့နော်ဘတ်ဈေးတွေငွေဈေးတွေကအတက်အကျတဏ္ဍာရီနဲ့တဏ္ဍာရီဆရာတို့မတူဘူးငွေဈေးအတက်အကျအရန်ကျန်းတာဖြစ်တဲ့အတွက်အခုတွဲမယ်ဆိုလို့ရှိရင်ဆရာတို့အခုပေါက်ဈေးနဲ့တွက်ပေးတယ်နောက်တဏ္ဍာရီမှလွှဲမယ်ဆိုရင်နောက်တဏ္ဍာရီမှရှိတဲ့ပေါက်ဈေးနဲ့တွက်ပေးတယ်မနှက်ပြန်မနှက်မှလွှဲမယ်ဆိုလို့ရှိရင်မနှက်ပြန်မနှက်ပေါက်ဈေးနဲ့ဆရာတို့ကပြန်တွက်ပေးတယ်အဲ့လိုမျိုးတွက်ပေးရတာလက်ရှိလက်ငင်းလွှဲတယ်ဆိုမှလက်ငင်းဈေးနဲ့တွက်ပေးရတာဖြစ်တဲ့အတွက်ငွေဈေးကဆရာတို့တွေကအချိန်နဲ့အမြအပြောင်းလဲရှိတယ်ဆိုတော့ဆရာကပြောပြခြင်းပါတယ်အဲ့တော့ထိုင်းနိုင်ငံကမှာမဲ့ဓမ္မမိတ်ဆွေများရောစင်ကာပူနိုင်ငံကမှာမဲ့ဓမ္မမိတ်ဆွေများရောမလေးရှားနိုင်ငံကမှာမဲ့ဓမ္မမိတ်ဆွေမျိုးများကောရာဆရာကအထူးမှကြားခြင်းပါတယ်ငွေလွှဲတော့မယ်ဆိုလို့ရှိရင်ဆရာတို့ဒီမြန်မာနိုင်ငံရဲ့ပေါက်ဈေးအတိုင်းနိုင်ငံတကာရဲ့ပေါက်ဈေးအတိုင်းကိုတေချာတွက်ချက်ပြီးတော့မှရောင်းချပေးတာဖြစ်ပါတယ်အချိန်နဲ့အမြငွေဈေးအတက်အကျအပြောင်းလဲရှိပါတယ်အဲ့ဒါလေးကိုဆရာပြောပြခြင်းပါတယ်။ထိုင်းကမတိနားမလဲတဲ့လူတချို့လူကြီးတွေကိုလည်းဆရာရှင်းပြခြင်းတယ်။ဒါခါခဏလေးတော့ဆရာမန့်နေပြန်ဖတ်မယ်နော်။ဆရာစကားလေးပြောပေးနေလို့။အဲ့တော့တချို့လူကြီးတွေကိုဆရာပြောကြားခြင်းတယ်။တချို့လူကြီးတွေကမှာတော့မှာလိုက်တယ်။ဆရာဓမ္မမိတ်ဆွေများတချို့ဓမ္မမိတ်ဆွေများကတန်ဆာခပစ္စည်းပို့တဲ့တန်ဆာခပေးရမယ်ဆိုတော့သူတို့တွေနားမလဲကြဘူး။တန်ဆာခပေးရတယ်နော်။ဆရာတို့ထိုင်းကနိုင်ငံခြားကမှာပြီဆိုတာနဲ့တော့ဆရာတို့မြန်မာနိုင်ငံရဲ့ပြင်ပနိုင်ငံခြားကမှာပြီဆိုတာနဲ့ဆရာတို့တွေဟာတန်ဆာခပေးရပါတယ်เนาะထိုင်းကမှာမယ်ဆိုလို့ရှိရင်ထိုင်းတန်ဆာခပေးရပါတယ်တကီလိုစာပဲပေးရပါတယ်တကီလိုမပြည့်တော့ညာလေเนาะဒီလိုမျိုးဆရာတို့ခေါင်းလောင်းလေးတစ်လုံးမှာတာကအစတကီလိုမပြည့်ပါဘူးတကီလိုမပြည့်တော့ညာလေတကီလိုဈေးပဲပေးရပါတယ်အဲ့ဒါလေးကိုဒုဓမ္မမိတ်ဆွေများမတိသေးတဲ့ဓမ္မမိတ်ဆွေများonline ပေါ်မှာမမာဘူးသေးတဲ့ဒုဓမ္မမိတ်ဆွေများ online ဈေးကိုမဝယ်ဘူးသေးသော customer များအစ်စ်အစ်များကိုဆရာရှင်းပြပေးပါတယ်เนาะ chicken လေးစားစွာရိုသေစွာဖြင့်ဆရာရှင်းပြပေးလိုက်ပါတယ်ဘာလို့လဲဆိုတော့ဆရာရဲ့ဒိဋ္ဌံအောင်နိဗ္ဗာန်ကုန်ကြီးကလူကြီးတွေအားပေးကြတာများတဲ့အတွက်မတိနားမလည်တဲ့လူကြီးတွေအားပေးကြတာများတဲ့အတွက်ဆရာရှင်းပြပေးတာဖြစ်ပါတယ်အချိန်ကုန်ခံပြီးတော့မှအမောခံအချိန်ကုန်ခံပြီးဆရာရှင်းပြပေးတာဖြစ်ပါတယ်နိုင်ငံခြားကမြန်မာနိုင်ငံမဟုတ်တော့မြည်တိနိုင်ငံကပဲမှာတော့မယ်ပဲဖြစ်ဖြစ်ဆရာတို့တွေဟာတန်ဆာခပေးရပါတယ်တန်ဆာခသည်3000 4000 5000 6000 အစစရှိပါတယ်เนาะတကီလိုကနေစပြီးတွက်ပါတယ်တကီလိုကိုဆရာတို့3000 4000 5000ပစ္စည်းပေါ်မှာမူတည်ပြီးတော့မှပစ္စည်းရဲ့အနည်းအများအကြီးအသေးကွဲတက်လားတန်မိုးကြီးလားဆိုတဲ့ပုံမှာမူတည်ပြီးတော့မှကီလိုရိတ်ကကွာသွားပါတယ်ဒါဆရာကအခုမှကြည်ဘူးတဲ့လူကြီးတွေရောအခုမှ online ဈေးကိုဝယ်မှုတဲ့လူကြီးတွေရောလုံးဝမတိနားမလဲအင်မတန်မှရိုးတဲ့အားတဲ့เนาะအင်မတန်မှဘာမှကိုနားမလဲတဲ့လူကြီးတွေရောဆရာကထိထိရောက်တဲ့เนาะပ
ဘဟုတုတလေးတွေကိုဆရာရှင်းပြပေးလိုက်ပါတယ်အမောခံပြီးတော့မှဆရာစေတနာမေတ္တာနဲ့ဆရာရှင်းပြပေးလိုက်ပါတယ်အဲ့တော့ဆရာတို့တွေဟာပစ္စည်းမာတော့မယ်ဆိုလို့ရှိရင်ဆရာတို့တွေဟာထိုင်းကနေပဲမှာမယ်ပဲဖြစ်ဖြစ်မလေးရှားကနေမှာမယ်ပဲဖြစ်ဖြစ်စင်ကာပူကနေမှာမယ်ပဲဖြစ်ဖြစ်ဆရာတို့တွေကနိုင်ငံခြားကနေမှာတော့မယ်ဆိုလို့ရှိရင်တန်ဆာခလေးတွေပေးရပါတယ်เนาะတန်ဆာခလေးတွေပေးရပါတယ်တန်ဆာခဒီ तू อ่ะ1กิโลနဲ့ပဲတွက်ပါတယ်1กิโลပေါက်ဈေးနဲ့ပဲတွက်ပါတယ်ဥပမာဓမ္မမိတ်ဆွေတို့မှာတဲ့ပစ္စည်းက3000တန်ပစ္စည်းဒီလိုမျိုးလက်ပတ်ကလေးမှာလိုက်တယ်ဆိုလို့ရှိရင်ဆရာတို့က3000တန်လက်ပတ်ကလေးမှာလိုက်တယ်ဆိုလို့ရှိရင်ကီလိုကားကလည်း3000 5000 6000 8000အစားအစာရှိပါမယ်အဲ့လိုမျိုးသွားပါမယ်ဒါကြောင့်မလို့ဆရာတို့ကပစ္စည်းတစ်ခါမှာလို့ရှိရင်ထိုင်းကပဲမှာမှာစင်ကာပူကပဲမှာမှာမလေးရှားကပဲမှာမှာဆရာတို့တွေဟာများများလေးမှာတာပို့ပြီးတက်ပါတယ်ဒါဆရာရှင်းပြပေးတာပါเนาะများများလေးမှာရင်ပို့ပြီးတက်ပါတယ်တစ်ခုတိုင်းနဲ့မှာလို့ရှိရင်ပေးရတဲ့တန်စာခါနဲ့ဆရာတို့မကာမိပါဘူးမတန်ပါဘူးဒါဆရာပေါ့တင်ပြောတာပါเนาะအဲ့ဒါကိုဆရာရှင်းပြပေးပါလေပြီးတော့ဆရာရဲ့ပရိသတ်တွေထဲမှာဆရာရဲ့ကစတမာတွေထဲမှာဈေးဝယ်တွေထဲမှာဆရာရဲ့ဓမ္မမိတ်ဆွေတွေထဲမှာလူကြီးတွေများတယ်လူကြီးတွေများတာဖြစ်တဲ့အတွက်တချို့နားမလည်သောလူကြီးတွေတော်၎င်းရိုးသောအသောလူကြီးတွေတော်၎င်းအင်တာနက် Facebook ကိုဘာမှမသိတဲ့လူကြီးတွေတော်၎င်း Digital Platform ကိုဘာမှနီးပညာခေတ်အခုခေတ်ရဲ့နီးပညာကိုဘာမှနားမလည်တဲ့လူကြီးတွေတော်၎င်းဆရာရှင်းပြပေးလိုက်ပါတယ်ဆရာတို့နိုင်ငံခြားကနေပစ္စည်းတွေမှာတော့မယ်ဆိုလို့ရှိရင်တန်စာခဆိုတဲ့ဝင်ဆောင်ခကိုဒီပစ္စည်းပို့တဲ့ခဝင်ဆောင်ခကိုဆရာတို့ပေးရပါတယ်ပေးဆောင်ရပါတယ်အဲ့ဒီတန်စာခဆိုတဲ့အရာဒီဆရာတို့တွေတကီလိုကနေစတ်တွက်ပါတယ်တကီလိုမပြည့်ပေမဲ့လည်းတကီလိုစားကနေစတ်တွက်ပါတယ်အဲ့လိုပဲထိုင်းမလေးရှားစင်ကာပူကြိုက်တဲ့နိုင်ငံကနေမှဆရာတို့တွေကီလိုကပေးရပါတယ်အဲ့ဒီမှာနောက်ထပ်ဘာထပ်ရှိသွားလဲဆိုလို့ရှိရင်တချို့တွေရတော့ဒိုင်းရိုက်ဆရာရဲ့ KP အကောင့်ထဲကို KP နံပါတ်လေးယူပေးပါ KP အကောင့်ထဲကိုစောင့်ပေါ့ပေါ့ပါအ KP အကောင့်ထဲကိုတချို့တွေရတော့နိုင်ငံခြားကနေဒိုင်းရိုက်ဆရာကိုလွှဲတက်ကြပါတယ်တချို့မလွှဲတက်တဲ့လူတွေကြတော့ဆရာတို့စီကိုအေဂျင့်ကနေတစ်ဆင့်လွှဲရပါတယ်ဂျားထဲမှာအေဂျင့်ရှိတယ်ငွေလွှဲဝင်ဆောင်မှုပေါ့နော်ငွေလွှဲဝင်ဆောင်မှုဆရာတို့အေဂျင့်ရှိတယ်ငွေလွှဲဝင်ဆောင်မှုအေဂျင့်ရှိတယ်အေဂျင့်ကနေတစ်ဆင့်လွှဲကြရပါတယ်အဲ့တော့ဆရာပြောပြလို့ပါလေအဲ့တော့ကိုလွှဲလိုက်တဲ့အချိန်ကဆရာတို့တွေကနောက်ကျသွားတာမျိုးတို့ပေါ့နော်ကိုအခုဝယ်လိုက်တာပဲဝယ်ရတော့အခုဝယ်လိုက်တာပဲဒါပေမဲ့မနှက်ပြန်နေလေမှလွှဲတာမျိုးမနှက်ပြန်ညနေမှလွှဲတာမျိုးနောက်တရက်ကူးသွားမှလွှဲတာမျိုးဆိုလို့ရှိရင်ဆရာတို့ငွေစည်းအတက်ကြပြောင်းသွားပါလေကြရင်လေကြတဲ့စည်းနဲ့ဆရာတို့တွက်ပေးပါလေတက်သွားရင်လေငွေစည်းတက်သွားတဲ့အပေါ်မှာဆရာကအတိအကျတွက်ပေးပါလေနော်လိန်လိန်ရောင်းချခြင်းဆရာကြီးဒီအလုပ်ကိုတေတပံတတ်တဆုံးခေါင်းချတဲ့အထိလောက်ကင်မှာဖြစ်တဲ့အတွက်ဆရာရဲ့နာမည်ဂုဏ်သိက္ခာကြီးအင်မတန်အရေးကြီးတဲ့အတွက် personal branding ကြီးဆရာအတွက်အင်မတန်အရေးကြီးတဲ့အတွက်ဆရာကြီးလိုင်းပေါ်မှာလိန်လိန်လီစဲရောင်းချခြင်းလုံးဝမရှိပါဆရာနဲ့လက်တွဲမှုတဲ့သူတွေဆရာနဲ့နော်ဆရာစီမှာဝယ်မှုတဲ့သူတွေဆရာအဋ္ဌထံကြီးအောင်မှုတဲ့သူတွေမြန်မာနိုင်ငံမှာလူပေါင်း400ကျော်သွားပါပြီဆရာဆိုင်ဝမ်တင် जा ပေးလိုက်တဲ့အတွက်ဒိဋ္ဌံအောင်မြင်ကြတဲ့ဓမ္မမိတ်ဆွေတွေလူပေါင်း400ကျော်သွားပါပြီเนาะအဲ့တော့ဆရာဆိုင်ဝါဒီလက်ရှိယက်တီမှုမှာပစ္စုပန်တဲ့တဲ့ရဲ့ဆရာဆိုင်ဝါရဲ့ယက်တီမှုမှာဆရာကြီး personal branding ဂုဏ်သိက္ခာနဲ့ယက်တီတာဖြစ်တဲ့အတွက်နာယကဂုဏ်6ပါဆရာတယောက်ရဲ့ဂုဏ်သိက္ခာနဲ့အညီเนาะဆရာတယောက်ရဲ့ဂုဏ်သိက္ခာနဲ့အညီဆရာကယက်တီတာဖြစ်တဲ့အတွက်နာယကဂုဏ်6ပါနဲ့เนาะလျော်ညီစွာဆရာကယက်တီတာဖြစ်တဲ့အတွက်လူမလေးခွေးမခံကိစ္စတွေဆရာလုံးဝမလုပ်ပါဘူးเนาะလူမလေးခွေးမခံကိစ္စတွေဆရာလုံးဝလုပ်မှာမဟုတ်ပါဘူးမှန်မှန်ကန်ကန်ပြောတယ်အရင်ကတည်းကလည်းဆရာဆိုင်ဝမ်ဟာတယ်လီနော့ခစ်ကလေးက2019တယ်လီနော့ကိုဖိုက်ခဲ့ကလေးကဆရာဆိုင်ဝမ်ဒီမှန်မှန်ကန်ကန်ယက်တီခဲ့တဲ့လူသားတစ်ယောက်ပါအခုချိန်ကြီးလည်းမှန်မှန်ကန်ကန်ယက်တီတယ်မှန်တာကိုပဲပြောတယ်မှန်တာကိုပဲလုပ်တယ်မှန်တာကိုပဲတွေးတယ်မှန်တာကိုပဲညွှန်ကြားပြသခဲ့တဲ့ဆရာဆိုင်ဝမ်ဖြစ်ပါလေနော်ပြောချင်တာကတော့ဆရာဒီဂုဏ်သိက္ခာနဲ့ယက်တီတဲ့ဆရာတစ်ယောက်ဖြစ်ပါလေဒါအောင်လဲဆရာကပြောချင်တယ်အဲ့တော့ဝယ်ယူကြတဲ့ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့မှတနိုင်ငံလုံးကဝယ်ယူကြတဲ့နော်တပါးမိတ်ဆွေတို့ဝယ်ယူကြတဲ့ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ရောနိုင်ငံကုန်တွေနဲ့ပတ်သက်ပြီးတော့ရောဆရာဆိုင်ဝမ်းဒီဆရာရဲ့ဂုဏ်သိက္ခာကိုနော်အာမခံပြီးတော့မှဆရာကအပြည့်အဝအာမခံပေးပါလိမ့်နော်လူသိနေတဲ့ဆရာရဲ့ influencer ဆိုတဲ့ influence ဆိုတဲ့အားကိုဆရာကတက်တည်ထူပြီးတော့မှဆရာအာမခံပေးပါလိမ့်ဆရာရဲ့ရောင်းချတဲ့
เนาะอธิษฐานเอาเนี่ยนิพพานกုံนี่ยอสิ่งเจสิ่งเจละวะยรณาติสีฤยอจွ่นน่ะพยาฤยอปรีฤยออလုံးสงเสียย้องชะได้อလုံးสงกုံลงกูเสียไซวันกาอภิอวะเสียอามาขันไปบาเลยตัตติชิชิเยเยอีอามาขันไปบาเลยเนาะเออเสียတော့ငွေပင်းငွေယူကိစ္စတွေမှာလေငွေပင်းငွေယူကိစ္စတွေမှာလေဆရာကအမြဲတမ်းငွေချေတော့မယ်ဆိုလို့ရှိရင် screen shot တက်တီတွေနဲ့အမြဲတမ်းတောင်းပါတယ်တိုက်စစ်ပါတယ်ကုန်းနံပါတ်တွေဆရာတိုက်စစ်ပါတယ်ရက်ဆွဲတွေတိုက်စစ်ပါတယ်ဖုန်းနံပါတ်တွေတိုက်စစ်ပါတယ်တက်တီအထောက်ထားတိတိကျကျခိုင်ခိုင်လုံလုံနဲ့ system ကျကျလုပ်ငန်းတစ်ခုကို system ကျကျ setting ကျကျ management ကျကျစီမံခန့်ခွဲမှုအားကောင်းကောင်းနဲ့ဆရာအလုပ်လုပ်ပါတယ်ပယံမနာပေါက်လို့ပဲစားအောက်တန်းစားဆန်ဆန်ဘယ်တော့မှဆရာအလုပ်မလုပ်ပါဘူး။ဒါ ਉਹ လည်းဆရာရဲ့ customer တွေဆရာပုံမှာအမြဲမှားယူနေတဲ့ customer တွေဆရာပုံမှာယုံကြည်စွာအားကိုးနေတဲ့ customer တွေဆရာရဲ့အဓိဋ္ဌာန်တွေကိုအမြဲတမ်းဝင်ရောက်တင်ကြားအောက်မြင်နေတဲ့ customer တွေကိုဆရာကအပြည့်အဝအာမခံပေးပါတယ်။ဆရာဒီဂုံတိတ်ခါတစ်ခုနဲ့လက်ရှိပြည့်စုံပံကာလမှာဆရာဆိုင်ဝမ်းဒီဂုံတိတ်ခါတစ်ခုနဲ့ရက်တည်ပြီးတော့မှတိဆောက်ပြီးနေထိုင်နေတာဖြစ်တဲ့အတွက်ရှင်တန်ဖြတ်တန်းနေတာဖြစ်တဲ့အတွက်နော်ဆရာရဲ့လုပ်ငန်းလုပ်တဲ့ပုံစံဒီ management စီမံခန့်ခွဲမှုကြကြဆရာဖြတ်တန်းပါလေအချိန်ကိုလေးစားနေအလုပ်ကိုလေးစားနေလူမှုဆက်ဆံရေးကောင်းကွန်စွာဆရာဆက်ဆံပေါင်းတင်ဆက်ဆံနေ customer service ကိုအကောင်းဆုံးပေးတယ်တင်တန်းတွေလည်းအများကြီးတက်ထားတယ်ဒီလိုမျိုး service တွေကောင်းကောင်းပေးနိုင်ဖို့အတွက်ဆရာတင်တန်းတွေလည်းအများကြီးတက်ထားတယ်ဘွဲ့လက်မှတ်တွေလည်းတစီတစ်တန်းကြီးဆရာယူထားပါလေဒါတွေကိုဘာလို့မပြောမပြီးမတီးမမီဘာလို့ပြောရတာလဲဆိုလို့ရှိရင်ဆရာတို့လိုအပ်လို့ပြောရတာပါနော်လိုအပ်လို့ပြောရတာပါラインပေါ်မှာတက်ပြီးတမန်ကရှန်ကအောက်တန်းစားနေဆရာကဈေးရောက်စားနေတဲ့လူတယောက်မဟုတ်ပါဘူးဂုံတိတ်ခါတစ်ခုနဲ့ဆရာကရက်တီပြီးတော့မှဝမ်းစာကိုတစ်ဖက်ကလည်းနော်ကုသိုလ်လည်းရကုသိုလ်လည်းရှာတစ်ဖက်ကလည်းခေါင်းရသာသမီတွေကိုလည်းအဋ္ဌိခံနေတင်ကြားပို့ချတစ်ဖက်ကလည်းကိုယ့်ရဲ့ဝမ်းစာအတွက်နိဗ္ဗာန်ကုန်ကြီးရောက်အဲ့လိုမျိုးဘဝကိုရက်တီရိုးရိုးတတားချိုးချိုးဆဆနဲ့ရက်တီရက်တီစားတော့ရှင်တန်နေထိုင်တာဖြစ်ပါလေ။เนาะအရင်တော့ဆိုင်ဝမ်းနဲ့တခြားစီပဲဘာမှမဆိုင်တော့ဘူးเนาะဆရာဆိုင်ဝမ်းပြောချင်တာအဲ့တော့ဆရာပြောချင်တာကတင်တန်းများစွာလဲတတ်ထားပါလေ။စီးပွားစီမံတင်တန်းတွေများစွာလဲတတ်ထားပါလေ။စီမံခန့်ခွဲမှုတင်တန်းတွေလဲများစွာတတ်ထားပါလေ။အလုပ်ကိုအလုပ်နဲ့တူအောင်လုပ်ပါလေ။အချိန်ကိုအချိန်လိုလေးစားပါလေ။အလုပ်ကိုအလုပ်လိုလေးစားပါလေ။เนาะ customer ကို customer လိုမျိုးဆရာတို့ဆက်ဆံပါလေ။အဲ့လိုမျိုးသွားပါလေ။တော့တင်တန်းတွေများစွာတက်ထားပါလေ။စီမံခန့်ခွဲမှုအားကောင်းကောင်းနဲ့အလုပ်ကိုလုပ်ကြပါလေ။အဲ့တော့အာမအပြည့်အဝခံပါလေ။ဆရာရှိရနေရောင်းချတဲ့ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့မှဆရာဆိုင်ဝန်အပြည့်အဝအာမခံပေးပါလေ။ဟုတ်ပြီနော်။အဲ့တော့ဆရာ process တွေအဆင့်ဆင့်လုပ်ငန်းလည်ပတ်တဲ့ process အဆင့်ဆင့်ကိုဆရာကြောင်းညာပြောပြပေးသွားတယ်၊ရှင်းပြပေးသွားတယ်နော်။ဒီပထမတစ်ဖက်မှာနော်။နိုင်ရောဆာဆရာရှင်းပြပေးသွားတယ်နော်အဲ့တော့ဒုဒမမိတ်ဆွေများယုံကြည်စိတ်ချစွာနဲ့မှားနိုင်ပါတယ်ငွေချင်းအပြောင်းလဲတွေမှာလည်းဆရာကိုအကြောင်းလာရိုက်တာတွေအများကြီးပဲအကြောင်းလာပြောတာတွေအများကြီးပဲဒါပေမဲ့ဆရာတို့ကတက်တည်ထောက်ထားနေတဲ့စာရွက်စာတန်းတွေနဲ့ဆရာတို့ကတက်တည်ထောက်ထားနေတဲ့တွားတာဖြစ်တဲ့အတွက်ဟာတယ်လို့ပြောနော်ယုံပိုင်းဆိုင်ရာအချက်လက်တွေနဲ့ဒီလိုမျိုးတော့ဒီလိုမျိုး ledger hat တွေနဲ့တွားတာဖြစ်တဲ့အတွက်နော် ledger hat စည်းရင်းတွေနဲ့တွားတာဖြစ်တဲ့အတွက်ဆရာတို့ဒီအလုပ်လုပ်ရမှာတိကျတယ်နော်စီမံခန့်ခွဲမှုမှာတိကျတယ်မြန်ဆန်တယ်เนาะအလုံးလုံးတဲ့နေရာမှာဆရာကဒါပြတာပါအားလုံးကိုပြတာပါပေါက်လို့ပဲစားအောက်တန်းစားဆက်ဆန်အလုံးမလုပ်ပါဘူးဘယ်တော့မှပေါက်လို့ပဲစားအောက်တန်းစားဆက်ဆန်ကပြက်ကချော်ဘယ်တော့မှအလုံးမလုပ်ပါဘူးဂုံတိတ်ခါတစ်ခုနဲ့ဆရာရက်တည်တယ်ဆိုတာကို customer တွေရောထမင်းရှင်တွေရောဆရာပြိတ်သက်တွေရောဆရာတပည့်တွေရောဆရာတပါမိတ်ဆွေတွေရောဆရာကဝေမျှပေးလိုက်တာဖြစ်ပါတယ်ဆရာဆိုင်ဝမ်းဘလို့အလုံးလုံးတယ်ဆိုတော့တိုင်းပြည်ပြည်ဆီဆရာကြည်ညာတာဖြစ်ပါတယ်ကပြက်ကချော်လုံးဝမလုပ်ပါဘူးဒီမှာပါစည်ရင်းနေနဲ့အတိအကျဆရာတို့မှာမှတ်တမ်းတွေရှိပါတယ်ဘယ်နေ့ဘယ်ရက်မှာဘသူကဘာတွေဝယ်ထားတာဆိုတော့ဆရာတို့မှာမှတ်တမ်းတွေအတိအကျရှိပါတယ်ဆရာတို့ကိုလိမ်လို့မရပါဘူးဘောက်ချာတွေနဲ့အတိအကျသွားတာပါမှတ်တမ်းတွေနဲ့ဆရာတို့အတိအကျသွားတာပါဟုတ်ပြီနော်အဲ့တော့ဒါဘာလို့ဆရာကဒါတွေကိုပြောပြရတာလဲဆိုလို့ရှိရင်ဆရာဆိုင်ဝမ်းဒီအလုံးလုံးတဲ့နေရာမှာအသေးစိတ်အရန်ဆန်နေစီမံခန့်ခွဲမှုအားကောင်းနေအသေးစိတ်ကအစခရုစိုက်တယ်ဆရာရဲ့နော်ကိုရီကိုသွေးကိုပဲကြည်လိုက်အငဲနဲ့ပါစင်နဲ့ဟိုင်းချင်းကိုအငဲနဲ့တောက်တောက်ပြောင်ပြောင်တောက်တောက်ပပနေတယ်သပင်းနေဆိုရင်တိတိချာချာညက်တယ်အငဲနဲ့ထည့်ပြောနေကြပါနော်နော်အာကရင်းအနံ့ဆိုလို့ရှိရင်သဘုတ်စော်နော်တွားပုတ်စော်မနှံ့အောင်ပါဇက်အာပုတ်စော်မနှံ့အောင်အငဲနဲ့ဒီယူစိုက်တယ်လက်သေးခြေသေးတွေအငဲနဲ့ညက်တယ်နော်တနရှင်ရှင်တက်တက်ရရနေတယ်ဒါကိုပါစင်နဲ့ဟိုင်းချင်းလို့ခေါ်ပါတယ်အဲ့လိုမျိုးကိုရီကိုသွေးတောက်ပခြင်းပါစင်နဲ့ဟိုင်းချင်းကိုလည်း
เนาะธรรมมิตรတို့ရဲ့ဆရာဆိုင်ဝန်ကြီးကအထုခရုစိုက်ပါတယ်เนาะအရန်ကိုခရုစိုက်ပါတယ်ဂျိုင်းချွေးစောနန္တာလေးဂျိုင်းချွေးဘတ်စောနန္တာလေးเนาะခန္ဓာကိုမတန့်ရှင်းတာလေးရေမချိုးတာလေးပေါင်ချွေးစောနန္တာလေးတော့ကြီးအလိမ့်လိမ့်တက်နေတာလေးလက်သေးခြေသေးတွေမညက်တာလေးခြေထဲတွေရှည်နေတာတွေလက်သေးတွေရှည်နေတာတွေလုံးဝအဆင်မပြေပါဘူးဆရာတို့အဲ့လိုမျိုးမဖြတ်သန်းပါဘူးပြောပြချင်တာနော်တတိလီယာဆဆရာကြီးအလုံးလုံးတဲ့နေရာမှာဘလို့တိကျလဲဆိုတော့ဆရာပြောပြတာပါတနိုင်ငံလုံးကကတ်စတမာတွေရောတနိုင်ငံလုံးကဓမ္မမိတ်ဆွေတွေရောတနိုင်ငံလုံးကဆရာပြိတ္တတွေရောကို့အကြောင်းကိုကိုပြောမှသိမှာလीနော်ကိုဘလို့နေထိုင်နေကိုစိတ်ကက်ကဘလို့လဲဆိုတော့ကိုပြောမှသိမှာဖြစ်တဲ့အတွက်ဆရာကြီးတွေကိုပြောပြရခြင်းဖြစ်ပါတယ်personal hygiene ကိုလုံးဝရေးပေးပါတယ် personal hygiene ကိုလုံးဝစီးပွားရေးလုပ်နေတဲ့ဆရာတယောက်ပြီးပြီเนาะ leader တယောက်လုပ်နေတဲ့เนาะနိုင်ငံစော်ဆရာဆိုင်ဝန် leader တယောက် leadership လုပ်နေတဲ့ဆရာတယောက်ပြီးပြီဆရာဒီကိုကိုကိုအမြဲတမ်း smart ကြအောင်အမြဲတမ်းနေပါလေเนาะကိုကိုကို smart ကြအောင်နေပါလေကိုကိုကိုတီတီကြီးကြီးခက်ခက်ညံ့ညာဖြစ်အောင်အမြဲတမ်းနေပါလေဆရာကိုတွေးလိုက်တဲ့လူတိုင်းကြီးဘယ်တော့မှအိမ်မုံစုံွားသပင်ဆုတ်ဖွားနဲ့เนาะအင်းကြီးဝေဖာဘိုဒီဘတ်ဒီနဲ့ဆရာကိုဘယ်တော့မှတွေးထားမှာမဟုတ်ပါဘူးအပြင်မှာတွေးလို့ရှိရင်လေတန်တန်ရှင်ရှင်တတ်တတ်ရရက်နဲ့တကိုရည်တန်ရှင်မှုရှိစွာနဲ့เนาะသပင်တတ်တတ်ရရက်ဖီးမယ်သပင်ကိုညက်မယ်လက်သေးခြေသေးတွေညက်မယ်တန်တန်ရှင်ရှင်တတ်တတ်ရရက်ဝတ်စားထားမယ်ဆိုတဲ့เนาะပုံစံမျိုးနဲ့ပဲဆရာကကိုယ့်ရဲ့ဘဝကိုတိဆောက်ထားပါတယ်အဲ့တော့ဆရာပြောချင်တာကတေးသေးလေးကဆရာအလုံးလုံးတာတိကျပါတယ်မြန်ဆန်ပါလေတိကျပါလေအချိန်ကိုအရန်လေးစားပါလေတခုဆရာရဲ့ပရိသတ်များကိုကတ်စတမာများကိုဆရာတစ်ခါတည်းမှာကြားလိုက်ပါမယ်ဘဝမှာအချိန်မလေးစားခြင်းဒီဘဝကိုပျက်စီးစေတယ်နော်အချိန်မလေးစားခြင်းဒီဘဝကိုပျက်စီးစေပါတယ်ဘဝကိုအောင်မြင်ခြင်းနဲ့ဘဝကိုလေးစားကိုယ့်ကိုလေးစားခြင်းနဲ့ကိုယ့်ကိုယိုသိမ်းစေခြင်းနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာဆရာတို့ဟာကိုယ့်ကိုအားလုံးကနော် respect ပေးတာခံခြင်းနဲ့ဆိုလို့ရှိရင်အချိန်ကိုလေးစားပါအချိန်မလေးစားသောသူသည်ဘယ်တော့မှမအောင်မြင်ပါဆရာလည်းဖြတ်ခံတယ်အာမခံတယ်အချိန်ကိုမလေးစားသောသူသည်အကြောင်းပြချက်ပေါင်း16000နဲ့အချိန်ကိုမလေးစားသောသူသည်ဘယ်တော့မှမအောင်မြင်ပါဘယ်တော့မှမတိုးတက်ပါနော်သူ့ရဲ့အတိတ်ကကံတရားအကြောင်းပေးကောင်းတဲ့အတွက်ဆရာတို့တွေချမ်းသာရင်ချမ်းသာမယ်ဒါပေမဲ့သူ့ရဲ့လက်ရှိပြစ္ဆုတ်ပံမှာအချိန်ကိုမလေးစားတဲ့အတွက်တော့သူအမြဲတမ်းလူဖြစ်ရှုံးနေမှာပဲနော်အဲ့တော့ဆရာလက်ဆောင်ပေးခြင်းပါလေစီးပွားရေးလုပ်တော့မယ်စီးပွားရေးလောကတွေကိုဝင်တော့မယ်ကိုယ်ပိုင်လုပ်ငန်းလုပ်တော့မယ်ဆိုလို့ရှိရင်အချိန်ကိုလေးစားပါဆရာပြိတ္တတွေရှိတယ်ဆရာတပည့်တွေရှိတယ်ဆရာဓမ္မမိတ်ဆွေတွေရှိတယ်လုပ်ငန်းကြီးလုပ်တော့မယ်ဆိုလို့ရှိရင်ဘာကြောင့်ညာကြောင့်ဆိုတဲ့ reason တွေမပေးပါနဲ့ဘာကြောင့်ညာကြောင့်ဆိုတဲ့အကြောင်းပြချက်တွေမပေးပါနဲ့အချိန်နောက်ကျခြင်းဒီကိုယ့်ရဲ့တိတ်ခါကိုကျစေပါလေနော်တနည်းအားဖြင့်ပြောလို့ရှိရင်အဆက်ကွဲစေပါလေဆရာတို့အချိန်နောက်ကျခြင်းဒီအဆက်ကို꽌စေပါလေဘယ်တော့မှအချိန်နဲ့ပတ်သက်လာလို့ရှိရင်ကိုယ့်ကိုစောင့်ရတာမျိုးမဖြစ်ပါစေနဲ့ကိုကစောင့်တာမျိုးပဲဖြစ်ပါစေနော်အချိန်နဲ့ပတ်သက်လာလို့ရှိရင်ယနေ့အခုခေတ်ကြီးမှာအချိန်နဲ့ပတ်သက်လာလို့ရှိရင်အချိန်ကိုလေးစားပါကိုကစောင့်ရတာပဲဖြစ်ပါစေကိုယ့်ကိုသူများကစောင့်ရတာမျိုးမဖြစ်ပါစေနဲ့အရန်꽌ပါလေအရန်အဆက်꽌ပါလေတိတ်ခါအရန်ကြပါလေအချိန်ကိုမလေးစားခြင်းဒီတိတ်ခါအရန်ကြပါလေဟုတ်ပြီနော်ဒါဆရာ process စစ်စစ်ဆရာတင်ပြီးသွားတယ်ဟုတ်ပြီနော်ဆရာဈေးဆက်ရအောင်မယ်အဲ့တော့မောင်တန်းဆုံးမင်္ဂလာပါဒေါ်ရင်ကြီးမင်္ဂလာပါနင်းချယ်ဒီ skin level ကြီးနေပြီလေချစ်သူများကြီးတင်ပါတယ်နင်းချယ်ဒီလီနန်းတွင်နင်းစီမင်္ဂလာပါရိုးမင်းသူရေမင်္ဂလာပါမမမမင်္ဂလာပါဆရာကြီးဈေးအောင်ကောင်းပါစေတဲ့ချမ်းမြေ့တာတုံ့ပြန်ပါစေချစ်သူအရန်တင်ပါတယ်ဆရာကစော်မင်းထွန်းလင်းရေမင်္ဂလာပါရှုံးလဲရေအများကြီးကြောင်းပါစေတဲ့ဆရာမေတ္တာခံယူပါတယ်ချမ်းမြေ့မြတ်တာတုံ့ပြန်ပါစေချစ်သူရန်တင်ပါတယ်တတက်ရောင်ရေမင်္ဂလာပါ blue sky လေးရေမင်္ဂလာပါဆရာတပည့်တွေရောနော်ဟုတ်ရှင်းထားပါတယ်တဲ့မေမေရကျေးဇူးရမ်းတင်ပါတယ်အဲမီနာ PTL ဘင်္ဂလာပါအာဆရာကဆရာကို2000ကရော့ခြင်းလို့ပါတဲ့ KP လေးနဲ့လွှဲခြင်းနဲ့ဘယ်နံပါတ်ကိုတွဲရမလဲဟုတ်အာအေးဆိုးရေဆရာကိုကရော့မယ်ဆိုလို့ရှိရင်ဒီနံပါတ်ကလေးကိုလွှဲလို့ရတယ်နော်ဆရာဓမ္မမိတ်ဆွေအေးဆိုးဆရာရဲ့ဓမ္မမိတ်ဆွေအေးဆိုးရေမင်္ဂလာပါဒီနံပါတ်ကလေးကိုလွှဲပေးပါတာလူတာလူပါဆရာဖြတ်ပိုင်းလေးပို့လိုက်မယ်เนาะဟုတ်အေးဆိုရေးဒါလေးပါเนาะတစ်ချက်ဝင်ပို့ပေးလိုက်ပါအောင်မက်ဆေ့ချာမှာအေးဆိုဆရာတို့မက်ဆေ့ချာမှာပို့ပေးမယ်เนาะဆရာ2000ကတော့ခြင်းလို့တဲ့အေးဆိုကတာလူတာလူပါအေးဆိုရေးကျမ်းပါပါစီချမ်းသာပါစီစားတဲ့တပူတိုးတက်ပါစီစီးပွားလုပ်ငန်းတွေလည်းတိုးတက်ပါစီလို့ဆရာဆန်းဝန်းဆုတောင်းပေးပါတယ်เนาะဟော
ပင်ပင်ကမင်္ဂလာပါဆရာနဲ့အရေးကြီးရဲ့ကိစ္စအပြင်ရောက်နေလို့ဆရာရဲ့စကားတန်လေးတွေကြားရပြီးတော့အကောင်းဆုံးဖြည့်ရှင်းနေပါတယ်ပင်ပင်ရေးဆရာဆုတောင်းပေးပါတယ်ကိုစောင်းနဲ့ဆောက်ရှောက်ပါစေကိုစောင်းနဲ့ဆောက်ရှောက်ပါစေကိုစောင်းနဲ့ဆောက်ရှောက်ပါစေနော်မွေးစားအမေနော်ပင်ပင်လေးတမမိတ်ဆွေမွေးစားအမေပင်ပင်လေးကျမ်းပါပါစေချမ်းသာပါစေအန်ရီကင်းပေးရှင်ပြီးတော့မှစိတ်တလိုက်တိုင်းနော်အရာရာပြည့်စုံနေပုဂ္ဂိုလ်သူပုဂ္ဂိုလ်ပြည့်ကြီးဖြစ်ပါစေလို့ဆရာမေတ္တာပို့ပါတယ်နော်ပင်ပင်လေးအောင်မြင်ပါပြီနော်ဟုတ်တီဟာကိုကိုတင်းနဲ့မင်္ဂလာပါဆရာစီဖတ်လုပ်ထားတာနှစ်နှစ်ကျော်ပါပြီကျေးဇူးရမ်းတင်ပါတယ်တီဟာကိုကိုလေးအဲ့လိုဖြစ်ရမှာနော်ဟုတ်ချစ်ဖူးဝေလေးမင်္ဂလာပါနင့်ဝေလေးဆောင်းရင်မင်္ဂလာပါကိုကိုကြီးလေးစားပါတယ်ဆရာကျေးဇူးရမ်းတင်ပါတယ်ဟုတ်ဆရာရဲ့ဉာဏ်ပညာကအရန်ကြွယ်ဝလွန်ပါတယ်ဆရာကြီးတဲ့အဲဆက်ဝိုင်းလေးကျေးဇူးရမ်းတင်ပါတယ်စူပန်တပွင့်လေးစားပါတယ်ဆရာကျေးဇူးရမ်းတင်ပါတယ်ຫນွယ်အေးဆရာငွေဝင်အောင်ဘလို့လောက်အောင်လဲဆရာကြီးငွေဝင်အောင်လုံးလောက်အောင်ပါဘောဆရာတို့ကနော်ငွေဝင်အောင်လုပ်လို့ရမယ်ဖျားတရားလို့ရမယ်ငွေဝင်စီတဲ့အရာတွေအကုန်လုံးလိုက်လို့ရမယ်နော်ဟုတ်ကိုဟင်းလေးရေနော်ရှင်းပြတာအထူးကျေးဇူးတင်ပါတယ်တဲ့ပွတ်ပွတ်လင်းလင်းပဲတဲ့ကိုဟင်းကျေးဇူးရမ်းတင်ပါတယ်ဟုတ်မမေရေမင်္ဂလာပါကျေးဇူးရမ်းတင်ပါတယ်တောင်းရွှေရေမင်္ဂလာပါရမင်းလေးရေမင်္ဂလာပါဟုတ်မြတ်မိုးဆွေတဲ့ဆရာကိုလေးစားတဲ့မျက်နှာလေးကအမြဲကြည်လင်နေတာပဲစိတ်တွေဝေနိုင်အောင်စူးစမ်းနေတယ်အားပေးမယ်နော်ဆရာအားလည်းဝေနိုင်ပြီဝေနိုင်အောင်စူးစမ်းမယ်လို့စိတ်ဝင်ကြရဒုရမမိတ်ဆွေများဝဲကိုဝေနိုင်ပြီစိတ်ချနော်ဝဲကိုဝဲနိုင်ပြီအဲ့ဒါနော်အဲ့ဆိုပြည့်ညက်သွားရဓာတ်သက်ပါဓာတ်သက်သွားရပြည့်ညက်ပါနော်ဆရာတို့ကနော်အဲ့တော့စကားနောက်တရားပါတယ်ဝဲမဲဟဲ့လို့စိတ်ကညှို့လိုက်တာနဲ့ဆရာတို့ဖြစ်ကိုဖြစ်လာမှာအောင်ပြီဟဲ့လို့တွေးလိုက်တာနဲ့အောင်ကိုအောင်တယ်ငါရပြီဟဲ့လို့တွေးလိုက်တာနဲ့ရကိုရတယ်အဲ့ဒါစမ်းကြည့်ကြည့်နော်ဆရာတို့ဟုတ်နန်းထိုက်သူလေးမင်္ဂလာပါခင်ဝင်းမော်ဆရာကိုလေးစားလျက်ပါတယ်ကျေးဇူးရမ်းတင်ပါတယ်ဓမ္မမိတ်ဆွေရေးဆရာတပည့်တွေနော်လင်းလက်ကျဲတဲ့ဆရာပြောတဲ့အတိုင်းလုပ်တာမို့အော်ဒါတွေတက်တာအားရတယ်ဆရာကြီးတဲ့အေးဒီလက်ကျေးဇူးတင်ပါတယ်ဆရာကနော်ကျေးဇူးရမ်းတင်ပါတယ်နော်ဟုတ်ဆရာကျေးဇူးရမ်းတင်ပါတယ်နော်နော်ဒီမှာပလဲယန္နာငွေဝင်အဆောင်ဆရာပြောတဲ့အတိုင်းလိုက်လုပ်တာတဲ့ဒီမှာမုတ်အော်ဒါတွေတရက်ဆက်ကိုတက်လာတယ်အားရတယ်ဆရာကြီးတဲ့ဝမ်းသာလိုက်တာနော်ပလဲယန္နာငွေဝင်အဆောင်သူလုတ်လိုက်တာနော်ဒီလက်ကျေးဇူးရင်ကျေးဇူးရမ်းတင်ပါတယ်နော်ဟုတ်တခုမေးမယ်ရလားတဲ့တောင်းရွှေရအဝဝင်းရေမင်္ဂလာပါထွန်းထွန်းလင်းရေမင်္ဂလာပါအသိသိချင်းကဆရာပန်းဝါနဲ့နွားနုတ်ကဲရအောင်မလားပန်းဝါနဲ့နွားနုတ်ကဆရာတို့တက်တက်လုံးကတ်လို့ရတယ်နော်ဆရာဓမ္မမိတ်ဆွေများပန်းဝါနဲ့နွားနုတ်ကိုဆရာတို့တက်တက်လုံးကတ်လို့ရပါတယ်ဆရာဓမ္မမိတ်ဆွေများပန်းဝါနွားနုတ်ကိုတက်တက်လုံးကတ်လို့ရတယ်နော်တက်တက်လုံးကတ်လို့ရပါတယ်အရန်စွမ်းနဲ့ဆရာအပြည့်ဝအာမခံတယ်နော်ပန်းဝါနွားနုတ်ကိုအရန်စွမ်းတဲ့အတွက်ဆရာအပြည့်ဝအာမခံပါတယ်ဟုတ်ပုံပုံလေးရေမင်္ဂလာပါခိုင်တဲ့တန်တာဝင်းရေမင်္ဂလာပါစက်တင်ဘာတန်းရေမင်္ဂလာပါဤပုံလုံးရေမင်္ဂလာပါပပူးလေးရေမင်္ဂလာပါတဲနှွေလေးရေမင်္ဂလာပါဒေါ်လေးမြင့်မင်္ဂလာပါအမ်အိုမီဂါလေးကဘာပြောရလဲမသိဆရာဖတ်လို့မရအောင်เนาะအိုမီဂါလေးကပစ္စည်းခိုးခံထိတာကိုကံမြင့်ခြင်းလို့ပါလို့ပြောတာလားမသိဘူးเนาะမဟာသမ ्या တုတ်လေးရွတ်ပေးပါနော်အိုမီဂါလေးမဟာသမ ्या တုတ်လေးရွတ်ပေးပါဒေါ်လင်းမြင့်လေးရေမင်္ဂလာပါတူတူအိမ်တွေဦးရေဆရာတပည့်ရေမင်္ဂလာပါဆရာရေမင်္ဂလာပါရှင်ဟုတ်ကဲ့ပါယုံကြည်လေးစားတန်မိုးထားပါတယ်ရှင်နဲ့ရောင်းကုန်ပါစေသူတို့တွေတဲ့ line တူတူတို့တွေ line နေအခုမိုးတွေရွာနေလို့ line ကြလိုက်တက်လိုက်နေဖြစ်နေလို့အခုမှနည်းနည်းကောင်းလို့စာရေးနိုင်နေဆရာကျမ်းမာတက်ရှိကျမ်းမာပါစေနော်ကျေးဇူးတင်ပါတယ်ပေးတဲ့ဆုနေပြည့်ပါစေဗျဟုတ်ဆရာပိုင်သူထိန်ဟုတ်ဆရာလေးသားလက်ပါတယ်ကျေးဇူးရမ်းတင်ပါတယ်တသိန်းထိန်ရေမင်္ဂလာပါအဖြစ်ကံနှလုံးသားဆရာကျမ်းပါပါစေတဲ့ပြည့်စုံနေပြည့်ပါစေကဲဟုတ်ပြီအားလုံးပဲเนาะမင်္ဂလာပါအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေမင်္ဂလာစကားတွေကြားပါစေမင်္ဂလာအမြင်နေမြင်ရပါစေဆရာတို့စီးပွားတွေတုံတုံတက်ကြပါစေငွေတွေဝင်ပါစေငွေတွေဝင်ပါစေစိတ်ညှို့လိုက်တိုင်းစိတ်တလိုက်တိုင်းအလိုပြည့်စုံတဲ့ဘဝတွေပိုင်ဆိုင်နိုင်ပါစေဆရာဆုတောင်းပေးပါတယ်เนาะချွတ်ချွတ်ရေမင်္ဂလာပါအဲ့တော့ဆရာတို့တွေဒီပလဲရတာဝေဝင်အဆောင်ကိုစတင်ပြီးတော့မှရောင်းချမှာဖြစ်ပါတယ်အဲ့တော့တသိန်း2000ချက်ပါဆရာတို့เนาะတသိန်း2000ချက်ပါဆရာတို့ကတဝေးရွက်ပါယူမယ်ဆိုလို့ရှိရင်တသိန်း15000ချက်ပါเนาะကတဝေးရွက်ပါယူမယ်ဆိုရင်တသိန်း15000ချက်ပါเนาะဒီထဲမှာဆရာတို့เนาะဒီပါပါဆရာတို့အားလုံးပေါင်းဘူး50ထုတ်လုပ်ထားပါတယ်နော်ဘူး50ထုတ်လုပ်ထားပါတယ်ဆရာတို့ limit တက်ပါနော် limit တက်ပါဒါကုန်သွားလို့ရှိရင်ဆရာတို့အချိန်တစ်ခုပြန်ဆောင်ရပါမယ်နော်အချိန်တစ်ခုပြန်ဆောင်ရပါမယ်ဈေးနှုန်းပြောင်းလဲရှိပါမယ်နော် limit edition ဖြစ်ပါတယ်ဘူး50ထုတ်လုပ်ပေးထားပါတယ်နော်လိုချင်တဲ့သူတွေမြန်မြန်ဝယ်လို့ရပါပြီဒီထဲမှာဆရာကအထူးအစီအစဉ်တရက်အနေနဲ့နော်တို့ဓမ္မမိတ်ဆွေများဆရာချိန်ညာပါမယ်ကဲအထူးအစီအစဉ်တရက်အနေနဲ့ဆရာချိန်ညာပါတော့မယ်
အားလုံးပဲမင်္ဂလာပါဟုတ်ကဲ့ပါဖြည့်ကံနှလုံးသားကြီးဆရာကျေးဇူးတင်ပါတယ်အထူးအစီအစဉ်တည့်ရနေနဲ့ဆရာကျင်ရပါတော့မယ်အဲ့ဒါလေးကတော့ဆရာတို့ဗာလေးလဲဆိုလို့ရှိရင်အထူးအစီအစဉ်တည့်ရနေနဲ့ဆရာတို့ဒီဘူး90ထဲမှာပလဲအစ်စ်ကိုเนาะဆရာတို့ထည့်သွင်းပေးထားပါတယ်เนาะပလဲအစ်စ်ကိုလင်းလဲကျေးဇူးဆရာကို5000လူကျင်နေတဲ့ဘန်းဘန်ငွေဘလောက်ထည့်ရမှာလဲတဲ့။အော်ထိုင်ကလား။ဟုတ်။ဟုတ်ဘန်ငွေတဲ့။ဟိုဟိုပေးလိုက်ပါအောင်။ဟုတ်ကဲ့ပါ။လင်းလက်ကျေစင်ကြီးဆရာကျေးဇူးအရမ်းတင်ပါတယ်။ကျမ်းမာချမ်းသာပြီးတော့မှစီးပွားတွေတုံတိုးတိုးတက်ပါစေနော်။ဤ5000ကျပ်အလူကနေပြီးတော့မှနော်နိဗ္ဗာန်သို့အထောက်ပံ့ဖြစ်ပါစေ။ကဲဓမ္မမိတ်ဆွေများမြင်နေနော်။အခုဆရာရဲ့တပည့်တွေအကုန်လုံးဒီမှာအောင်မြင်ကြတဲ့အတွက်ဆရာကိုလက်ရှိမှာကိုကြော့နေကြတာနော်။လိုက်မှာကိုဓာတ်ရိုက်ကြော့နေကြတာနော်။ပပွင့်လေးလေးကိုခရော့နေကြတာပါဒုဒမမိတ်ဆွေများလိုက်လောက်ကြပါเนาะဆရာဆိုင်ဝါဒီနိဗ္ဗာန်စောတဖြစ်လဲဆရာကเนาะဒုဒမမိတ်ဆွေများကိုဆရာကအဋ္ဌံအောင်တဲ့နိဗ္ဗာန်နီးလန်းတွေကိုဆရာကညွှန်ကြားပြသပေးနေတယ်နိဗ္ဗာန်စောเนาะနိဗ္ဗာန်တကားကိုเนาะညွှန်ကြားပေးနေတယ်နိဗ္ဗာန်စောဖြစ်ပါတယ်เนาะမင်္ဂလာပါသားဆရာကြီးဒီနေ့မနေ့ကထပ်လန်းလန်းဆန်းဆန်းတွေ့ရလို့စိတ်ချမ်းသာပါတယ်ရောက်ကောင်းပါစေသားဆရာကျေးဇူးရမ်းတင်ပါတယ်ជីကြီးတို့ခေချမ်းသာကြီးជីကြီးရေကျေးဇူးရမ်းတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်เนาะအော်ဘီမလာတော့ဆရာကြီးတဲ့ဟုတ်ကဲ့ပါဟိုဟာအားလေးတွင်းပြီးကြည့်ပြီနော်ဟုတ်အဲ့တော့ဟိုဟာဆရာတို့ဟိုဟာနော်လင်းလိုက်ကျက်တင်ဆရာပို့လိုက်ပြီနော်ကာစီကွန်ထိုင်းကာစီကွန်ဘန်ကောက်လေးပို့လိုက်ပြီနော်ကာစီကွန်ဘန်လေးကိုလွှဲလို့ရတယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဤဆရာအပေါ်မှာဒီလိုမျိုးလှူဒန်းတဲ့အတွက်ဤကုသိုလ်မှနေပြီးတော့နိဗ္ဗာန်သို့ထောက်ပံ့ဖြစ်ပါစေဆရာဆုတောင်းပေးပါတယ်နော်အဲ့တော့ဒုဒမမိတ်ဆွေများလှူဒန်းတဲ့အလူငွေလေးကိုလည်းဆရာကအမြဲတမ်းကုသိုလ်လုပ်ပေးတယ်နော်အဲဒုဒမမိတ်ဆွေများကိုလည်းဆရာဆိုင်ဝန်းကဆရာနေစဉ်မနိဇောဒပရမညာယရဏဂါထာကိုဆရာကနေစဉ်108ခေါက်တထိုင်နေတဲ့ဆရာဒိဋ္ဌံဝင်ရတယ်တသက်လို့ဒိဋ္ဌံဝင်နေဝင်တဲ့အချိန်မှာလည်းဒုဒမမိတ်ဆွေများကိုနော်ဆရာရဲ့ပရိသတ်များခொနည်းသာသမီများကဘာသူကဘာသားအားလုံးဆရာကနော်စီးပွားရေးတွေအဆင်ပြေပါစေဒုက္ခတုခတွေနဲ့ဉာဏ်ဆုံးကင်းလွတ်ပါစေဆရာမြင်းတဲ့မေတ္တာပို့ပေးတယ်နော်အဲ့လိုမျိုးမေတ္တာပို့ပေးပါတယ်ဆရာက energy တွေလည်းပို့လွတ်ပေးပါတယ်နော်အဲ့တော့ဟုတ်ပြီကျေးဇူးတင်ပါတယ်ဆရာတမမိတ်ဆွေဆရာရဲ့တပည့်တွေနော်ဟုတ်အလင်္ကာလေးမင်္ဂလာပါလက်ကောက်ကလေးလှလိုက်တာတဲ့လက်ကောက်ကလေးမှားလို့ရတယ်တမမိတ်ဆွေလေးရေနော်မှားလို့ရပါတယ်အလင်္ကာလေးရေမင်္ဂလာပါနော်ဒီဘက်ကတော့ဆရာတို့5000ကျပ်ဒီဘက်ကတော့2000ကျပ်ပါနော်2000 5000နော်2000 5000 2000 5000ပါနော်ဒါကတော့ဆရာဆိုင်ကတော့ဆိုင်ကြီးပေါ့နော်နမူနာဆိုင်ရှိတယ်ဒါပလဲရနာရောင်းတဲ့ live ဖြစ်တဲ့အတွက်တခြားဟာတွေရောရောင်းလို့မရအောင်နော်ဆရာနော်အဲ့တော့အလင်္ကာလေးလိုချင်တယ်ဆိုလာပြောပြီးနော်ဒီအကိတ်ကြောက်စိမ်းကကြတော့ငွေဝင်အကိတ်ငွေဝင်စီတယ်နော်အကိတ်ကြောက်စိမ်းက2000ကျပ်ဆရာတို့တိုက်ကန်အိုင်းက3000နဲ့5000နှစ်မျိုးရှိတယ်နော်3000တန်နဲ့5000တန်ဒီတိုက်ကန်အိုင်းကနှစ်မျိုးရှိတယ်မှာမယ်ဆိုရင်ဆရာ Messenger မှာလာဆက်သွယ်ပေးနော် Messenger ပင်လေးထောက်ပေးလိုက်ပါဟုတ်နင်းစီလေးရေမင်္ဂလာပါဟုတ်မြင့်မြတ်လေးရေမင်္ဂလာပါဘာရောက်လာလဲဆရာကြီးခုမှတွေ့လို့ပါတယ်နန်းလာရိတ်ချိုတည်းဆရာတို့ဒီမှာဟိုပလဲရဏငွေဝင်ဆောင်လေးရောင်းချပေးနေတာပါပလဲရဏငွေဝင်ဆောင်လေးရောင်းချပေးတာနော်ဆရာကဟုတ် PS 2ရေမင်္ဂလာပါဆရာကြီးကျမ်းမာချမ်းသာပါစေလူတိုင်းအပေါ်မှာထားတဲ့ဆရာမေတ္တာစေတနာကိုလေးစားတန်ဖိုးထားရပါရှင်တဲ့ကျေးဇူးရမ်းချင်ပါလေဆရာကလည်းเนาะတိတ်ချက်တာပဲခொနည်းသာသမီတို့ဆရာရမ်းချစ်တယ်ဟိုးအရင်ကလေးကဆရာကကိုဗစ်မဖြစ်ကလေးကအောက်ဆီဂျင်တွေပြတ်ပြီးတော့တနိုင်ငံလုံးမသေးခင်ကလေးကကိုဗစ်တွေဖြစ်တော့မယ်เนาะမြန်မာနိုင်ငံမှာကိုဗစ်တွေဖြစ်တော့မယ်တေတော့မယ်အားလုံးတေကြတော့မယ်တိထားကြပါเนาะဒီယောဂကြီးကမပြီးသေးဘူးဆိုတော့ဆရာပြောခဲ့ပါတယ်လူတွေကိုဆရာတိတ်ချက်တယ်လीเนาะဆရာဓမ္မမိတ်ဆွေများဆရာချစ်တဲ့အတွက်ပြောခဲ့ပါတယ်ဒါပေမဲ့တချို့တော့ဓမ္မမိတ်ဆွေတွေကဆရာကိုအထင်မြင်နေလွဲပြီးတော့မှဝိုင်းဆဲကြတယ်ပေါ့နော်ဒါကတော့ထားလိုက်ပါသူတို့ခံယူချက်နဲ့သူတို့ပေါ့နော်ဆရာကတော့စေတနာပဲထားပေးတာပေါ့နော်ဆရာစေတနာကိုတနည်းနည်းတော့သူတို့နားလည်လာပါပါနော်ဟုတ်ကျေးဇူးလေးတင်ပါတယ်ဆရာကိုမြင်တဲ့ချစ်ခင်ဝန်းရံကြတဲ့ခொနည်းသာသမီဓမ္မမိတ်ဆွေမိဘပြည်သူတွေဆရာကလည်းအရန်ကိုနော်လေးစားချစ်ခင်ပါတယ်ဟုတ်ပို့နုပြီးစက်တည်ရှိနေတော့တဲ့အလင်္ကာကျေးဇူးလေးတင်ပါတယ်အလင်္ကာလေးနော်အဲ့တော့ဆရာကဟုတ်ပြီထူးခြားတဲ့အစီအစဉ်လေးဆရာကြီးညာပေးမယ်နော်ထူးခြားတဲ့အစီအစဉ်လေးလာပါပြီပလင်ယရနာဝင်ဝင်အဆောင်ဒီဒီဘူးလေးထဲမှာဆရာတို့တို့တွေဒီဘူးလေးထဲမှာဆရာတို့ဒီပလင်အစ်စ်ကိုထည့်သွင်းအသုံးပြုပေးထားပါတယ်ဒီဘူးလေးထဲမှာဆရာတို့ဟာပလင်အစ်စ်ကိုထည့်သွင်းအသုံးပြုပေးထားပါတယ်သူရဲ့ဈေးနှုန်းကတော့တသိန်းနဲ့2000ချက်ဖြစ်ပါတယ်ကယ်ရဝေးရွက်ပါပါမယ်ဆိုရင်တသိန်း2000 5000ချက်ပါလင်းလက်ကျင်တင်လေးနော်အော်ထိုင်းဘတ်ငွေဘလောက်ပေးရမှာပို့ရပြီလားမက်ဆေ့ချ်မှာဟုတ်လင်းလက်ကျင်တင်လေးမက်ဆေ့ချ်မှာဆရာဖတ်ပေးပါအောင်ဆရာမက်ဆေ့ချ်လေးမှာပို့ထားပေးတယ်
ဘန်းဝင်လေးနဲ့တွက်ပြီးမယ်နော်လေးလက်ကျယ်စင်လေးကြီးဆရာမက်ဆေ့ချာလေးမှာဆက်သွယ်ပေးအောင်ဆရာကစီကွန်ဘန်အကောင့်ဆရာပို့ပေးမယ်နော်ထိုင်းဘန်အကောင့်ဆရာရှိပါတယ်ထိုင်းဘန်အကောင့်ကစီကွန်ဘန်အကောင့်ပို့ပေးပါမယ်လေးလက်ကျယ်စင်လေးကြီးနော်ဆရာတွက်ပေးမယ်နော်ဟုတ်ဟုတ်ဟုတ်9000ကျပ်ကိုဆရာတွက်ပေးမယ်နော်အာဝင်းဝင်းလေးကဆရာရှင်နဲ့ညာကလက်ကောက်နဲ့ငွေဝင်ပရိဝယ်လိုက်တာဒီနေ့ဈေးအောင်ကောင်းတဲ့ဆရာရဲ့ယေးနော်အဲ့လိုဝမ်းသာတဲ့ဝမ်းသာကြကောင်းတာနော်ကဲဝမ်းသာပါတယ်ဝင်းဝင်းရေဆရာဝမ်းသာပါတယ်ဝင်းဝင်းလေးရေဆရာကောင်းယူပါတယ်ဆရာဆန်းဝမ်းအရန်ကောင်းယူပါတယ်ဆရာတပည့်လေးနော်ဝင်းဝင်းလေးရေနော်ညကငွေဝင်လက်ကောက်ဝယ်လိုက်တာတဲ့ဒီနေ့ဈေးတွေရောင်းကောင်းတယ်တဲ့နော်တကယ်ကို energy တွေထူးကြပါတယ်ဆရာရဲ့ energy တွေနော်တကယ်ကို energy စစ်စစ်တွေပြည်သူတွေအပေါ်မှာဆရာဆိုင်ဝမ်နိမ့်တယ်ဆိုဆိုင်ဝမ်ထားတဲ့မေတ္တာပါဝမ်းသာလိုက်တာမုဒိတာပွားလိုက်တာပီတိတွေဖြစ်လိုက်တာတကယ်လုံးကြပါရုံရုံကြည်ကြည်နဲ့လုံးကြပါနော်ဆရာကလုံးဝအာမခံပါတယ်နိမ့်တယ်ဆိုဆရာဆိုင်ဝမ်လေးကလုံးဝအာမခံပေးပါတယ်နော်ရုံရုံကြည်ကြည်နဲ့လုံးကြပါအချိုးတူးနော်ခံစားရမယ်ဆိုတော့ဆရာဂရိပေးတယ်ဆရာဆိုင်ဝမ်ဘက်ကဒုပြည်သူတွေပေါ်မှာဆရာဆိုင်ဝမ်တတိရှိရှိနဲ့ဆရာဂရိပေးတယ်ဒုတမမိတ်ဆွေများကရအောင်လိုက်လုပ်ကြเนาะအောင်မြင်တာအများကြီးပဲเนาะအခုမြင်နေเนาะအခုအစအဆုံးလိုက်ကိုကြည့်နေတဲ့ဒုတပည့်တွေဒုတမမိတ်ဆွေများဆရာတမမိတ်ဆွေများတွေ့မယ်เนาะအားလုံးတွေ့ကြတယ်เนาะကတ်စတမာများရောเนาะတွေ့ကြတယ်เนาะဒါတွေကဖော်ရှော့လုပ်လို့ရတဲ့အရာတွေမဟုတ်ဘူးအားလုံးလည်းသိပြီးကြပါပြီဒီလောက်ဆိုဆရာအရင်ကြင်ညာဆရာမလို့တော့ဘူးဒီလောက်ဆိုလို့ရှိရင်ဆရာအရင်ကြီးတက်တည်ထူပြနေကြမလို့တော့ဘူးเนาะတနိုင်ငံလုံးနဲ့ဆရာကိုတော်တော်များများလက်ခံနေကြပြီเนาะအမျိုးမျိုးအနေနဲ့အတိုင်းတိုင်းအပြီပြီတနိုင်ငံလုံးနဲ့ဆရာဆိုင်ဝမ်ကိုလက်ခံနေကြပြီဖြစ်တဲ့အတွက်ဆရာဆိုင်ဝမ်အများကြီးကြော်ညာပေးနေကြမလို့တော့ဘူးเนาะအဲ့တော့ဒုဓမ္မမိတ်ဆွေများကတည်တည်ချာချာလေးလိုက်လုပ်ကြပါဆရာစီမှာအဋ္ဌံ6ဆင့်ရှိတယ်เนาะအင်အားကြီးတဲ့အဋ္ဌံ6ဆင့်ရှိတယ်တစ်ဆင့်တစ်ဆင့်ချင်းစီတိုင်းကအရင်အင်အားကြီးတယ်เนาะဝင်ကျင်တဲ့သူတွေဆရာကိုလာတောင်းပေးလို့ရတယ်เนาะတစ်ဆင့်တစ်ဆင့်ချင်း rotate နဲ့ဝင်သွားလို့ရတယ်ဒီလမှာပါဆိုရင်ဒီနောက်လမှာပါနောက်လမှာပါအဲ့လို rotate လှည့်ပြီးတော့မှဒိဋ္ဌံဝင်သွားလိုက်အရန်အပြင်းနေမအောင်မြင်ရင်ကြိုက်တာပြောဆရာအာမခံနေတို့ပြည်သူတွေဘက်ကသာ customer တွေဘက်ကသာပြည်သူတွေဘက်ကသာမိဘပြည်သူဓမ္မမိတ်ဆွေတို့ဘက်ကသာတကယ်လိုက်လုပ်ပြီးဖို့အတွက်ကိုဆရာကိုအာမခံပြီးဆရာဆိုင်ဝမ်ဘက်ကဒီဆရာရဲ့စရဏအားမေတ္တာစေတနာအားနဲ့လမ်းညွှန်ပေးနေတဲ့နိဗ္ဗာန်စောတဖြစ်လေเนาะဆရာဆိုင်ဝမ်ဟာเนาะဆရာရဲ့အဋ္ဌံအောင်တဲ့နိဗ္ဗာန်เนาะနီးလန်းနေရတကယ်ကိုအကျိုးထိရောက်တယ်ဆိုတော့ဆရာဆိုင်ဝမ်ရိရိအာမခံတယ်เนาะဆရာလိုင်းကိုကြည်တာကြာပြီတဲ့ပါပူလေးเนาะပလဲပတိလဲဝယ်ထားတယ်တဲ့ပါပူလေးကြီးဆရာပတ်ပြီပါတယ်ပါပူလေးကြီးမင်္ဂလာပါဟုတ်ပြီเนาะဟုတ်ပြီဟုတ်ပြီအဲ့တော့အလုံးမဲ့เนาะဆရာတန်ဖိုးထားလေးစားချစ်ခင်နေအဲ့တော့ထူးခြားတဲ့အစီအစဉ်လေးကိုဆရာကြည်ညာမယ်အလုံးမဲ့နားဆွင့်ပေးပါထူးခြားတဲ့အစီအစဉ်လေးကိုဆရာစတင်ကြည်ညာမှာဖြစ်ပါတယ်လိုင်းမကောင်းဘူးဆရာတော်တော်များများလိုင်းမကောင်းကြအောင်เนาะဂျူလီယာရှိန်လေးရေမင်္ဂလာပါအဲ့တော့ဆရာတို့တွေကဒီပလဲရန္တာဝင်းဝင်းအဆောင်ဘူးထဲမှာပလဲအစ်စ်တလုံးပါပါတယ်ပြုတ်လုတဲ့နီလန်းကိုတော့ဆရာဆိုင်ဝမ်ကဂရုထဲမှာတော့ခတ်ထားတဲ့တော့ပိတ်ထားတဲ့ဂရုထဲကိုထည့်ပေးပါတယ်အဲ့ဒီဂရုထဲမှာဆရာကသင်ကြားပေးထားပါတယ်ဘလို့လုံးရတယ်ဆိုအောင်ဆရာသင်ကြားပေးထားပါတယ်ချစ်သူလေးမိင်္ဂလာပါဘလို့လုံးရတယ်ဆိုအောင်ဆရာကသင်ကြားပေးထားပါတယ်အဲ့တော့ဒီဘူး90ထဲမှာเนาะဆရာကဒုတမမိတ်ဆွေများကိုဆရာကနော်ဆရာရဲ့မေတ္တာစေတနာထူးခြားသောအစီအစဉ်လေးတစ်ခုဆရာစီစဉ်ပေးထားပါတယ်။လာပြီနော်။လာပြီနော်။ဆရာတို့ထူးခြားတဲ့အစီအစဉ်လေးလာပြီနော်။ဒီပလဲယတနာငွေဝင်အဆောင်ဘူးဒီ3,200တန်ပါတယ်။3,200တန်ချင်းရှိပါတယ်။ဒါပေမဲ့ဒီပလဲယတနာငွေဝင်အဆောင်ဘူးထဲမှာလာပြီနော်။ထူးခြားသောအစီအစဉ်လာပြီနော်။ဒီဘူး90ထဲမှာဆရာရဲ့မေတ္တာစေတနာထားတဲ့အားဖြင့်နော်ဆရာကဒီပလဲယန္တနာငွေဝင်အဆောင်ဘူးထဲမှာအယောက်20စာ3သိန်းတန်ပလဲခရီးကိုဆရာထည့်ထားပေးပါတယ်နော်3သိန်းတန်3သိန်းတန်ပလဲခရီးကိုဆရာထည့်ထားပေးပါတယ်ထိုက်တဲ့သူရမှာဖြစ်ပါတယ်နော်ဆရာတို့ဒေါ်နန်းအင်းစိန်ရင်မင်္ဂလာပါဆရာတို့ထိုက်တဲ့သူရမှာဖြစ်ပါတယ်ဒီဘူး90ထဲမှာနော်
ဝယ်တဲ့သူတွေကိုဆရာကနေပြီးတော့မှဒီပလဲယရဏငွေဝင်ဆောင်ဘူးဒီတဘူးကို13,000ကျပ်ပါအာလူငယ်လွဲပြီတဲ့နော်လေလက်ကျေစင်ရေနော်အဲဆရာဆုတောင်းပေးပါမယ်နော်ဤကုသိုလ်ဒီဤဘတ်နော်အာဒီဆရာကိုညံပူဇော်ကလူတန်းတဲ့ကုသိုလ်ဒီနိဗ္ဗာန်သို့အထောက်ပံ့ဖြစ်ပါစေကျမ်းပါပါစေချမ်းသာပါစေစီးပွားတွေတဟုန်တို့တက်ပြီးတော့မှနော်စိတ်တတိုင်းအောင်မြင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြန်ဖြစ်ပါစေလို့ဆရာဆိုင်ဝန်ဆုတောင်းပေးပါတယ်နော်ဆရာဆက်လက်လေးလေးနော်အဖြတ်ပိုင်းဂုံပြူလွာဆက်လက်လေးလေးဆရာဖို့ပေးမယ်နော်ဟုတ်ကဲ့ပါ။အော်ဆရာဆက်လက်လေးပို့ပေးတယ်ဆရာ။ဟုတ်ကဲ့ပါ။လေးလက်ကျေစင်လေးကျေးဇူးရမ်းပြပါတယ်။ပို့ပို့ပြီးအောင်မြင်ပါစေ။အောင်မြင်မယ်လို့လည်းကိုကိုကိုယုံကြည်ထားပါနော်။တဲညွေလေးရင်မင်္ဂလာပါ။ထိုင်းကိုပို့ပေးတာပေါ့။တဲညွေလေးရင်တန်ဆာခရှိပါတယ်။ဆရာတို့တန်ဆာခတကီလိုကို3000 5000 8000 အစစပေးရပါမယ်နော်။တန်ဆာခရှိပါတယ်။ဆရာတို့တကီလိုမပြည့်လည်းတကီလိုစာပဲပေးရတာဖြစ်ပါတယ်။ပေါက်ဈေးနဲ့ကီလိုကနဲ့တွက်ပြီးတော့မှဆရာတို့ဘန်းငွေနဲ့တွက်ပေးမှာဖြစ်ပါတယ်။ဆရာတို့ချက်ချင်းလွှဲပေးတယ်ဆိုလို့ရှိရင်ချက်ချင်းဘန်းငွေပေါက်ဈေးနဲ့ငွေဈေးကိုဖြတ်ပေးမှာဖြစ်ပါတယ်ချက်ချင်းမလွှဲဘူးနောက်ရက်ကူးသွားတယ်နောက်ရက်နေ့လည်းနောက်ရက်ညနေရောက်သွားတယ်ဆိုရင်ဆရာတို့ငွေဈေးအတက်ကျအပြောင်းလဲလေးရှိပါမယ်เนาะငွေဈေးပေါက်ဈေးအတိုင်းတွက်ပေးမှာဖြစ်တဲ့အတွက်ပေါက်ဈေးအတက်အကျလေးကိုဆရာဆန်းဝန်းကမှတ်ထားခြင်းပါတယ်ပြောချခြင်းပါတယ်เนาะယုတ်တိလေးစားဆိုတယ်ဆရာပြောချခြင်းပါတယ်အဲ့တော့ဆရာဆန်းဝန်းရဲ့စေတနာမေတ္တာတွေဒီဒုဒမမိတ်ဆွေနော်ကစားမရီပေါ်မှာဆရာကကြေညာပေးပါမယ်ဒီပလဲယရဏငွေဝင်အဆောင်ဘူးလေးထဲမှာနင်းစီလေးရေမင်္ဂလာပါဆန်ရီလေးရေမင်္ဂလာပါဒီပလဲယရဏငွေဝင်အဆောင်ဘူးလေးထဲမှာပလဲအစ်စ်ကိုထည့်သွင်းပြုတ်လုတ်ပေးထားပါတယ်ဘူး30စာမှာအခုနောက်တစ်တုပ်ဆရာကစီစဉ်ပေးလိုက်တာစေတနာနဲ့နော်ဒီဘူး50ထဲမှာ3သိန်းချက်တန်ပလဲယရီဘူး30စာအယောက်20စာပါပါတယ်ဘာသူရမလဲဆိုတော့ဆရာမပြောတတ်ဘူးเนาะကံကောင်းတဲ့သူရမှာပါထိုက်တဲ့သူရမှာပါ3သိန်းတန်ပလဲတလုံးเนาะပလဲတလုံးပါပါတလုံးတော့ဖြစ်ကုန်ပြီเนาะပလဲတလုံးပါပါတယ်เนาะပလဲတလုံးပါပါတယ်ဆရာထည့်သွင်းပေးထားပါတယ်เนาะပုံမှန်ဈေးကတော့3သိန်း2000ကျပ်ပါဆရာတို့เนาะကလဝေးရွက်ပါမှာမယ်ဆိုရင်တော့3သိန်း2500ကျပ်ပါကလဝေးရွက်ပါမှာမယ်ဆိုရင်တော့3,500ချက်ပါကလဝေးရမပါဘူးဆိုရင်တော့ဆရာတို့ဒီ3,200ချက်ပါเนาะတနိုင်ငံလုံးပို့ပေးပါလေဟုတ်ရွှေစင်လေးရေမင်္ဂလာပါဟုတ်ကဲ့ပါကြကြလေးဆရာမြတ်တာပို့ပါလေဟုတ်ခင်ခင်စုလေးရေမင်္ဂလာပါဟုတ်အဲ့တော့ဆရာတို့က3,200ချက်နဲ့ရောင်းချပေးပါလေကလဝေးရပါယူမယ်ဆိုရင်တော့3,500ချက်နဲ့ရောင်းချပေးမှာဖြစ်ပါလေဒီဘူးလေးထဲမှာပလဲအစ်စ်ကိုထည့်သွင်းပေးထားပါလေเนาะဒီဘူးလေးထဲမှာပလဲအစ်စ်ကိုထည့်သွင်းပေးထားပါလေပလဲအစ်စ်ကိုထည့်သွင်းပေးထားပါလေเนาะငွေဝင်စီတဲ့နီးလန်းပြုတ်လုံပုံပြုတ်လုံနီးကတော့ဆရာကနေခန့်ခန့်ရင်မင်္ဂလာပါဆရာကနေတော့ခတ်ထားတဲ့ဂရုလေးထဲမှာတင် जा ပေးထားပါလေဝယ်ပြီးသွားတဲ့သူဒီဂရုထဲမှာတင် जा ခွင့်ကိုရရှိမှာဖြစ်ပါလေเนาะဘလို့လောက်ရတယ်ဆိုတော့တင် जा ခွင့်ကိုရရှိမှာဖြစ်ပါလေเนาะဒီပလဲညရဏငွေဝင်အဆောင်ကိုဝယ်ယူပြီးတဲ့သူတွေကဓမ္မမိတ်ဆွေတွေကတကယ်ကိုလက်တွေ့အောင်မြင်ကြလို့ဆရာကိုလာကြောနေကြတာလေနော်ဒီမှာကွန်မန့်မှာလည်းတွေ့နေရတယ်နော်ရှောင်းမီလေးရင်မင်္ဂလာပါဆရာကိုရှောင်းမီလေးဆိုတဲ့နော်နှစ်တက်ချီပြီးတော့မှအမှန်ရက်တည်လာတာနော်အဲ့တော့ဒီဘူး90ထဲမှာဆရာတို့ဒီဘူး90ထဲမှာနော်အယောက်20သာ3သိန်းတန်ပလဲကြီးထည့်ထားပေးပါတယ်အယောက်20သာ3သိန်းတန်ပလဲကြီးထည့်ထားပေးပါတယ်ကန်ထူးသူရမှာပါနော်ဟုတ်သူလေးရင်မင်္ဂလာပါအဲ့တော့မြ мян လေးအားပေးထားကြမယ်နော်ဆရာတို့မြ мян လေးအားပေးထားကြမယ်3သိန်း2500ကျပ်ပါနော်9000ကတော့ကာရဝေးရွက်ပါဆရာကြီးတခါလေးဒီရဲ့ပလဲယန္တနာငွေဝင်အဆောင်ရဲ့ပြုတ်လို့ရမယ်နီလန်ကနော်ကာရဝေးရွက်နဲ့ပြုတ်လို့ရမှာဖြစ်တဲ့အတွက်ဆရာကတခါလေးစီစဉ်ပေးတာဖြစ်ပါလေနော်တခါလေးမမောတော့ဘူးပေါ့ရှာရလွယ်သွားတာပေါ့မမောတော့ဘူးပေါ့ဆရာတခါလေးရေကန်အသင့်ကြာအသင့်ရောင်းချပေးထားတာဖြစ်ပါလေဒီကရဝေးရွက်ကိုပါမှာမယ်ဆိုရင်ဆရာတို့ကတော့3,500ကျနေရမှာဖြစ်ပါလေဆရာကြီးကရဝေးရွက်တော့ကျွန်တော်ရှာရလွယ်တယ်မယူတော့ဘူးပလဲဘူးပဲယူတော့မယ်ဆိုလို့ရှိရင်ပလဲယန္တနာငွေဝင်အဆောင်ဒီဆရာတို့3,200ကျနေရောင်းချပေးပါတယ်နော်3,200ကျနေရောင်းချပေးပါတယ်ဘူး90ထုတ်လုပ်ထားပါတယ်ဆရာတို့ဘူး90ထုတ်လုပ်ထားပါတယ်နော်ဘူး90ထုတ်လုပ်ထားပါတယ်
တိုင်ကြီးနိုင်ရေးကျေးဇူးရရင်တင်ပါလေပြီးတဲ့ဆုနဲ့ပြပါလေပြီးတဲ့ဆုနဲ့ပြပါလေဟုတ်လမ်ဘတ်စကင်ကဲသုံးပါလေဆရာဆိုင်ဝမ်စကင်ကဲကိုလမ်ဘတ်စကင်ကဲသုံးပါလေမကြခင်မှာရောင်းချမှာဖြစ်ပါလေလမ်ဘတ်စကင်ကဲကိုအော်ဒါတင်ထားနိုင်ပါလေမကြခင်မှာရောင်းချပေးမှာဖြစ်ပါတယ်ဆရာရဲ့အသားရည်ကိုတစ်ချက်ကြည့်ပြီးတော့မှဆရာလိုမျိုးအသားရည်လေးလှကျင်တယ်ဆိုလို့ရှိရင်လမ်ဘတ်စကင်ကဲကိုနော်ကိုရီးယားရင်ထိုင်ဝမ်ရင်ဂျပန်ရင်ထိုင်းနိုင်ငံရင်ပေါက်ဆက်ပြီးတော့မှထုတ်လုပ်ထားတဲ့လမ်ဘတ်စကင်ကဲဖြစ်ပါတယ်ထုတ်လုပ်တဲ့စက်ရုံနိုင်ငံကတော့ထိုင်းနိုင်ငံမှာစက်ရုံတည်ပြီးထုတ်လုပ်တာဖြစ်ပါတယ်လမ်ဘတ်လက်ဇရီအဆင့်တန်းရှိ brand branding စကင်ကဲဖြစ်ပါတယ်ဆရာသုံးနေတာနော်2018 2019ကတည်းကစတုံးနေတာဖြစ်ပါတယ်ဟုတ်ကဲ့ပါအရှင်ခေမင်ဒဟုတ်ကဲ့ပါမင်္ဂလာပါအေဂျင့်တရားပြောရှင်ပါလေကျေးဇူးရမ်းချင်ပါတယ်ပို့ပို့လေးရေမင်္ဂလာပါเนาะအဲ့တော့ပလဲရန်တန်ငွေဝင်အဆောင်ဒီတသိန်းနဲ့2000ချက်ပါဒီဘူးလေးထဲမှာဆရာတို့တို့ဒီဘူးလေးထဲမှာပလဲအစ်စ်ကိုထည့်သွင်းပေးထားပါတယ်ပြီးတော့တမူထူးခြားစွာနဲ့ဆရာတို့ဒီပတ်စံဘလောက်ပဲရှိရှိပတ်စံဘလောက်ပဲတက်နိုင်တက်နိုင်ပတ်စံဘလောက်ပဲ3နိုင်3နိုင်เนาะဘယ်မှာမှဝယ်လို့မရတဲ့เนาะဝိစာရဲ့เนาะစိုင်းပါပါလို့ခေါ်တဲ့เนาะလိုင်းပေါ်မှာရိုက်ချရိုက်ကြည့်လို့ရပါတယ်ဆရာရဲ့ငွေဝင်အဆောင်တွေနဲ့ပြောပြီးလေသတင်းကြွကြရင်ကတော့မယ်ဆရာနင်းစီလေးကျေးဇူးရမ်းကျင်ပါတယ်ဆရာဆိုင်ဝမ်ကျေးဇူးရမ်းကျင်ပါတယ်เนาะဆရာနဲ့ဈေးမြောင်နဲ့တုံးလို့ရလားဆရာငွေဝင်အောင်လို့တဲတွေရတာပေါ့ဈေးမြောင်နဲ့တုံးလို့ရတယ်เนาะဆရာရဲ့အဆောင်လေးတွေကဈေးမြောင်နဲ့တုံးလို့ရတယ်တဲတွေလေးเนาะဆရာထိုင်းကလည်းပို့ပေးနေเนาะဟုတ်ကဲ့ပါတဲတွေလေးအဲ့တော့စိုင်းပါပါဝိဇ္ဇာစိုင်းပါပါရေเนาะလက်သေးကနေဒီလိုမျိုးဖန်ဆင်းလိုက်တဲ့ပြာကိုလည်းဆရာဒီပလဲရတနာလေးတွေထဲမှာထည့်သွင်းပေးထားပါတယ်เนาะမေတ္တာတွေเนาะဆရာရဲ့မေတ္တာတွေเนาะဟုတ်ကဲ့ပါစူပန်တပွင့်ရေးကြိုဆိုပါတယ်တသိန်း2000ချက်ပါဈေးရတော့တသိန်း2000ချက်ပါတကယ်လို့ကံကောင်းနေဆိုလို့ရှိရင်ဒီဘူး90ထဲမှာဆရာကအယောက်20စာ3သိန်းချက်တန်ပလဲရတီကြီးကိုထည့်ပေးထားပါတယ်လက်ဆောင်ထည့်ထားပေးပါတယ်เนาะရရင်ယူမယ်ဆရာဟုတ်ကဲ့ပါတဲတွေလေးရေးရပါတယ်ဆရာတွက်ပေးပါမယ်မက်ဆေ့ချ်ကိုဆရာလာပါပြီဟုတ်မင်းဆရာဖြိုးတသိန်း2000ချက်ပါဟုတ်မင်းစီရာဖြိုးအောက်ပါရှင်เนาะမင်္ဂလာပါဟုတ်မမရေမင်္ဂလာပါကဲမြန်မြန်လေးယူထားမယ်เนาะတသိန်း2000ချက်ဖြစ်ပါတယ်မြန်မြန်လေးယူထားဘူး90တစ်ခါလဲဖြုတ်မယ်เนาะဘူး90တစ်ခါလဲဖြုတ်ပါမယ်เนาะဒီထဲမှာပလဲအစ်စ်ပါတယ်เนาะ25ရာသီငွေလဲမယ်ရတာဟွာနေသွားလိုက်တော့เนาะဒါလဲသွားလိုက်တော့เนาะမဆင်ကြအောင်လာပြီเนาะတသိန်း2000ချက်ပါမြန်မြန်လေးဖြုတ်ထားမယ်เนาะကုန်လို့ရှင်တယ်တစ်ခါလဲဆွဲချသွားမှာเนาะတစ်ခါလဲမြန်မြန်လေးရောင်းယူထားမယ်เนาะတသိန်း2000ချက်ပါဘူးအယောက်20စာ3သိန်းတန်ပလဲထည့်ထားပြီးတယ်เนาะဟုတ်အဲမမအကောင့်ပိုက်ရှင်ဘလို့ပြီးချေရမလဲဆရာတဲ့ဟုတ်ကဲ့ပါရပါတယ်ဆရာဝိုးဒီမှာပြရဒီမှာငွေလေးလဲပြီးလို့ရပါတယ်เนาะဒါငွေလွှဲနံပါတ်4ပါเนาะ3သိန်း2000ချက်ပါကရဝင်းရွက်ပါတခါတည်းဆရာကြီးထည့်ပြီးလိုက်ပါဆိုဘာလို့ဆရာကတော့ခတ်ထားတဲ့ဂရုထဲမှာတင်ချားပေးထားတာဖြစ်တဲ့အတွက်ဆရာရဲ့ဒီလုတ်ပြုတ်လုတ်ပုံပြုတ်လုတ်တဲ့နီလန်းကဆရာကဒီကရဝင်းရွက်နဲ့အဓိကအသုံးပြုရမှာဖြစ်တယ်เนาะအဲ့ဒါကြောင့်မလို့ကရဝင်းရွက်ပါတခါတည်းဆရာကစီစဉ်ပေးထားတာကရဝင်းရွက်ပါယူမယ်ဆိုရင်တသိန်း2500ချက်တခါတည်းယူလိုက်တာတော့ပိုကောင်းတယ်ဆရာရဲ့ဂရုထဲမှာတင်ထားပေးတဲ့အရာကကရဝင်းရွက်ကိုသုံးရမှာလိုက်ရှာနေပြင်ပန်းမှာဆိုလို့အချင်းကုန်မဲ့လူပြင်ပန်းမှာဆိုလို့ဆရာကတခါတည်းရှာထားပေးတာတခါတည်းရေကန်အတင့်ကြာတင့်ဖြစ်အောင်တို့တမမိတ်ဆွေတွေကိုဆရာတခါတည်းရှာထားပေးတာเนาะဟုတ်ဒီနံပါတ်လေးကိုလွှဲပေးเนาะကဲယူမဲ့သူများဒီနံပါတ်လေးကိုလွှဲမယ်အားလုံးပဲဖြုတ်မယ်เนาะအကုန်ဖြုတ်မယ်เนาะဒီနေ့ညဘူး90ဘူး90မှာအယောက်20ကိုဆရာ3သိန်းတန်ပလဲရည်လက်ဆောင်ထည့်ထားပေးတယ်ဘသူရမလဲဆိုတော့ကန်ကောင်းတဲ့သူထိုက်တဲ့သူရမယ်ကန်ကောင်းတဲ့သူရမယ်အယောက်20စာဘယ်ထဲမှာပါလဲဆရာမသိဘူးเนาะဆရာမသိဘူးเนาะအခုပေးချိန်မယ်ဟုတ်ကဲ့ပါမမရင်ကျေးဇူးရမ်းတင်ပါတယ်ဒီဘူးထဲမှာဆရာဆိုင်ဝမ်တို့ကเนาะပတ်စံဘလောက်ရှိရှိเนาะလုံးဝရှာလို့မရတဲ့စိုင်းပါပါရဲ့ပြာเนาะဆရာတော်ပဋ္ဌာန်းဆက်နဲ့ရတာเนาะစိုင်းပါပါရဲ့ပြာကိုထည့်သွင်းအသုံးပြုပေးထားပါတယ်အ
အဲ့ဒီဆိုင်းပါပါရဲ့ပြာဟာစီးပွားတက်စီတဲ့ပြာဖြစ်ပါတယ်စီးပွားတက်စီဖို့အတွက်ပေးလိုက်တဲ့ပြာဖြစ်ပါတယ်ငွေဝင်စီတဲ့ပြာဖြစ်ပါတယ်အဲ့ဒီပြာကိုဆရာရဲ့အစီရင်ထဲမှာတုံလိမ့်တုံလိမ့်ပေးထားပါတယ်เนาะပြီးလို့ရှိရင်ဆရာကเนาะဒီပလဲဘူးထဲမှာပါတဲ့ပလဲရည်ဒီအကြီးကိုဆရာတို့ရွှေနဲ့ခတ်လုပ်ပြီးတော့ဝတ်ဆင်ထားပါเนาะကိုယ့်ရဲ့အရေးကြီးတဲ့ကိစ္စတွေပြောတော့မယ်ပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေလုပ်တော့မယ်ပဲဖြစ်ဖြစ်ဈေးရောင်းတော့မယ်ပဲဖြစ်ဖြစ်ဆရာတို့ကဒီဘူးထဲမှာပါတဲ့ပလဲကိုရွှေနဲ့ခတ်လုပ်ဝတ်ဆင်တာပဲဖြစ်ဖြစ်ငွေနဲ့ခတ်လုပ်ဝတ်ဆင်တာပဲဖြစ်ဖြစ်အဲ့လိုမျိုးခတ်လုပ်ဝတ်ဆင်ပြီးပြီဆိုလို့ရှိရင်ဆရာတို့လက်ကလေးနဲ့ပုတ်ပေးပါအောင်ဘီအောင်ဘီအောင်ဘီဆိုပြီးတော့ကိုကပြောပေးပါเนาะဆရာကဒါအခြေခံနီးလန်းကိုဆရာပြောပေးလိုက်တာပါเนาะမမအကောင့်မရှင်နဲ့တွေ့လားเนาะဟုတ်ကဲ့ပါ เนาะဆရာကနီးလန်းပြောပေးလိုက်တာပါအဲ့လိုမျိုးငွေနဲ့ခတ်လုပ်ဝတ်ဆင်တာတော့လကောင်းရွှေနဲ့ခတ်လုပ်ဝတ်ဆင်တာတော့လကောင်းเนาะဆရာတို့ဝတ်ဆင်ပေးထားပါဒီထဲမှာပလဲလေးပါတယ်เนาะဒီဘူးရောက်ရောက်ချင်းကိုဆရာတို့ဖျားမှအရင်ဆုံးကတ်ပေးပါเนาะဆရာအစီအမံတွေပြုတ်လုပ်ပေးထားပါတယ်ဆရာရဲ့ဘလော့ကီပညာရက်တွေနဲ့ဆရာအစီအမံတွေပြုတ်လုပ်ပေးထားပါတယ်အဲ့ဒီပညာတွေဟာလည်းဆရာကအစစ်အစစ်နဲ့ဆရာတင်ကြားရတာဖြစ်တဲ့အတွက်ပညာတွေဆရာရဲ့ပညာတွေကအလကားမရပါဘူးเนาะအလကားမရတာဖြစ်တဲ့အတွက်အများဆုံးဝယ်ထားမှစိတ်ချရမယ် limited edition ဖြစ်ပါတယ်အကန့်အသတ်နဲ့ထုတ်လုပ်တာဖြစ်ပါတယ်ကြိုက်တဲ့လောက်မရပါဘူးအကန့်အသတ်နဲ့ပဲဘူး90ဆရာเนาะလက်ရှိထုတ်ထားတယ်เนาะဘူး90ကုန်တာနဲ့လိုချင်တဲ့သူမှာချင်တဲ့သူရှိလို့ရှိရင်ဆရာထပ်မံစီစဉ်ပေးမယ်ဈေးအပြောင်းလဲရှိမယ်เนาะဈေးတွေကတက်နေတာဖြစ်တဲ့အတွက်အခု3သိန်းဆိုနောက်တစ်ခါ2သိန်းအခု2သိန်းဆိုနောက်တစ်ခါ3သိန်းဈေးတွေကအရန်ကိုအပြောင်းလဲဖြစ်နေတာဖြစ်တဲ့အတွက်ဆရာတို့ဈေးရတော့အပြောင်းလဲဖြစ်နေမှာအမြဲတမ်းเนาะဟုတ်ပြီเนาะအဲ့တော့ဆရာတို့ကဒီဘူးလေးကိုရောက်လာတာ ਨੇ ဝယ်ပြီးတဲ့ဆရာဓမ္မမိတ်ဆွေတွေလည်းရှိပါတယ်အများကြီးပဲဝယ်ထားတာအများကြီးပဲเนาะပြီးခဲ့တဲ့အခေါက်ကလည်းဘူး90တထိုင်နဲ့ထိုင်ချောင်းကုန်သွားပါတယ်เนาะဘူး90ကိုပြီးခဲ့တဲ့အခေါက်ကလည်းတထိုင်နဲ့ထိုင်ချောင်းကုန်သွားပါတယ်အခုတော့ဘူး90နောက်ထပ်ထုတ်လုပ်ပေးထားတာပါတောင်းဆိုတဲ့သူတွေများတဲ့အတွက်ဆရာဆိုင်ဝန်ထုတ်လုပ်ပေးထားတာပါပလဲရတနာငွေဝင်အဆောင်ဖြစ်ပါတယ်เนาะဘယ်မှာမှမရှိသေးတဲ့ဘယ်သူမှမလုပ်သေးတဲ့ဆရာဆိုင်ဝန်ရဲ့ကိုယ်ပိုင်နီးလန်းဖြစ်ပါတယ်เนาะဘယ်မှာမှမလုပ်သေးတဲ့ဘယ်သူမှမလုပ်သေးတဲ့ဘယ်မှာမှမရှိသေးတဲ့เนาะဆရာဆိုင်ဝန်ရဲ့ကိုယ်ပိုင်နီးလန်းဖြစ်ပါတယ်ပို့လိုက်ပြီတဲ့မမဟုတ်လားเสียปุ่นไล่ไปเลยมาม่าหอกมิงลาวาหอกมาม่าหีมิงลาวาสิไล่มั้ยเนาะหอกเดี๋ยวมาหัวแมเนเจอร์นี่อ่ะหัวหลบไปนี่โหลชอบๆดูดิสิไปนี่โหลบาหอกลาไล่ปุ่นไล่เนาะอ้าหนูมาพี่ปุ่นจิบาฟ้องว่าจิบาอ้าหนูมาจองตุ่นนี่ตัวนี้สิไล่ไปปลุกจ่าเราโถพี่พี่อ้าแน่พี่อีนานแล้วยาบีเนาะมาม่ายาบีบดุเลยละยาบีเนาะครับมาม่าอีสกรีนช็อตนี้ปะไปบ่าวเนาะวินล้วนไล่ลงชื่อมาม่าอีสกรีนช็อตนี้ปุ๊บไปบ่าวครับตูเรนนี่มิงลาวาเสียโลจินเนี่ยท้ายที่สุบลาวเนี่ยปู่ปู่อีมิงลาวาเสียตั่วไปมั้ยเนาะเสียปู่พี่ตั๋วพี่เด้โอเคเสียเอาเมสเซนเจอร์นี้ปิ้วเปียวไปบ่าวအော်လေစကရီရှော့လေးရိုက်ပေးပါအောင်အထဲမှာပြုတ်လို့ရတာလေအညွန်းပါလာတယ်ပါလာပေါ့အညွန်းမဟုတ်ဘူးဆရာဗီဒီယိုနဲ့ရှင်းပြပေးထားတယ်ဂရုထဲမှာတော့ခတ်ထားတဲ့ဂရုထဲမှာဆရာဗီဒီယိုလေးနဲ့ရှင်းပြပေးထားတယ်တသိန်းနဲ့2000ချက်ဆရာတို့တသိန်းနဲ့2000ချက်ပါဒီဘူး90ထဲမှာ3သိန်းတန်ပလဲရည်တီဆရာလက်ဆောင်ထည့်ထားပေးတယ်နော်3သိန်းတန်ပလဲရည်တီကိုအယောက်20စာဆရာလက်ဆောင်ထည့်ထားပေးတယ်တို့ဓမ္မမိတ်ဆွေတို့ဆရာရဲ့မေတ္တာပါဆရာမေတ္တာပါเนาะအညွန်းကတော့အညွန်းမလို့ဘူးဒီဘူးလေးကိုပလဲရတနာငွေဝင်ဆောင်ဆရာတို့ဝယ်လိုက်တာ ਨੇ ဆရာကတော့ခတ်ထားတဲ့ဂရုထဲမှာတင် जा ပေးမှာပါเนาะဗီဒီယိုလေးတင်ထားပါတယ်တော့ခတ်ထားတဲ့ဂရုထဲမှာတင် जा ပေးမှာဖြစ်ပါတယ်ဒီပလဲရတနာငွေဝင်ဆောင်ဝယ်ပြီးပြီဆိုလို့ရှိရင်ဆရာတို့ဒီဘူးလေးကို fancy တွေရွှေအတုငွေအတုတွေလုံးဝမထည့်ပါနဲ့ဆရာဒီprogram twin ထားတဲ့အတွက်တိတ်ချီတင်ထားတဲ့အတွက်ဆရာရဲ့နီးလန်းနဲ့ကိုပိုင်နီးလန်းနဲ့ပြုလုပ်ထားတာဖြစ်တဲ့အတွက်ရွှေအတုငွေအတုတွေ fancy အတုတွေကြောက်အတုတွေလုံးဝမထည့်ပါနဲ့เนาะဒီဘူးလေးဒီဘူးလေးမှာအင်မတန်မှเนาะအစွမ်းထက်တဲ့ရန်ရာအစီရင်အဆောင်တွေပါတာဖြစ်တဲ့အတွက်ဆရာတို့ဒီဘူးလေးကို
လုံးဝဆရာတို့ရွှေအတုတွေအထူးသတိထားပါနော်ဝယ်မဲ့ customer နဲ့ဒုတိယမိတ်ဆွေများဆရာရဲ့ပရိသတ်များအထူးသတိထားပါဒီပလဲရဏငွေဝင်အဆောင်ဝယ်ပြီးသွားပြီဆိုလို့ရှိရင်မေဂရစ်ရေ25ရက်နေ့ငွေလွှဲမယ်ရတာပေါ့ရတယ်ရတယ်နော်ဆရာဖယ်ထားပြီးမယ်နော် order လေးဖယ်ထားပြီးမယ်နော် order လေးတင်ထားမယ်ဆိုလို့ရှိရင်ဆရာတို့9000လောက်ဆရာလေးတတ်ထားလိုက်ပါလားနော်တဘူးယူမယ်တဲ့ခန့်ခန့်ရနော်ကလေးပါလေးမတည်တဘူးယူမယ်တဲ့ကလေးပို့ပေးလာလို့ပြောရလားကလေးတစ်ဖက်နဲ့လို့ပြောရလားမသိခိုင်ခိုင်လေးရတော့မင်္ဂလာပါနော်ဟုတ်ကဲ့ပါငွေလွှဲရတဲ့သူတွေကိုဆရာဆရာကိုစကရင်ဓာတ်ပုံလေးရိုက်ပို့ပေးနော်ဆရာတစ်ခါလဲဖယ်ပါနော်ဘူးငါးတွေကိုတစ်ခါလဲဖယ်ထုတ်ပါဥသူရပဲနော်ဒီထဲမှာဆရာကအယောက်20စာ3သိန်းတန်ပလဲရည်အယောက်20စာဆရာလက်ဆောင်ထည့်ထားပေးတယ်လက်ဆောင်ထည့်ထားပေးတယ်အဲ့ဒီပလဲကိုဆရာတို့တွေငွေနဲ့ခတ်ဝတ်လို့လဲရတယ်ရွှေနဲ့ခတ်ဝတ်လို့လည်းရတယ်เนาะပလက်တီနမ်နဲ့ခတ်ဝတ်လို့လည်းရတယ်ညာဘက်လက်လက်ခလင်မှာဆရာတို့ရွှေငွေပလက်တီနမ်နဲ့ခတ်ဝတ်ပြီးတော့မှကိုအရေးကြီးတဲ့ကိစ္စအလုပ်လုပ်တိုင်းမှာအောင်ပြီးအောင်ပြီးအောင်ပြီးဆိုပြီးတော့ကိုချိန်ပုတ်ပေးပါကိုချိန်ပုတ်ပေးပါအင်မတန်မှထူးခြားတယ်ဆရာတပည့်မိတ်ဆွေများเนาะအင်မတန်မှထူးခြားပါလေဟုတ်မမရေမင်္ဂလာပါဆရာလိမ့်စာလေးပို့ပေးပါဦးလိမ့်စာအမည်ဖုန်းနံပါတ်လေးပို့ပေးပါဦးပြီးတော့ငွေလွဲစကရင်ရှော့လေးလည်းပို့ပေးပါအောင်မမကြီးနော်ဟုတ်မီဂရစ်လေးရေတကယ်ယူมาပါတဲ့ဆရာခြံထားပေးပါဟုတ်ကဲ့ပါဆရာတဘူးခြံထားပေးမယ်နော်တဘူးခြံထားပေးပါမယ်ဟုတ်ကဲ့ပါပို့ပို့လေးကိုလည်းတွက်ပေးလိုက်ပါအောင်ခိုင်းကနေမှာပါတဲ့ဟုတ်တွက်ပေးထားတယ်နော်ပို့ပို့လေးရေနော်မင်္ဂလာပါနော်ဟုတ်မမလေးရေဆရာကိုမဟုတ်စကရင်ငွေလွဲစကရင်လေးပြပေးပါလားမမအကောင့်လေးရေမင်္ဂလာပါဟောပို့ပြီနော်ကြာလာတော့ပြီနော်ဖယ်လိုက်ပါပြီနော်ကဲထွက်သွားပါပြီဈေးဦးပတ်ပါပြီနော်တဲညွေရလဲ25ရက်နေလွှဲမယ်လေနော်လောလောဆယ်ငွေလွှဲမယ်သူတွေလည်းရှိနေတယ်နော်ဆရာတို့တဘူးထွက်သွားပြီ49ဘူးကျန်ပါတယ်နော်ဆရာတို့49ဘူးကျန်ပါတယ်49ခုချက်ပါတယ်ဒီထဲမှာ3သိန်းတန်ပလဲရတနာဆရာလက်ဆောင်ထည့်ထားပေးတယ်เนาะတန်ကြီးကတော့3သိန်း2500ဆရာတို့ပလဲရတနာငွေဝင်ဆောင်ကရဝင်းရွက်ပါဆရာတစ်ခါတည်းထည့်ထားပေးတယ်ကရဝင်းရွက်ပါတစ်ခါတည်းထည့်ထားပေးတယ်ဆရာကြီးကရဝင်းရွက်ကတော့ဆရာကျမတို့စီမှာတော့ရှာရလွယ်တယ်ကရဝင်းရွက်เนาะမယူချင်ဘူးဆိုလို့ရှိရင်တော့3သိန်း2000ချက်ပဲကြာမယ်เนาะမမကြီးခြေစူးရမ်းတင်ပါတယ်စီးပွားတွေတက်ပါသေးငွေတွေဝင်ပါစေစိတ်တလိုက်တိုင်းနော်ဘဝမှာအရာရာပြည့်ပြည့်စုံနဲ့အိစတရားဘဝကိုပိုင်ဆိုင်နိုင်ပါစေလို့ဆရာဆန်းဝန်းဆုတောင်းပေးပါတယ်နော်မမကောင်းပါရှင်ကျေးဇူးရမ်းတင်ပါတယ်ဆရာကနော်အဲ့တော့ဆရာဂရုတဲထည့်ပေးမယ်နော်မမကိုဂရုတဲထည့်ပေးပါဖြစ်ပါတယ်ဂရုတဲမှာဆရာဆန်းဝန်းဗီဒီယိုနဲ့တင် जा ပေးထားတယ်အဲ့ဒါမှဗီဒီယိုကြည့်လို့မှနားမလည်သေးဘူးဆိုရင်ဆရာကိုဖုန်းဆက်ပေးပါနော်ဒီဖုန်းနံပါတ်ကိုဆက်လို့ရပါတယ်ငွေလွှဲတင်တဲ့ဓမ္မမိတ်ဆွေများလည်းဆရာကိုဒီနံပါတ်လေးဆက်လို့ရပါတယ်နော်ဒီနံပါတ်တွေ K Pay W Pay နှစ်ခုလုံးအကောင့်ရှိပါတယ်ဆရာရဲ့ customer များသမီးရှင်များကိုဆရာတခုမှကြားချင်ပါလေဝေလွှဲလို့ရှိလို့ရှိရင်ဆရာတို့ password နဲ့မလွှဲပါနဲ့เนาะ password နဲ့မလွှဲပါနဲ့ဆရာဆိုင်းဝန်းကို account name ကိုတိုက်ရိုက်ချဲ့ပေးပါเนาะ account name ကိုဆရာတို့တိုက်ရိုက်ချဲ့ပေးပါ password နဲ့မလွှဲပါနဲ့လို့ဆရာမေတ္တာရက်ခံပါလေ password 6လုံးနဲ့မလွှဲပါနဲ့ account ရှိပါတယ်ဆရာ account ဖွင့်ထားပါတယ်เนาะဇာနီအောင်နာမည်လေးနဲ့ account ဖွင့်ထားပါတယ်ဒီနံပါတ်ဖြစ်ပါတယ်၄၅လုံး၉ခွန်၈ခုတလုံးနဲ့ကြိုင်ပါလေเนาะဆရာရဲ့ရုံးဖုန်းနံပါတ်ဖြစ်ပါတယ်တလုံးနဲ့ကြိုင်ပါတယ်ငကားနံပါတ်ဖြစ်ပါတယ်เนาะငကားမင်းနံပါတ်ကိုဆရာเนาะကြိုင်ထားတာဖြစ်ပါတယ်၄၅လုံး၉ခွန်၈ခုတလုံးနဲ့ပဲကြိုင်ပါတယ်ဇာနီအောင်နံပါတ်လေးနဲ့ဝိတ်မန်နီ KP နှစ်ခုတလုံးဖွင့်ထားပါတယ်ဆရာတို့ငွေလွှဲမဲ့ customer များဆရာဓမ္မမိတ်ဆွေများကဆရာကိုလုံးဝ passport 6လုံးနဲ့မလွှဲပါနဲ့passport 6လုံးနဲ့လုံးဝမလွှဲပါနဲ့เนาะ account ထဲကိုတိုက်ရိုက်ချဲ့လို့ရပါတယ် account ထဲကိုတိုက်ရိုက်ချဲ့ပေးလို့ရပါတယ်เนาะဟုတ်ကဲ့ပါခြေစူးအရန်တင်ပါတယ်ဆရာဓမ္မမိတ်ဆွေများဆရာခြေစူးအရန်တင်ပါတယ်เนาะဟုတ်ကဲ့ပါအဲ့တော့ဆရာဆက်လက်ပြီးရှင်းပြပေးမယ်ဒီပလဲရတနာငွေဝင်အဆောင်ထဲမှာဆရာက3,500ကျန်နေရောင်းနေကတဝေးရွက်ပါတစ်ခါလဲထည့်ထားပေးတယ်เนาะရေကန်တင့်အကြာတင်ပြုတ်လို့လို့ရအောင်3,500ကျန်နေဆရာရောင်းချပေးထားတယ်ကရဝေးရမလိုချင်ဘူးဆိုလို့ရှိရင်ဆရာတို့တသိန်း2000နဲ့ရပါမယ်တသိန်း2000နဲ့ရပါမယ်ထိုင်းနိုင်ငံမလေးရှားနိုင်ငံစင်ကာပူနိုင်ငံကမှာမယ်ဓမ္မမိတ်ဆွေများကတော့တန်စာခပေးရပါတယ်တကီလိုကို3000 4000 5000 6000အစားစားရှိပါတယ်တကီလိုမပြည့်ပေမဲ့လေဆရာတို့တကီလိုစာနဲ့ပဲကောက်ပါတယ်ပြီးတော့
ဆရာတို့ငွေကြီးငွေကြီးရဲ့ရှားကိုင်းလုံးဒီအချိန်နဲ့မြအပြောင်းလဲရှိပါတယ်အတက်ကြရှိပါတယ်ဆရာတို့လက်ရှိလွှဲတဲ့ဈေးနဲ့ပဲဆရာတို့ဈေးနှုန်းကောက်ပေးမှာဖြစ်ပါတယ်ငွေကြေးအလုံးတိပြီးကြတဲ့အတိုင်းပဲဒုဒမမိတ်ဆွေများတိပြီးကြတဲ့အတိုင်းပဲငွေကြေးဈေးနှုန်းကိုဆရာတို့ပေါက်ဈေးအတိုင်းပဲတွက်ပေးမှာဖြစ်ပါတယ်လက်ရှိငွေလွှဲတဲ့ပေါက်ဈေးအတိုင်းပဲတွက်ပေးမှာဖြစ်ပါတယ်ငွေဈေးအတက်ကြအရန်ကြမ်းလို့ပါနော်ငွေဈေးအတက်ကြအရန်ကြမ်းတဲ့အတွက်ဆရာတို့ထိုင်းကနေမာမဲ့သူများအမေရိကန်ကနေမာမဲ့သူများစင်ကာပူကနေမာမဲ့သူများမလေးရှားကနေမာမဲ့သူများဆရာတို့မိတ်ဆွေများကဆရာကိုပေါက်ဈေးနဲ့ပဲเนาะငွေလွှဲပေးကြပါရင်ဆရာလေးစားစွာယုံကြည်စွာဖြင့်မေတ္တာရက်ခံအပ်ပါတယ်เนาะဟုတ်ခင်ခင်ကြော်လေးရေမင်္ဂလာပါကျေးဇူးရမ်းတင်ပါတယ်နင်းယန္တနာလေးရေမင်္ဂလာပါအဲ့တော့ဆရာတို့ကเนาะအဲ့တော့ဆရာတို့ကเนาะဒီပလဲယန္တနာငွေဝင်ဆောင်ကိုစတင်ပြုလုပ်တော့မယ်ဆိုလို့ရှိရင်ဆရာကအထူးမှားချခြင်းပါတယ်ဒုတမမိတ်ဆွေမြောက်ဆရာကအထူးမှားချခြင်းပါတယ်ဒီပလဲယန္တနာငွေဝင်ဆောင်ဟာအတုတွေရွှေအတုငွေအတုဖန်စီအတုကြောက်အတုတွေလုံးဝထည့်လို့မရပါအထူးမှာကြားလို့ပါတယ်ဆရာအစီရင်နေတိကျလုပ်ပေးထားပါတယ်ဒီဘူးထဲမှာလည်းဆရာတို့ဒီပလဲယန္တနာငွေဝင်အဆောင်ဘူးထဲမှာလည်းဆရာတို့တွေဟာနော်စိုင်းပါပါရဲ့ဝိဇ္ဇာစိုင်းပါပါရဲ့ပြာကိုဓမ္မမိတ်ဆွေတို့ဘလောက်ပဲချမ်းသာချမ်းသာလုံးဝရှာလို့မရတဲ့စိုင်းပါပါရဲ့ပြာကိုဆရာတို့ထည့်သွင်းအသုံးပြုပေးထားပါတယ်နော်စိုင်းပါပါရဲ့ပြာကိုဆရာတို့ထည့်သွင်းအသုံးပြုပေးထားပါတယ်เนาะထည့်သွင်းအသုံးပြုပေးထားပါတယ်ပြီးတော့ဆရာကတိတိချာချာစီမံပေးထားပါတယ်ဒီပလဲယန္တနာငွေဝင်အဆောင်ဘူးထဲမှာဆရာတို့အိမ်ကိုရောက်လာတာနဲ့ဖျားကိုအရင်ဆုံးကတ်လူလိုက်ပါเนาะအိမ်မှာရှိတဲ့ဖျားကိုပလဲယန္တနာငွေဝင်အဆောင်ဘူးအားမြတ်စွာဘုရားရှင်ထံသို့ကတ်လူပူဇော်လူတန်းပါတယ်အရှင်မြတ်ဘုရားဆိုပြီးတော့ကုသိုလ်ယူလိုက်ပါအရင်ဆုံးကုသိုလ်ယူပေးပါယန္တနာရှိရာယန္တနာလာတာဖြစ်တဲ့အတွက်ဆရာတို့တွေအားလုံးဒီပလဲယန္တနာငွေဝင်အဆောင်မှမဲ့ဆရာဓမ္မမိတ်ဆွေတွေအားလုံးဟာမိမိရဲ့အိမ်ဖျားမှာဤပလဲယန္တနာငွေဝင်အဆောင်အားပူဇော်လူတန်းပါတယ်အရှင်မြတ်ဖျားဆိုပြီးတော့မှဆရာတို့အိမ်ရဖျားမှာကတ်လူပူဇော်လူတန်းလိုက်ပါပြီးတော့လို့ရှိရင်ဆရာတို့ပြုလုပ်ပုံအစဉ်စဉ်ကိုဂရုထဲမှာသင်ကြားပေးထားပါတယ်ဘာတွေလုပ်ရမလဲဘာတွေစောင့်ရွက်ရမလဲဆိုတော့ဆရာသင်ကြားပေးထားပါတယ်နော်ဆရာသင်ကြားပေးထားပါတယ်အစဉ်ပြေတဲ့သူတွေလည်းအများကြီးပါနော်အစီအပြေတဲ့သူတွေအများကြီးပါတောင်းဆိုကြတဲ့သူတွေများတဲ့အတွက်ဆရာကဘူး90ထပ်မံထုတ်လုပ်ထားတာဖြစ်ပါတယ်ပလဲဈေးတွေပပတ်ဆက်ဆက်တက်ပါတယ်နော်ပလဲဈေးတွေပပတ်ဆက်ဆက်တက်ပါတယ်ဆရာကအဲ့ချဲပါမှာဆရာရဲ့ဓမ္မမိတ်ဆွေများဆရာကမေတ္တာထားတဲ့အားဖြင့်စေတနာမေတ္တာထားသောအားဖြင့်အယောက်30စာ3သိန်းတန်ပလဲကိုလက်ဆောင်ထည့်ထားပေးပါတယ်ဘာလို့ရောက်လဲဆိုတာဆရာမပြောတတ်ဘူးနော်ဒီဘူး90ထဲမှာအယောက်20စာ3သိန်းတန်ပလဲကိုဆရာထည့်သွင်းပေးထားပါတယ်လက်ဆောင်ထည့်ထားပေးပါတယ်3သိန်းတန်ပလဲဘူး90စာထဲမှာဘူး90စာထဲမှာအယောက်20စာ3သိန်းတန်ဆရာတို့ပလဲကိုထည့်သွင်းပေးထားပါတယ်เนาะအဲ့တော့ရမြန်လေးဝယ်ထားမှာစိတ်ချရမယ်เนาะအဲ့တော့ဆရာကဆက်လက်ပြောကြားပေးမယ်ဒီပလဲယန္တနာငွေဝင်အဆောင်ဘူးထဲမှာပါတယ်เนาะပလဲလေးကိုဆရာတို့ရွှေနဲ့လည်းခတ်လို့ဝတ်ဆင်လို့ရတယ်ငွေနဲ့လည်းခတ်လို့ဝတ်ဆင်လို့ရတယ်ပလက်တီနမ်နဲ့လည်းခတ်လို့ဝတ်ဆင်ထားလို့ရပါတယ်။ကိုယ့်ရဲ့လက်ကလေးလေးမှာခတ်လို့ပြီးတော့မှဝတ်ဆင်ထားလို့ရပါလိမ့်နော်။ပပိုင်လေးရေမင်္ဂလာပါ။တားအထိုင်းကပါတဲ့ယူမယ်ဆရာတဲ့။ဟုတ်ကဲ့ပါပပိုင်လေးရေမင်္ဂလာပါ။ဆရာကြိုဆိုပါတယ်။ပပိုင်လေးမက်ဆေ့ချာလေးလာပေးပါအောင်ဆရာ့ကိုနော်။ဆရာကြိုဆိုပါတယ်။တသိန်းနဲ့2500ချက်ပါ။တသိန်းနဲ့ငါနော်။ဆရာတဲ့ကျွန်တော်တို့ရမယ်မလားတဲ့။မမဟုတ်။ဘာဘလို့လေးပြောတာလည်းမသိမေးတာလည်းမသိ။ဆရာဟိုဘောနော်ဒီကဆမဲကပလဲ3သိန်းတန်ကဆမဲကဘသူပါမယ်ဆိုတာဆရာပြောလို့မရဘူးလေနော်ဘသူပါမယ်ဆိုတာဘသူရမယ်ဆိုတာဆရာပြောပြလို့မရဘူးဆရာကဒီတိုင်းထည့်ပေးလိုက်ပါကံကောင်းတဲ့သူရပါဆရာကဒါမဲအနေနဲ့လုပ်ပေးတာနော်မဲအနေနဲ့လုပ်ပေးတာဖြစ်တဲ့အတွက်ကံကောင်းတဲ့သူရပါအတိအကျဆရာပြောပြလို့မရဘူးဒီ3သိန်းတန်ပလဲရနော်မမလေးနော်ဟုတ်ကဲ့ပါမမအကောင့်ပါရှင်နော်တော့အမျိုးသားချင်းနေနော်ဟိုဟာပုံကတာ profile ကအမျိုးသမီးပုံရယ်နာမည်ကအမျိုးသမီးနာမည်နဲ့သို့တော်သူစကားပြောတဲ့ပုံစံအမျိုးသားပုံစံပေါ့နော်ရွှေနန်းလေးရေမင်္ဂလာပါအဲ့တော့ဆရာတို့ကဒီပလဲယန္တနာငွေဝင်အဆောင်ထဲမှာပါတဲ့နော်နီလန်းတွေကိုဆရာကတော့ခတ်ထားတဲ့ဂရုထဲမှာတင်ကြားပေးထားပါတယ်အစစ်စစ်နေတင်ကြားပေးထားပါတယ်ဆွေစင်မျိုးဆက်တသက်လုံးတုံးလို့ရပါတယ်ဒီနီလန်းလေးဟာဆရာတို့တို့ရွှေစင်မျိုးဆက်တသက်လုံးတုံးလို့ရတဲ့နီလန်းလေးဖြစ်ပါတယ်တခါဝယ်ပြီးလွှင့်ပြလိုက်တဲ့ပုံစံမဟုတ်ပါဘူးနော်
ဆွေစဉ်မျိုးဆက်သားစဉ်မျိုးဆက်ဆရာတို့တွေအသုံးပြုလို့ရတဲ့ပလဲရတနာငွေဝင်အဆောင်ဖြစ်ပါလေ။เนาะဆွေစဉ်မျိုးဆက်အသုံးပြုလို့ရတဲ့เนาะပလဲရတနာငွေဝင်အဆောင်လေးဖြစ်ပါတယ်ဆရာတို့တွေเนาะအဲ့တော့ဆရာမကြားချင်တာကဒီထဲမှာဒီဘူးလေးထဲမှာဆရာတို့တွေเนาะမိမိအိမ်ကိုရောက်လာလို့ရှိရင်အေးပြုံးလေးရင်မင်္ဂလာပါလိုင်းရသွားပြီလားအေးပြုံးရင်ဆရာတို့လိုင်းရသွားပြီလားအေးပြုံးလေးကဟုတ်တော့တိန်းကပလဲရတနာကလက်ဆောင်ကတ်ဆက်မဲထည့်ထားတယ်မမရေမင်္ဂလာပါဆရာလက်ဆောင်ကတ်ဆက်မဲထည့်ထားတာကတ်ဆက်မဲမမကောင်းပါရှင်ကတ်ဆက်မဲထည့်ထားတာတုံးသိန်းတန်ပလဲရကြံကောင်းပါသေးလို့ဆရာဆုတောင်းပေးတယ်နော်ကတ်ဆက်မဲထည့်ထားပေးတာဘယ်သူရောက်လဲဆိုဆရာမပြောတတ်ဘူးဘူး90ထဲမှာဆရာလည်းမသိဘူးထည့်ထားတာအယောက်20သာဘူး90ထဲမှာပါတယ်အယောက်20သာပါတယ်ဘူး90ထဲမှာတုံးသိန်းတန်ပလဲလေးရနော်အခုဒီပလဲလေးကတော့ 33,500 เนาะဒီထဲမှာထည့်ထားပြီးတဲ့ပလဲဟာအယောက်20သာ3သိန်းတန်ပလဲကိုဆရာကတ်ဆက်မဲလက်ဆောင်ထည့်ထားပြီးတာဘယ်သူပေါက်လဲဆရာမပြောတတ်ဘူးเนาะ3သိန်းတန်เนาะ3သိန်းတန်ပလဲကိုဆရာထည့်ထားပြီးတာဘယ်သူပေါက်လဲဆရာမပြောတတ်ဘူးအယောက်20သာဆရာဒီဘူး90ထဲမှာထည့်ထားတယ်ကန်ကောင်းတဲ့သူပါသွားမှာပဲမမကြီးเนาะဆရာအဲ့ဒါလေးကိုပြောပြပေးတာเนาะမြစ်တာနဲ့ဆရာကတ်ဆက်မဲဖောက်ထားပြီးတာเนาะအဲ့တော့ဆရာတို့တွေကဟုတ်တယ်အပြုံးကြီးလိုင်းမရတော့ဆရာလည်းစိတ်မကောင်းဘူးเนาะဆရာတို့တွေကเนาะဒီပလဲရနာဘူးလေးကိုမိမိရဲ့အိမ်မှာရှိတယ်เนาะမိမိအိမ်မှာရှိတယ်ဟုတ်ထိုင်းကိုပို့ပေးတာပေါ့မမြဝင်းရင်မင်္ဂလာပါထိုင်းကိုပို့ပေးတယ်เนาะထိုင်းကိုပို့ပေးပါတယ်တန်ဆာခါနဲ့ဆရာတို့ပေါင်းပေးပါတယ်တသိန်း 35,000 ကျပ်ကိုဆရာတို့တန်ဆာခါနဲ့ပေါင်းပေးတယ်เนาะတန်ဆာခါနဲ့တွက်ပေးပါတယ်တသိန်း 35,000 ကျပ်ကိုဆရာကတန်ဆာခါနဲ့တွက်ပေးတယ်เนาะတန်ဆာခါနဲ့တွက်ပေးပါတယ်။တသိန်း 25,000 ကျပ်ကိုဆရာကနေတန်ဆာခါနဲ့တွက်ပေးတယ်နော်။ဟုတ်မမြဝင်းရင်မင်္ဂလာပါ။ယူမယ်ဆိုဆရာကိုပြောပေးနော်။ယူမယ်ဆိုရင်ဆရာကိုပြောပေးပါဆရာတွက်ပေးမယ်နော်။ယူမယ်ဆိုရင်ဆရာဆောင်းဝန်ပြောပေးပါတွက်ပေးပါမယ်။ဟုတ်ပူဇော်ပုံကဩပူဇော်ပုံလေးတည်ကျင်နေတဲ့ဂရုတဲကိုထည့်ပေးလိုက်ပါမယ်နော်။ဟုတ်မမကြီးပူဇော်ပုံလေးတည်ကျင်နေတဲ့ဂရုတဲကိုလက်ခံလိုက်ပါအဆက်လုပ်လိုက်ပါအောင်နော်။အော်လက်ခံပြီမမကြီးပူဇော်ပုံလေးကဂရုထဲမှာထည့်ထားပေးတယ်ဆရာထည့်ပေးလိုက်ပြီဂရုထဲကိုထည့်ပေးလိုက်ပြီမမကြီးဂရုထဲကိုထည့်ပေးလိုက်ပါပြီဂရုထဲမှာဝင်ကြည့်ပြီဆရာဗီဒီယိုလေးတင်ထားတယ်ဗီဒီယိုလေးကိုဝင်ကြည့်ပေးပါအောင်ဆရာဗီဒီယိုလေးကိုဝင်ကြည့်ပေးပါအောင်တပတ်မိတ်ဆွေများเนาะအဲ့တော့ဆရာတို့ဒီဘူးလေးလေးကိုမိမိအိမ်မှာရှိတဲ့နော်စိတ်ရွှေငွေကြောက်တံပရမယရဏာတွေအကုန်လုံးထည့်ပြီးတော့မှဆရာတို့ energy တွင်းလို့ရပါတယ်နော်ဒီပလဲရဏာငွေဝင်အဆောင်ဘူးလေးထဲမှာမိမိအိမ်မှာရှိတဲ့စိတ်ရွှေငွေကြောက်တံပရမယရဏာတွေအကုန်လုံးကိုဆရာတို့တွေထည့်သွင်းနော်တင်းစီလို့ရပါတယ် energy တွင်းလို့ရပါတယ်နော်ရောင်လို့တောင်ဒီဘူးထဲကိုအတုတွေသွားမထည့်နဲ့နော်အတုတွေသွားထည့်လိုက်တာနည်းဆရာဓမ္မမေဆွေများအတုတွေပဲဘဝတွေကိုလာမှာเนาะအတုတွေသွားမထည့်နဲ့เนาะဖန်စီတွေเนาะကြောက်အတုတွေစိန်အတုတွေရွှေအတုတွေသွားမထည့်နဲ့အတုတွေထည့်လိုက်တာနဲ့ကိုယ့်ရဲ့ဘဝတွေကိုအတုတွေပဲရောက်လာမှာဖြစ်ပါတယ်เนาะအဲ့ဒါလေးအထူးသတိထားပေးပါเนาะတသိန်း 25,000 ကျပ်ပါတသိန်း 25,000 ကျပ်ပါเนาะတသိန်း 25,000 ကျပ်ပါဆရာကနေပြီးတော့မှာဘူး90ထုတ်လုပ်ပေးထားပါတယ်နော်ပိုင်ပိုင်လေးရဝယ်လိုက်ပြီလားခလူတည်းထည့်ပေးပါလို့ပြောနေတယ်ပိုင်ပိုင်လေးရငွေရတယ်ဩမဝယ်ရသေးပိုင်ပိုင်လေးရဒီပလဲရဏအဆောင်လေးကိုဝယ်ပြီးမှဆရာကထည့်ပေးတာနော်ပိုင်ပိုင်လေးနော်ပလဲရဏငွေဝင်အဆောင်လေးကိုဒီဟာလေးကိုဝယ်ပြီးပြီဆိုရင်ဆရာခလူတည်းကိုထည့်ပြီးတင်ကြားပေးပါတယ်တသိန်း 25,000 ကျပ်ပါနော်ပိုင်ပိုင်လေးရဝယ်ပြီးပြီဆိုဆရာကိုပြောပေးနော်ခလူတည်းမှာဆရာထည့်ပေးမယ်နော်ဘလို့ပြုတ်လုတယ်ဆိုတဲ့နီလန်းလေးကိုဆရာပြောပေးမယ်ပြီးလို့ရှိရင်ဒီထဲမှာပါတဲ့ပလဲလေးကိုရွှေလေးနဲ့လက်စွပ်လေးခတ်လို့ဝတ်ဆင်လို့ရတယ်เนาะဆွဲကြိုးလေးနဲ့ခတ်လို့ဝတ်ဆင်လို့ရပါတယ်အဆောင်သဘောမျိုးခတ်လို့ဝတ်ဆင်လို့ရပါတယ်ပလဲအစစ်ကိုဆရာထည့်သွင်းပြုလုပ်ပေးထားတယ်เนาะပလဲအစစ်ကိုဆရာဆိုင်ဝန်ထည့်သွင်းပြုလုပ်ပေးထားပါတယ်ပလဲအစစ်ဖြစ်ပါတယ်အယောက်90သာထုတ်လုပ်ပေးထားပါတယ်49ယောက်ပဲကျန်ပါတော့တယ်เนาะ49ယောက်ပဲကျန်ပါတော့တယ်ဆရာဆိုင်ဝန်တို့เนาะအဲ့တော့เนาะ49ယောက်ထဲမှာနော်ဖဖလေးရေမင်္ဂလာပါဆရာတို့အယောက်90စာထဲမှာန
เนาะ3ทิ้งดันปลาเลโกกั้นซ้ําแม่แท้ทาบาเลยบดูยอมเลยสอเสียบ่เยอะดับบู3ทิ้งดันปลาเลโกเสียกั้นซ้ําแม่แท้ทาไปบาดิเนาะ3ทิ้งดันปลาเลโกเสียกั้นซ้ําแม่แท้ทาไปบาดิเนาะ3ทิ้งดันปลาเลโกอะยอก20ซาเสียกั้นซ้ําแม่แท้ทาไปบาดิ3ทิ้งดันปลาเลโกเสียอะยอก20ซากั้นซ้ําแม่แท้ทาไปบาดิ3ทิ้งดันปลาเลโกอะยอก20ซาเสียซ้ําวันกั้นซ้ําแม่แท้ทาไปบาดิเนาะ3ทิ้งดันปลาเลโกอะยอก20ซากั้นซ้ําแม่แท้ทาไปบาดิเนาะปายปายนี้อ่ะบาปู่ล่ะเลยนี่ sense photo ตะ3 2500จนเนี่ยมั้ยเนาะငွေလွဲပြီเนาะแกငွေလွဲပါပြီปายปายလေးလည်းငွေလွဲပါပြီเนาะจ้ํามาပါดิชั้นตาပါดิยันนาชื่ออ่ะยันนาล่ะสิทธิ์ชั้นตาลูกกูจ้ํามาပါสิเนาะสิทธิ์ตะไล่ตายสิทธิ์หญ่นไล่ตายเนาะอิสสะตยาสิทธิ์โหลမျိုးอายายาอ่อมเย็นไล่เนี่ยปกโกดูปกโกเนี่ยဖြစ်ပါစေလို့နိဗ္ဗာန်ဆိုဆရာဆိုင်ဝါးဆုတောင်းပေးပါတယ်แกเนาะအပေါ်ကနေတောက်လျှောက်ဆရာဖယ်သွားပါเนาะကန်ကောင်းတဲ့သူရမှာเนาะဒီထဲမှာ3သိန်းတန်ပလဲကိုကန်ကောင်းတဲ့သူရမှာဖြစ်ပါတယ်ပိုင်ပိုင်လေးရေဆရာကလူလဲထည့်ပါပြီပိုင်ပိုင်လေးဖယ်လိုက်ပြီเนาะကန်ကောင်းပါစေ3သိန်းတန်ပလဲကြီးပောက်ပါစေလို့ဆရာဆုတောင်းပေးပါတယ်3သိန်းတန်ပလဲကြီးရပါစေလို့ဆုတောင်းပေးပါတယ်เนาะကန်ကောင်းပါစေလို့ဆရာဆုတောင်းပေးပါတယ်เนาะကန်ကောင်းပါစေ48ဘူးပဲကျန်ပါတော့တယ်48ဘူးပဲကျန်ပါတော့တယ်เนาะဆရာတို့တွေ48ဘူးပဲကျန်ပါတော့တယ်48ဘူးပဲကျန်ပါတော့တယ်ကဲတစ်ခါလဲတွင်းမယ်เนาะဂလူလေးကိုတစ်ခါလဲထည့်ပါမယ်အဲ့မှာဘလို့လုတ်တယ်ဆိုရင်ပုံစံကိုကြည့်လို့ရပါပြီเนาะပြုတ်လို့ပုံအစစ်စစ်ကိုဆရာတင်ကြားပေးထားပါတယ်17လွဲတာလား17ငါလွဲတာလားဘိုင်ဘိုင်လေးอ่ะဘာလို့တော့မနိုင်ဘူးအောင်ဖန်ငွေလွဲတာအဲ့တော့ဒီကကရဝေးပြပါလားပါတယ်နော်ကရဝေးပြပါပါတယ်နော်အခုမှားထားတဲ့သူတွေကရဝေးပြပါပါပါတယ်ရှာစရာမလိုတော့ဘူးနော်ဘာလို့ဆိုဒီပြုတ်လုံးတဲ့နီလန်းကဆရာကကရဝေးရွက်နဲ့တင် जा ပေးထားတာဖြစ်တဲ့အတွက်ကရဝေးရွက်ကိုရှာရခတ်မှာဆိုလို့ဆရာကရေကန်အစ်ကြာတင်ကိုတပါမိတ်ဆွေတွေကိုတစ်ခါလေးစီစဉ်ပေးထားတာနော်ကဲအဲ့တော့ကန်ကောင်းကြပါလေဘသူတွေရမလဲတော့ဆရာမပြောတတ်ဘူးနော်ဆရာကန်ဆမ်းမဲဖောက်ထားပေးတာနော်အော်မမကလူတွေမဝင်သေးဘူးလားဟုတ်လက်ခံထားပြီလေ။အော်မမရေဆရာပို့ပြီးပြီကြည့်လိုက်တော့ကြည့်လိုက်တော့လက်ခံထားပြီ။ဂရုနေကိုကြည့်လိုက်တော့မမရေ။ဟိုပြပေးလိုက်လို့ပေး။ဟော iPhone လေးပေး။ဘယ်လိုဝင်ကြည့်ရမလဲဆရာတဲ့။ဂရုထဲမှာလေပလင်းရေနနာဝင်ဝင်အောင်ဆိုပြီးဂရုထဲမှာရိုက်လိုက်ဓမ္မမိတ်ဆွေရေရိုက်လိုက်ရိုက်လိုက်။ပလဲပုံလေးနဲ့ပလဲပုံလေးနဲ့တော့ခတ်ထားတယ်ဂရုကတော့ခတ်ထားတယ်ပလဲရနာဆရာတို့ဝင်ဝင်ဆောင်လိုင်းရဘလို့ကြည့်ရထားပါဘာလို့ဟုတ်ပါခဏလေးလိုင်းကြည့်ရထားနေလို့ခဏလေးနော်လက်ခံပြီးဟာဘယ်ထက်ပြောင်းလဲဘယ်ကြည့်နေလဲပလဲရနာသမီးထိုင်းမှနေတယ်ဆရာကြီးတဲ့တသိန်းတစ်သောင်းကအပြီးပဲလာတယ်ဩတသိန်းတစ်သောင်းကအပြီးမဟုတ်ဘူးသမီးကြီးတန်စာခနဲ့ဆရာတို့ပြန်ပေါင်းပေးရမှာစူပန်တဝင်းကိုတွက်ပေးလိုက်ပါဦးဆရာတွက်ပေးမယ်ခုလာပါပြီမဆင်ရအောင်ဆရာတွက်ပေးမယ်နော်တသိန်းတစ်သောင်းကအပြီးမဟုတ်ဘူးသမီးကြီးတန်စာခကြံသေးတယ်တန်စာခတန်စာခတွေငွေလွဲခတွေကြံသေးတယ်เนาะတန်စာခတွေငွေလွဲခတွေကြံပါသေးတယ်ဟောတော့ software ရေးလိုက်တဲ့အတွက်ပြုတ်သွားတယ် okay ဟောမမရေးဆရာပြပေးပါမယ်ဒီမှာနော်ဒီလိုကဒုလေးကိုတွေ့မှာပါဆရာတို့ဒီလိုကဒုလေးကိုတွေ့ရပါမှာနော်ဒီလိုကဒုလေးကိုတွေ့ရပါလိမ့်မယ်တော့ခတ်ထားတယ်နော်ဆရာပြမယ်ဘတ်နဲ့ပြမယ်နော်အားလုံးဆရာဘတ်နဲ့ပြပေးမယ်ဘတ်ကင်မရာလေးနဲ့ပြပေးပါမယ်ဗျာကဲဒီလိုလေးနော်ဒီကဒုတဲ့ကိုဝင်လိုက်ပါနော်ဒီကဒုတဲ့ကိုဝင်လိုက်ပါဆရာတို့နော်ပလဲရနာဝင်ဝင်ဆောင်ဒီမှာတော့ခတ်ထားတယ်เนาะတော့လေးခတ်ထားပါတယ်ဒီထဲမှာဆရာတင်ကြားပေးထားပါတယ်เนาะဒီမှာဝယ်ယူထားမမကြီးတွေ့တယ်เนาะမမအကောင့်ကြီးဒီမှာရောက်နေပါပြီ
เนาะไปไปเลี้ยงเลี้ยงยอดหนีไปเนาะที่มาไปไปเลี้ยงเลี้ยงยอดหนีไปมาม่าก้าวเลี้ยงยอดหนีไปเนาะปะเลสิโกเสียรู้เทปยูลูกไปทาร์เนาะที่มาเสียวิดีโอเนี่ยเต็มไปทาร์เนาะดูดีแชร์ทาร์เลยที่มาคะแนนเสียที่มาเรามุดลงแล้วไหมตะช้าหาดีละแชร์ทาร์เลยเสียที่มาเนาะตะช้าแชร์ได้หาดีส่วนเสียก็ที่มาเนาะวันนี้ไปบ้างไหมวันนี้ไปบ้างไหมเรามุดโพสต์ลงบ้างไหมครูเดี๋ยวมาเนาะตัวตะช้าหาดีแชร์ทาร์เนาะแชร์คนไม่ผิดเนาะเสียก็อืมดีมาเนาะเสียเต็มไปท่าเลยดีมาตื้อเลยเนาะมาเดี๋ยวดีมาเสียเต็มไปท่าบาดิบดุเนี่ยเต็มไปท่าบาดิเนาะดีมากระดูเล็บขึ้นบาดิตอกขัดท่าเลยกระดูเล็บขึ้นบาดิเนาะดีมาตอกขัดท่าบาดิมันบายอก50ใช่บาดิเนาะปฐมตะเพ็ดยางกုံตัวเลยมันบายอก50บาเนาะมะม่าเองตื้อบีล่ะเนาะเสียปะตะไปท่าเลยเนาะกระดูเด้มาเสียต้วนทาไปบาดิบลูรีปิ้วลงมาเลยสรเอากระดูเด้มาต้วนทาไปบาดิตอกขัดทาบาดิเหวไล่ตาเนี่ยกระดูเด้ကိုยောက်ရှိมาဖြစ်ပါတယ်အဲ့တော့ဆရာတို့ရပြီထင်တယ်เนาะဟောမမကြီးအစင်ပြေလားဆရာပြပြီမမကြီးအစင်ပြေလားဗျာเจตุติมาเลยเนาะไปๆนี้อ่ะเสี่ยวบ้านหวยตะทองทับพี่กระโดดล่ะว่ะเด้เนาะเสี่ยเจตุติจองเนี่ยงวยเจดิอิ่มปี่ลาแกบาเด้วันตาไล่ตาเนาะแกเป็นนี้ทอดไปไล่ไปเอามั้ยเจตุติไล่ตาไปๆนี้เสี่ยยังเจตุติมาเลยเนาะพระมุริดาผิดเสียก้าวเลยทีนี้ไลค์เกลียมิงลาเจติเนาะจิจิดอกเข็นชันตาเยจิจิเยจินี่ล่ะมันเดลีอ่ะจิจิดอกเข็นชันตาเยจิบ่าวตาเสี่ยลีเนาะอเมดอยินจีเยအမေပြပြရင်အမေဒီအမေဒီကြည့်ကြပါဦးနော်ဝမ်းသာစရာကောင်းလိုက်တာနော်တားဆရာကိုကြည့်ပါဦးနော်တားဆရာကပြည်သူတွေအပေါ်မှာမေတ္တာထားတဲ့အတွက်ပြည်သူတွေအပေါ်မှာစေတနာထားတဲ့အတွက်ပြည်သူတွေကနော်အခုဒီမှာလိုက်ပါဦးခရော့တာအများကြီးပဲနော်ဝမ်းသာလိုက်တာပီပီဖြစ်လိုက်တာကျေးဇူးတွေရန်တင်လိုက်တာနော်ခொနည်းသားသမီးတွေကိုကျေးဇူးရန်တင်ပါတယ်နော်စัจจဝလာကဘာကြီးကိုလည်းကျေးဇူးတင်ပါတယ်ခொနည်းသားသမီးတွေကိုလည်းကျေးဇူးရန်တင်ပါတယ်ပီပီဖြစ်လိုက်တာတကယ်ကိုပီတိမူတီတာပွားပါတယ်ပီတိဖြစ်ပါတယ်เนาะအမေတို့ရေကြည့်ကြပါဦးเนาะဝင်းစားအမေတို့ရေเนาะဝေတာချီလေးကဝင်းစားအမေပင်ပင်ရေเนาะကြောက်တန်းကအမေတော်ရင်ကြီးဝင်းစားအမေရေမင်္ဂလာပါပြီးလို့ရှိရင်ရန်ကင်းမြို့နယ်ကအမေရေเนาะပြီးလို့ရှိရင်ဘသူကြံသေးတော့เนาะအမေဆီယာမရတနာရေเนาะကြည့်ကြပါဦးအမေတို့ရေအမေများဝင်းစားအမေများရေကြည့်ကြပါဦးဝမ်းသာလိုက်တာနော်ပြည်သူတွေပြည်ပြည်လေကြတာတွေ့ရတဲ့တော့အယံဝမ်းသာတာပဲအဲ့မေတ္တာတရားတွေနော်ဟုတ်တယ်ဆရာရင်ဝမ်းသာပီတိတွေကူးဆက်တယ်အေးဆိုတာတောင်းပါလို့ဩအေးဆိုတာထပ်ပြီးလူဝင်တဲ့ကဲကျေးဇူးရတင်ပါပဲကျေးဇူးရတင်ပါခရော့ကြတာအများကြီးပဲနော်အခုတော့တထိုင်နေသေးလိုက်လွင့်နေနေခရော့ကြတာဆရာကိုအများကြီးပဲနော်ဝင်ဝင်ပတိလေးကဘယ်ချိန်မစိုးဝဲလို့ရပါသလားတဲ့ညွညွလေးကရတာပေါ့ဓမ္မမစီရတယ်ရတယ်နော်တာရုတာရုပါတဲ့ကျေးဇူးတင်ပါတယ်ခင်ဝင်းမော်လေးနော်ခင်ဝင်းမော်ဆရာရဲ့တကယ်နော်ဆရာရဲ့တပည့်အရင်ခောက်ခောက်ပါခင်ဝင်းမော်လေးကနော်တပည့်အရင်ခောက်ခောက်ပါခင်ဝင်းမော်လေးလည်းကျေးဇူးရမ်းတင်တယ်နော်ကဲအမေတို့ရေမွေးစားအမေတွေကြည့်ကြပါအောင်ဝမ်းသာဆရာပီတိဖြစ်ဆရာကြည်နူးဆရာဘွားမှာနော်ကြည့်ပါအောင်တထိုင်နေတဲ့ခရော့ကြတာအများကြီးပဲနော်အဲ့ဒါမေတ္တာပဲနော်ဘလောက်ကြီးမေတ္တာရဲ့စွမ်းအားလောကကြီးမှာဘလောက်ကြီးမေတ္တာတရားဟာတကယ်ကိုအကျိုးထိရောက်လဲဆိုတော့ဒါတဏှာငိုင်လုံးကိုနိဗ္ဗာန်သောဆိုင်ဝံကလက်တွေ့တသက်ပြနေတာเนาะမေတ္တာတရားเนาะကိုကခொနည်းသာသမီတွေအပေါ်မှာမေတ္တာထားတော့ခொနည်းသာသမီတွေရဲ့မေတ္တာပြန်တုတ်ပြန်လာတာเนาะဘလောက်ပျော်စရာကောင်းလဲဘလောက်ဝမ်းသာစရာကောင်းလဲเนาะပျော်လိုက်တာဝမ်းသာလိုက်တာကြည့်ပါအောင်အားလုံးပဲကဲဆုတောင်းပေးလိုက်အောင်မယ်เนาะဟုတ်ပင်ပင်လေးကိုဆုတောင်းပေးလိုက်အောင်မယ်เนาะပင်ပင်လေးရေเนาะဘန်းငွေတထောင်ကြောတဲ့အတွက်စိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းဤပြည့်စုံပါစေเนาะဘဝမှာစိတ်ဆင်းရဲခြင်းကင်းပြီးတော့မှစိတ်ညှို့လိုက်တိုင်းစိတ်တလိုက်တိုင်းအိစာတရားစိတ်ပုံစံမျိုးလိုတိုင်းတရနိုင်တဲ့เนาะစိတ်ကိုပိုင်ဆိုင်နိုင်ပါစေပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ဖြစ်ပါစေလို့နိဗ္ဗာန်သောဆရာဆန်းဝန်းကဆုတောင်းမြတ်တာပို့သပေးပါလေเนาะကဲကျေးဇူးရမ်းတင်ပါတယ်ဆရာအခုလူတန်းထားကြတဲ့ဓမ္မမိတ်ဆွေများကိုကြောထားကြတဲ့ဓမ္မမိတ်ဆွေများကိုဆရာကဖြတ်ပိုင်းလေးတွေပြန်ပို့ပေးမယ်เนาะ
ဟုတ်တယ်ရမ်းကြည့်နူးရတာเนาะဒီနေ့ live ကလေးကတကယ်ကိုမင်္ဂလာချက်တိအပေါင်းနဲ့ပြည့်စုံတဲ့ live ကလေးပါเนาะကြည့်နူးရပါတယ်ရမ်းကြည့်နူးရပါတယ်เนาะကိုကကိုရဲ့ခொနရဲ့သာသမီတွေအပေါ်မှာမေတ္တာထားတော့မေတ္တာပြန်လာတာเนาะတကယ်ကိုအချိုးထိရောက်နေเนาะမေတ္တာပြန်လာတာပါမေတ္တာထားတဲ့အတွက်မေတ္တာပြန်လာတာပါเนาะအဲ့ဒီမေတ္တာတရားဟာလုံးဝတန်ဖိုးဖြတ်လို့မရပါဘူးเนาะပြီးလို့ရှိရင်ဆရာအေးအေးဆိုလေးအတွက်ဆုတောင်းပေးမယ်เนาะသားဆရာကြီးတဲ့အမေမပြောတတ်တော့ရန်ရန်ပီတိဖြစ်တယ်ငကားမင်းကြီးကြီးပြောတယ်တဲ့အမေတော်ရင်ကြီးကြီးအပျော်လေးကူးဆက်လိုက်တော့အမေကြီးကြောက်တန်းကအမေကြီးအပျော်လေးကူးဆက်လိုက်တော့သားဆရာလေးကိုဂုဏ်ယူလိုက်တော့ဝမ်းသာစရာကောင်းလိုက်တာเนาะဤသူတွေပေါ်မေတ္တာထားတဲ့အတွက်ဤသူတွေဆရာနေမေတ္တာပြန်လာတာပါဝမ်းသာလိုက်တာเนาะအရန်ကိုပီတိဖြစ်စရာကောင်းတယ်เนาะမေတ္တာမေတ္တာမေတ္တာရဲ့အစွမ်းဟာတော်တော်ကိုကြီးတယ်ဆိုတော့ဒါတို့ရဲ့ဓမ္မမိတ်ဆွေများရှေ့မှာတတ်တည်ထူလိုက်တာဆရာနိဗ္ဗာန်သောဆိုင်ဝန်ကြီးကတတ်တည်ထူပေးလိုက်တာเนาะမေတ္တာတရားဟာတော်တော်ကိုထိရောက်တယ်เนาะဝမ်းသာလိုက်တာเนาะအဲ့တော့ဟုတ်ပြီအေးဆိုးကိုဆရာထပ်မံပြီးဆုတောင်းပေးမယ်เนาะအေးဆိုးလေးရေဆရာထပ်မံပြီးဆုတောင်းပေးမယ်เนาะအေးဆိုးလေးရေเนาะအာဒီအလူငွေကနေတပေါင်းချက်ကနေပြီးတော့မှာเนาะနိဗ္ဗာန်တို့အထောက်ပံ့ဖြစ်ပါစေเนาะစိတ်ချင်းရဲ့ချင်းကိုဆင်းရဲခြင်းကင်းဝေးပါစေပြီးလို့ရှိရင်စိတ်ညှို့လိုက်တိုင်းစိတ်တလိုက်တိုင်းနော်အိစာတရားစိတ်ပုံစံမျိုးအလိုရှိတိုင်းအလိုတတိုင်းပြည့်စုံတော့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ဖြစ်ပါစေလို့ဆရာဆိုင်ဝန်နိဗ္ဗာန်သောဆရာဆိုင်ဝန်ကအေးဆိုးလေးကိုဆုတောင်းမြတ်တာပို့တာပေးပါတယ်နော်စိတ်ညွတ်လိုက်တိုင်းအလိုရှိရာပြည့်စုံတဲ့နော်အေးဆိုးလေးပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်လေးဖြစ်ပါစေလို့ဆရာဆုတောင်းပေးပါတယ်ချစ်စုရမ်းကြပါတယ်နော်ကဲခေါ်ကြတာအများကြီးပဲပီတိဖြစ်လိုက်တာနော်အပျော်ဒီပီတိတွေကုသပါစေနော်ဆရာရဲ့အပျော်ဒီပီတိတွေမုဒိတာပွားနိုင်ကြပါစေအပျော်ဒီကုသကြပါစေနောက်မှတ်တလိုက်တာဟုတ်ပြီအဲ့တော့ဆရာဈေးလေးဆက်ရအောင်မယ်နော်ဈေးလေးဆက်ရအောင်မယ်အဲ့တော့ပလဲပလဲဝင်ဝင်ပလဲပတိရလည်းအချိန်မီွေဆရာတို့မှာလို့ရတယ်နော်ဝင်ဝင်ပတိလည်းအချိန်မီွေမှာလို့ရတယ်နော်ဝင်ပတိလည်းအချိန်မီွေမှာလို့ရတယ်နော်ဒါကတော့ဆရာရဲ့ဝင်ပတိပါနော်ဝင်ပတိရတော့ဆရာပြလို့ရတယ်နော်ဒါကတော့ငွေဝင်ပရီးပါဆရာတို့အချိန်မီးမှာလို့ရတယ်เนาะဒါကငွေဝင်ပရီးဖြစ်ပါတယ်အချိန်မီးမှာလို့ရတယ်เนาะငွေဝင်ပရီးလိုချင်တဲ့ဆရာကြီးဆိုရင်မှာလို့ရပါတယ်เนาะโอเคပါပို့ပို့လေးကြီးကျေးဇူးရမ်းကြပါလေငွေဝင်ပရီးရတော့အချိန်မီးမှာလို့ရတယ်เนาะဆရာတို့เนาะဟုတ်ဒါငွေဝင်ပရီးလေးဖြစ်ပါတယ်ငွေဝင်ပရီးလေးလိုချင်တဲ့သူများလည်းမှာလို့ရတယ်เนาะထိုင်းနိုင်ငံကိုလည်းပို့ပေးတယ်เนาะထိုင်းကဓမ္မမိတ်ဆွေများမင်္ဂလာပါစวัสดีค่ะမင်္ဂလာပါဟုတ်ဆရာတို့ထိုင်းကဓမ္မမိတ်ဆွေများကိုလည်းဆရာနှုတ်ဆက်ပါတယ်ဟုတ်ညညလေးရင်မင်္ဂလာပါအစဉ်ပြေတဲ့ချိန်လာပါเนาะဆရာစီပါเนาะဟုတ်အဲ့တော့ဆရာကထပ်မံပြီးတော့မှပြန်လည်ရောင်းချပေးပါမယ်ရှင်းပြပေးပါမယ်เนาะတရေလေးတောက်လိုက်အောင်เนาะအဲ့တော့ဆရာတို့ထိုင်းကဓမ္မမိတ်ဆွေများကိုဆရာကတခြားလေးရှင်းပြပေးခြင်းပါလေဆရာရဲ့ထိုင်းကဓမ္မမိတ်ဆွေများကအကုန်လိုချင်တယ်ပုံပုံလေးရေဝယ်နိုင်ပါပေါ့เนาะလိုချင်တယ်ဆိုတော့စိတ်ကလေးဖြစ်လာတာနဲ့ဆရာတို့ကရမှာပေါ့เนาะစိတ်လေးရှိဖို့ပဲလိုတာစိတ်လေးကလိုချင်တယ်အောင်မြင်ချင်တယ်ရချင်တယ်ပိုင်ဆိုင်ချင်တယ်လို့စိတ်ကလေးကညှို့လိုက်တာနဲ့ဆရာတို့ဘဝမှာပြည့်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 ဆုံးခြင်းတွေဆရာတို့ပိုင်ဆိုင်လာမှာเนาะစိတ်ကလေးရှိဖို့ပဲလိုအပ်တယ်เนาะဟုတ်အေးအေးလေးရေမင်္ဂလာပါအဲ့တော့ဆရာတို့ဒီပလဲရဏငွေဝင်ဆောင်လေးဒီ48ဘူးเนาะ10ဘူးပဲကျန်ပါတော့တယ်48ဘူးပဲကျန်ပါတော့တယ်မြန်မြန်လေးယူထားမယ်ဆရာတို့ဒီပလဲရဏငွေဝင်ဆောင်လေးမှာဆရာကကန်ဆယ်မဲ့အနေနဲ့အယောက်20စာကိုဘူး90ထဲမှာအယောက်20စာကို3သိန်းကျပ်တန်ပလဲရတနာပလဲအစ်စ်ကိုလက်ဆောင်ကန်ဆယ်မဲ့ထည့်သွင်းပေးထားပါတယ်ထိုက်တဲ့သူရမှာပါဆရာကန်ဆယ်မဲ့လုတ်ထည့်ထားပေးတာပါเนาะကန်ဆယ်မဲ့ထည့်ထားပေးတာဖြစ်ပါတယ်ပလဲရတနာငွေဝင်အဆောင်လေးကိုเนาะဆရာကရောင်းချပေးနေတာဖြစ်ပါတယ်ပလဲအစ်စ်ပါပါတယ်ပြီးတော့ဒီထဲမှာဓမ္မမိတ်ဆွေတို့ဘလောက်ပဲပတ်ဆက်ရှိရှိဆရာဓမ္မမိတ်ဆွေများဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲပတ်ဆက်ရှိရှိဆရာတို့တွေနော်လုံးဝနော်နန်းခင်ပြုံးကြီးလေးရေမင်္ဂလာပါဆရာတို့တွေဘယ်မှာမှရှာလို့မရတဲ့ဆိုင်းပါပါရဲ့ဝိဇ္ဇာရဲ့ပြာကိုလည်းဆရာကထည့်သွင်းပြီးတော့စီမံပေးထားပါလေနော်ဆိုင်းပါပါဝိဇ္ဇာရဲ့ပြာကိုဆရာကထည့်သွင်းစီမံပေးထားပါလေဟုတ်မသိတာလေးရေမင်္ဂလာပါနော်ဝိဇ္ဇာရဲ့ပြာကိုလည်းဆရာကထည့်သွင်းစီမံပေးထားပါလေပြီးတော့ဆရာတို့
ဒီအဆောင်တွေကပလဲလေးကိုအကုန်လုံးပို့လိုချင်တာနဲ့မတက်နိုင်လို့တကယ်ပြောတာဆရာကြီးအတက်နိုင်မှာပေါ့မတက်နိုင်ဘူးဆိုတဲ့စကားမပြောရအောင်နော်ဆရာရဲ့ energy frequency ကရရမယ်ပိုင်ဆိုင်ရမယ်အောင်မြင်ရမယ်ပျော်ရွှင်ရမယ်ဆိုတဲ့ energy နဲ့ပဲသွားတာနော်ငါမရငါမဖြစ်နိုင်ဘူးဆိုတာမတွေးနဲ့နော်ဆရာရဲ့ energy ဆရာရဲ့ light ကိုအမြဲတမ်းကြည့်ကြည့်လေအမြဲတမ်းပျော်ရွှင်နေတက်ကြွတယ်မုဒိတာပွားတယ်ပီတိဖြစ်စရာကောင်းတယ်ပြောရှင်စရာကောင်းနေအဲ့လိုလေးပဲသွားတာလေနော်မကောင်းတဲ့ energy တွေဝင်မခံနဲ့နော်ဓမ္မမိတ်ဆွေနော်ဆရာတဲ့ဆက်ဆက်တဘူးလောက်ထားပြီးနော်ယူမာနော်ဟုတ်ကဲ့ပါပူပူလေးထားပြီးမှာပေါ့ထားပြီးမှာပေါ့နော်စိတ်ချစိတ်ချဆရာဓမ္မမိတ်ဆွေများဆရာမှတ်မိတာပေါ့နော်အဲ့တော့ဆရာတို့တွေကဟုတ်ထိုင်းကဓမ္မမိတ်ဆွေများစင်ကာပူကဓမ္မမိတ်ဆွေများမလေးရှားကဓမ္မမိတ်ဆွေများအမေရိကကဓမ္မမိတ်ဆွေများကဒီပလဲရဏငွေဝင်အဆောင်လေးကိုမယူခြင်းနဲ့ဆိုလို့ရှိရင်ဆရာတို့13,500ကျပ်ပါနော်ပလဲအစစ်နဲ့ပြုတ်လုပေးထားပါတယ်13,500ကျပ်ပါ13,500ကျပ်ပါ13,500ကျပ်ပါနော်တန်စာခလေးနဲ့ဆရာတို့တွက်ပေးပါမယ်ပေါင်းပြီးတော့တွက်ပေးပါမယ်နော်တန်စာခလေးနဲ့ဆရာတို့ပေါင်းပြီးတော့မှတွက်ချက်ပေးပါမယ်နော်တန်စာခလေးနဲ့ပေါင်းပြီးတော့တွက်ချက်ပေးမှာဖြစ်ပါတယ်ထိုင်းကိုဆရာတို့နှစ်ပတ်နေရောက်ပါတယ်မလေးရှားကိုတော့ဆရာတို့တစ်ပတ်အတွင်းရောက်ပါတယ်စင်ကာပူကိုလည်းတစ်ပတ်အတွင်းရောက်ပါတယ်နော်မနီဇောဒကတော့မနက်9နာရီခွဲအချိန်ရွတ်လို့ရလားရလားပေါ့ဓမ္မမိတ်ဆွေရလားပေါ့နော်အဓိကကမမြတ်ဘုရားဘောင်းဝင်ကြီးဟုတ်ဒီပလဲရနာပဲလားဟောမမြတ်ဝင်ကေမင်္ဂလာပါကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နော်အရေးလေးမင်္ဂလာပါကဲနောက်ထပ်တခုထပ်မှန်ပြီးတော့ရောင်းချပါထပ်သွားပါပြီเนาะဆရာဆင်လိုက်လေးယူသွားပြီねเนาะကဲ3သိန်းတန်ပလဲကြီးပောက်ပါစေဆုတောင်းပေးပါတယ်3သိန်းတန်ပလဲကြီးပောက်ပါစေဆုတောင်းပေးပါတယ်30နဲ့40နဲ့ထားရရောင်းချင်တယ်48ဘူးပဲချက်ပါတော့တယ်3ဦးရောင်းထပ်သွားပါပြီเนาะ3ဦးရောင်းထပ်သွားပြီဖြစ်ပါတယ်ဆရာဖယ်ထားလိုက်ပါပြီ48ဘူးပဲချက်ပါတော့တယ်48ဦးပဲချက်ပါတော့တယ်48ဦးပဲချက်ပါတော့တယ်ဆရာတို့တွေ48ဦးပဲကျန်ပါတော့တယ်ခင်ဗျာ48ဦးပဲကျန်ပါတော့တယ်48ဦးပဲကျန်ပါတော့တယ်ဒီထဲမှာ3သိန်းကျပ်တန်ပလဲကြီးလက်ဆောင်ထည့်ထားပေးပါတယ်အယောက်20စာ3သိန်းကျပ်တန်ပလဲကိုလက်ဆောင်ထည့်ထားပေးပါတယ်ဆရာတို့အယောက်20စာ3သိန်းကျပ်တန်ပလဲကိုလက်ဆောင်ထည့်ထားပေးပါတယ်နော်ဆရာဆိုင်ဝန်ကနေဆရာရဲ့ဓမ္မမိတ်ဆွေများကိုမေတ္တာတုံ့ပြန်တော့အဖြစ်အယောက်20စာ3သိန်းကျပ်တန်ပလဲကိုအယောက်20စာလက်ဆောင်ထည့်ထားပေးပါတယ်။ကန်ဆယ်မဲ့ဖောက်ပေးထားတာဖြစ်ပါတယ်။ဘယ်သူရမလဲဆိုတာဆရာမပြောတတ်ဘူး။3သိန်းကျပ်တန်ပလဲပါပါတယ်နော်။ပုံမှန်ကတော့13,500ကျပ်ပါ။ပုံမှန်ဈေးကတော့13,500ကျပ်ပါ။ပုံမှန်ဈေးကတော့ဆရာတို့13,500ကျပ်ပါ။နော်။ပြုလုပ်ပုံကတော့ဆရာတို့ private group ထဲမှာတင်ကြားပေးထားပါတယ်။ဘယ်လိုလုပ်ရလဲဆိုတာကို group ထဲမှာဆရာတင်ကြားပေးထားပါတယ်။ video လေးနဲ့ဆရာတင်ကြားပေးထားပါတယ်နော်။ video လေးနဲ့တင်ကြားပေးထားပါတယ်။ဆရာတို့ဒီထဲမှာပါတယ်ပလဲအစ်စ်ကိုဆရာတို့ဆွဲချိုးအနေနဲ့လည်းခတ်လုပ်မှုဆင်လို့ရပါတယ်လက်စွပ်ကလေးအနေနဲ့လည်းခတ်လုပ်မှုဆင်လို့ရပါတယ်ရွှေနဲ့လည်းခတ်လုပ်မှုဆင်လို့ရပါတယ်နော်ဆယ်ဘူးထွက်စီတဲ့မမေတော်ရင်ကြီးကကျေးဇူးတင်ပါတယ်မမေကြီးနော်အဲ့တော့ဆရာတို့ပလက်တီနမ်လေးနဲ့လည်းခတ်လုပ်မှုဆင်လို့ရပါတယ်ရွှေလေးနဲ့လည်းခတ်လုပ်မှုဆင်လို့ရပါတယ်ငွေလေးနဲ့လည်းခတ်လုပ်မှုဆင်လို့ရပါတယ်နော်ပလဲလေးကိုနော်ဝယ်ချင်တဲ့ဆရာကြီးခုတော့မဝယ်နိုင်သေးဘူးရှင်နဲ့ဝယ်နိုင်မယ်ငါဝယ်နိုင်တော့မယ်လို့တွေးပြီးနော်ဝယ်နိုင်တော့မယ်ငါဘဝမှာအောင်မြင်ချင်းနေလာတော့မယ်ကံကောင်းချင်းနေလာတော့မယ်ငါဖြစ်ချင်တာတွေဖြစ်လာတော့မယ်ငါရချင်တာတွေရလာတော့မယ်ငါဘဝစိတ်ချမ်းသာတော့မယ်အဲ့လိုပဲများများတွေးပြီးနော်မကောင်းတာတွေမတွေးနဲ့နော် negative energy တွေမတွေးနဲ့ဆရာတို့နော်ဝီကြီးလေးနော်ဆရာတင်ကြားပေးနေနော်ဆရာသိချစ်တဲ့အတွက်သိတတ်မှုထားတဲ့အတွက်ဆရာတင်ကြားပေးလိုက်တယ်နော်ဆရာသမားမိတ်ဆွေတို့နော်တခြား negative vibe တွေဆရာတို့အဝင်မခံနဲ့နော်ကိုကဖြစ်ချင်တယ်မလားဝယ်ချင်တယ်မလားငါဝယ်နိုင်ပြီအိမ်ဥပမာအိမ်မရှိတဲ့သူတွေကနော်ငါအိမ်ဝယ်နိုင်ပြီအိမ်ကြီးအိမ်ကောင်းနဲ့ငါနေနိုင်ပြီငါစီကိုအိမ်ပိုင်တော့မယ်အိမ်ရောက်လာတော့မယ်ငါအလုပ်တွေစူးစမ်းမယ်ငါအလုပ်တွေစူးစမ်းမယ်ငါအိမ်ပိုင်တော့မယ်ငါအလုပ်တွေစူးစမ်းမယ်အဲ့လိုကောင်းတဲ့အရာတွေကိုပဲဆရာတို့ကများများတွေးမယ်နော်ဟုတ်ဒီတန်လင်းငါလေးကဒီနေ့ကြည့်ရတာပျော်လွန်းလို့ဗတ်မို့မေးဒီနေ့ကြည့်ရတာပျော်လွန်းလို့မဘူတော့မေးသွားစီးမျောပြီးတော့မေးသွားတာမူလိတာတွေကူးဆက်တာအပျော်တွေကူးဆက်တာနော်ဒုဒမမိတ်ဆွေဟုတ်တယ်ဆရာအဲ့ဒါပြောတာဒီနေ့ like ကတော့အင်မတန်အောင်မင်္ဂလာချက်တည်ရင်နဲ့အပေါင်းနဲ့ပြည့်စုံတဲ့ like ကလေးဖြစ်သွားပါတယ်နော်
เสียรู้อ่ะเนาะปั้นลิ่นกาลีเนาะเปาะล้นลูเนี่ยแม้นโพรองไปตัวเลยเนาะเจซูติมาเลยเสียสังเวยเนาะเสียเยตะเป็ดลีเนาะปั้นลิ่นกาลีอ่ะเลยเสียตะเป็ดลีป่ะอ่ะเนาะเสียสังเวยกาအမြဲတမ်းဆရာချစ်ရတဲ့ဓမ္မမိတ်ဆွေတွေဆရာတန်ဖိုးထားရတဲ့မိဘပြည်သူတွေကိုဆရာအမြဲတမ်းတင် जा ပေးနေပါတယ်မကောင်းတဲ့အတွေးတွေဘယ်တော့မှမတွေးပါနဲ့မကောင်းတဲ့ energy တွေကိုယ်စိတ်ချေကိုအဝင်မခံပါနဲ့ငါအောင်မြင်တော့မယ်ငါပိုင်ဆိုင်တော့မယ်ငါချမ်းသာတော့မယ်ငါအောင်မြင်တော့မယ်ငါပိုင်ဆိုင်တော့မယ်ငါချမ်းသာတော့မယ်အဲ့စိတ်နဲ့ပဲနေပါငါအလုပ်တွေစူးစမ်းမယ်ငါအလုပ်တွေအဆင်ပြေလာတော့မယ်လုံးကြည့်ကြည့်နော်ဆရာရဲ့ဓမ္မမိတ်ဆွေတွေကိုဆရာတန်ဖိုးထားတယ်နော်ပပလေးရေမင်္ဂလာပါဆရာတန်ဖိုးထားတယ်เนาะအဲ့တော့ဆရာတို့တွေလုံကြည့်ကြည့်ပါเนาะလုံးဝထူးထူးခြားခြားစူးစမ်းကြည့်ပါဆရာအာမခံနေเนาะဆရာဆန်းဝန်းအာမခံနေစူးစမ်းကြည့်ပါเนาะငါအဆင်ပြေလာတော့မင်းငါဘဝမှာစိတ်ချမ်းသာခြင်းနေအခုချိန်ရစပြီးရောက်လာတော့မင်းငါအောင်မြင်တော့မင်းเนาะငါပိုင်ဆိုင်ခြင်းတွေပိုင်ဆိုင်ခွင့်ရတော့မင်းငါရချင်တာတွေငါရတော့မင်းစိတ်ရဲ့ပါဝါဟာဆရာတို့အရန်အစွမ်းထက်တယ်เนาะဆရာချစ်ရတဲ့ဓမ္မမိတ်ဆွေများလုံကြည့်ကြည့်ပါကိုဘွားမှာကိုရမ်းလိုချင်တာရှိခဲ့တယ်ဆိုလို့ရှိရင်ဆရာတို့အဲ့ဒီစိတ် energy ကိုဆရာတို့ပြုလုပ်ကြည့်ပါဆရာအပြည့်အဝအာမခံတယ်နော်အပြည့်အဝဆရာအာမခံတယ်ဆရာတို့အဲ့ဒီစိတ်ရဲ့ power ကိုအကောင်းကောင်းအသုံးပြုကြည့်ပါတေချာပေါက်အောင်မြင်မယ်ဆိုတာဆရာအာမခံတယ်နော်ဆရာအဲ့ဒါနဲ့ပတ်သက်ပြီးဆရာပြောမယ်ဆိုလို့ရှိရင်ဆရာကငငယ်တုန်းကအောင်မြင်ကြော်ကြားတဲ့သူအရန်ဖြစ်ချင်တာဆရာကလေးဘွားပေါ့နော်ဆရာကလေးဘွားမှာဆရာကအောင်မြင်တာခွန်အားရအောင်ဆရာဝေမျှပေးတာနော်ဆရာရဲ့ကလေးဘွားမှာဆရာကအောင်မြင်ကြော်ကြားတဲ့သူတယောက်ရမ်းဖြစ်ချင်တာအထူးသဖြင့်လွယ်လွယ်ပြောလို့ရှိရင်ရက်ကွက်စကားနဲ့ပြောလို့ရှိရင်ဆရာကနိုင်ငံကျော်တယောက်ရမ်းဖြစ်ချင်တာအရန်ယူတွတ်တာအရန်ပြင်းထန်တာငါနိုင်ငံကျော်ဖြစ်ချင်တယ်ငါနိုင်ငံကျော်ဖြစ်ချင်တယ်ငါနိုင်ငံကျော်ဖြစ်ချင်တယ်ငငယ်လေးကလေးကကြောင်းတက်ကလေးကဆရာကအိုက်စိတ်နဲ့အမြဲတမ်းရှင်းတန်းလာတာငါတနေ့နာမည်ကြီးရမယ်ငါတနေ့နာမည်ကြီးရမယ်ငါ့ကိုလူတိုင်းသိရမယ်ငါ့ကိုတနိုင်ငံလုံးသိရမယ်ငါနာမည်ကြီးချင်တယ်ငါနာမည်ကြီးချင်တယ်ငငယ်လေးကလေးရတယ်အဲ့စိတ်ကလုံးဝကြီးတဲ့အထိဆွဲလာတာတောက်လျှောက်အရိုးဆွဲသလိုဆွဲလာတာငါနာမည်ကြီးချင်တယ်ငါနာမည်ကြီးချင်တယ်ငါဆယ်လီဖြစ်ချင်တယ်ငါနာမည်ကြီးချင်တယ်အဲ့လိုမျိုးကြီးပြီးတော့မှအဲ့ဒီစိတ်နဲ့ရှင်သန်လာခဲ့တာအသက်ကြီးလာတော့ဟောဒီနေ့ပြစ်ဆုံးပံမှာဆရာဒီနိုင်ငံကျော်တယောက်ဖြစ်နေပြီထူးဆန်းတဲ့အကြောင်းပြောပြတာနော်ခွန်အားရအောင်နော်ဆရာလေးစားတန်ဖိုးထားရတဲ့ဓမ္မမိတ်ဆွေများကိုခွန်အားရအောင်လို့ဆရာဝေမျှပေးတာနော်ဆရာရဲ့ဘဝဖြတ်သန်းမှုနဲ့ဆရာကဝေမျှပေးတာနော်အဲ့ဒီရဲ့ဖြစ်ချင်တဲ့စိတ်တွန်းအားကဘလောက်ထိပါဝါကောင်းလဲဆိုရင်ဘလောက်ထိပါဝါဖူးဖြစ်လဲဆိုရင်အင်းမင်းချမ်းလေးရေမင်္ဂလာပါဘလောက်ထိပါဝါဖူးဖြစ်လဲဆိုလို့ရှိရင်ဆရာတို့အခုဆရာဖြစ်ချင်တဲ့ဘဝကိုဆရာပိုင်ဆိုင်နေပြီဆရာနိုင်ငံကျော်ချင်တယ်ဆရာလူသိချင်တယ်ဆရာ celebrity တယောက်ဖြစ်ချင်တယ်ဆရာလူတည်တဲ့ပုံကိုတယောက်ဖြစ်ချင်တယ်ဆရာကိုတွေ့လိုက်တာနဲ့မတည်တဲ့သူမရှိဘူးဟဲ့သူ့ကိုတည်တယ်လေဟဲ့သူ့ကိုတည်တယ်လေဟဲ့သူ့ကိုတည်တာပေါ့အဲ့လိုမျိုးလူတယောက်အရန်ဖြစ်ချင်နေတာအေးဆွေလေးမင်္ဂလာပါဆရာအဲ့လိုအရန်ဖြစ်ချင်နေတာအဲ့ဒီဖြစ်ချင်တဲ့စိတ်ကဆရာကိုငငယ်လေးကလေးကနေတွန်းအားပေးလာတာငါကြည့်ရင်ဆယ်လီဖြစ်ရမယ်ငါကြည့်ရင်ဆယ်လီဖြစ်ရမယ်ငါကြည့်ရင်နိုင်ငံကျော်ရမယ်ငါကြည့်ရင်နိုင်ငံကျော်ရမယ်ငါနိုင်ငံကျော်အောင်ကြိုးစားမယ်ဆိုအမြဲတမ်းလောင်မြိုက်လာတာစိတ်ကအရန်ဖြစ်ချင်တာ celebrity တယောက်အရန်ဖြစ်ချင်တာနိုင်ငံကျော်တယောက်အရန်ဖြစ်ချင်တာမတိရတဲ့သူမရှိဘူးအရန်ဖြစ်ချင်တာเนาะမမြဝင်ဆရာအားပေးလိုက်ပြီเนาะထိုင်းကနေကျေးဇူးရမ်းတင်ပါတယ်မမြဝင်ရေဟုတ်ကဲ့ပါစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနေပြည့်စုံပြီးတော့မှစိတ်သွားတိုင်းကိုပါလွင်ဆန္ဒတလုံးတဝနဲ့ပြည့်စုံပါစေယန္တနာရှိရာယန္တနာလာယန္တနာမိုးရွှေမိုးငွေမိုးတွေရွာသွန်းဖြိုးပါစေလို့နိဗ္ဗာန်သောဆရာဆောင်းဝါဆုတောင်းပေးပါတယ်เนาะစိတ်တလိုက်တိုင်းအလိုပြည့်အလိုရှိရာပြည့်စုံတဲ့အိဆာတရားဘဝကိုပိုင်ဆိုင်နိုင်ပါစေပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ဖြစ်ပါစေလို့ဆရာဆောင်းဝါဆုတောင်းပေးပါတယ်မမြဝင်ရေကျေးဇူးရမ်းတင်ပါတယ်ဆရာကိုယုံကြည်ပေးတဲ့အတွက်เนาะဂရုတည်းထည့်ပေးမယ်เนาะဂရုတည်းမှာတင် जा ပေးเนาะအဲ့တော့ဆရာကဆက်လက်ပြောကြားပေးမယ်เนาะဆက်လက်ပြောကြားပေးမယ်အဲ့တော့ဆရာတို့တွေကစိတ်သက်မကြနဲ့အခုဒီlive မှာကြည်နေတဲ့ဆရာရဲ့ဓမ္မမိတ်ဆွေများဒီစိတ်သက်မကြနဲ့ဟုတ်ပြီเนาะကိုခုနကဓမ္မမိတ်ဆွေတို့နော်မင်္ဂလာပါသားဆရာဆိုင်ဝန်ရေးတဲ့တာယာချမ်းပြေပါစေတော့တင်းတော့တင်းတန်းဟုတ်မင်္ဂလာပါကြီးကြီးကျေးဇူးရတင်ပါလေဗျာမင်္ဂလာပါဟုတ်ပြီးတဲ့ဆုနေပြေပါစေဆရာဟုတ်ကဲ့ပါမမြဝင်ရေးဆရာဆုတောင်းပါတယ်မေတ္တာပို့ပါတယ်เนาะအော်ယန္တနာရှိရာယန္တနာလာတယ်เนาะပြီးတော့ဘလို့အသုံးပြုရမယ်ဆိုဆရာအခုဒီ topic လေးပြောပြီးဆက်ပြောပေးမယ်เนาะအဲ့တော့ဆရာတို့ကခုနကဝယ်ခြင်းနဲ့ငွေဝင်ပတိလေးလည်းလိုခြင်းနဲ့ပိုင်ပိုင်လေးကဟုတ်ကဲ့ပါရတာပေါ့ငွေဝင်ပတိလေးလည်းရတာပေါ့ဆရာရောင်းပြီးပါပေါ့ပိုင်ပိုင်လေးကိုပြောပေးမယ်เนาะငွေဝင်ပတိလေးပြောပေးပါမယ်
တော့စိတ်ပါဝါကတအားကိုဆွမ်းနေတားဆရာကသူရဲ့ကောင်းတယောက်ပါအမေတော်ရင်ကြီးကျေးဇူးရမ်းတင်ပါတယ်အမေကြီးဟုတ်ဝင်ဝင်ပတိလေးလေးဆရာကတိတ်ချီတင်ထားပေးနေအခုဒီပလဲရဏငွေဝင်အဆောင်လိုပဲဝင်ဝင်ပတိလေးကိုလည်းတိတ်ချီတင်ထားပေးတယ်ပရိုဂရမ်တွင်ထားပေးတယ်ပြီးလို့ရှိရင်ဝင်ဝင်ပတိအဋ္ဌထံကိုဆရာတင်ပေးမယ်နော်အဲ14ရက်အဋ္ဌထံ14ရက်တစ်ဖက်ဝင်ရတာဝင်ဝင်ပတိအဋ္ဌထံကိုဆရာတင်ထားပေးမယ်လုံးဝဆရာအာမခံအာမခံဆရာရဲ့အဋ္ဌထံနီးလန်းတွေကနော်လူပေါင်း900နီးပါးကို400ကျော်900နီးပါးကိုဆရာလမ်းပြပေးနိုင်ခဲ့တယ်အောင်မြင်အောင်လမ်းပြပေးနိုင်ခဲ့တာဖြစ်တဲ့အတွက်ဆရာရဲ့အဋ္ဌထံနီးလန်းတွေကိုဆရာအာမခံတယ်ကြင်ကြံအားထုတ်ရမှာကဒုတပမိတ်ဆွေတို့ရဲ့တာဝန်နော်တင်ပေးရမှာညွှန်ကြားတင်ကြားပေးရမှာလမ်းပြပေးရမှာမိဘဆော်ဆရာရဲ့တာဝန်နော်အားကြောင့်ဆရာကအာမခံတယ်နော်အော်ပပိုင်ကယူမယ်ဟုတ်ကဲ့ပါပပိုင်လေးကျေးဇူးတင်ပါတယ်ကျေးဇူးရမ်းချင်ပါလေပပိုင်လေးเนาะအများကြီးအားပေးတာဆရာ့ကိုเนาะအဲ့တော့ဆရာ့ကိုအများကြီးအားပေးသလိုဆရာကလည်း energy တွေအများကြီးပို့လွတ်မယ်မေတ္တာဓာတ်တွေအများကြီးပို့လွတ်မယ်เนาะအဲ့တော့ဆရာဆက်လက်ပြီးပြောကြပေးမယ်အဲ့တော့ဆရာကငငယ်လေးကလေးအဲ့လိုစိတ်နဲ့ရှင်းတန်လာတာရှင်းတန်လာတော့အခုဆရာကတာဂတ်ထားလာတော့ဆရာရဲ့အသက်30မှာဆရာအသက်30မှာငါဒီတနိုင်ငံလုံးငေါ့မတိရသူမရှိရဆိုရဲဆွဲနေဆရာစူးစားတာငငယ်လေးကလေးစူးစားလာဆရာတောင်းသားဘဝကလေးစူးစားလာငါဒီအသက်30ရောက်တဲ့အချိန်မှာငါအသက်30ပြည့်တဲ့နေ့မှာတနိုင်ငံလုံးတရားရာဂိုင်းလုံးမှာ80ရာဂိုင်းလုံးငါ့ကိုမတိတဲ့သူမရှိသေးအောင်ဆိုပြီးဆရာရည်ရွယ်ချက်နဲ့စူးစားလာဆရာရည်မှန်းချက်ထားတယ်ရည်ရွယ်ချက်ထားတယ်အများကြီးဆရာတင်တဲ့နေ့တက်တယ်အသေးစူးစားလာဆရာပတ်ပတ်ဆက်ဆက်စူးစားလာဇွဲနှစ်ဘဲနဲ့စူးစားတော့နောက်ဆုံးပါဖြစ်သွားလေဆရာခုအသက်40နာကတ်တဲ့အချိန်မှာနိုင်ငံရဲ့80ရာခိုင်နှုန်းဆရာကမသိတဲ့လူမရှိဘူးဆရာအောင်မြင်သွားတယ်နော်နိုင်ငံရဲ့80ရာခိုင်နှုန်းဆရာကမသိတဲ့လူမရှိဘူး20ရာခိုင်နှုန်းလောက်သာဆရာကမသိတာ80ရာခိုင်နှုန်းသောနိုင်ငံရဲ့ဆရာတို့မြန်မာနိုင်ငံရဲ့80ရာခိုင်နှုန်းသောလူတွေဆရာကအကုန်သိတယ်20ရာခိုင်နှုန်းသာဆရာကမသိတာအဲ့လိုဖြစ်သွားတော့အောင်မြင်သွားတယ်တားကထိသွားတယ်အဲ့တော့ဘာကိုပြောချင်တာလဲဆိုလို့ရှိရင်ဆရာတို့ကဘဝမှာလောကကြီးမှာဘဝမှာကိုဖြစ်ချင်တဲ့စိတ်ကအယံကိုယူတုပ်ပြီးတော့လောင်ညိုက်လာပြီဆိုလို့ရှိရင်အဲ့ဒီစိတ်ကဆရာတို့အောင်းဖို့အောင်မြင်တယ်ဆရာအာမခံတယ်အာမခံတယ်ဒါပေမဲ့ကိုဖြစ်ချင်တဲ့အရာကိုဆရာတပါးမိတ်ဆွေများကယူတုပ်ဖို့တော့လိုတယ်နော်ကိုဖြစ်ချင်တဲ့အရာကိုဆရာတပါးမိတ်ဆွေများကလူကြီးလူငယ်အရွယ်သုံးပါးသလုံးဆရာရဲ့မိဘပြည်သူများဆရာတိတ်ချရတဲ့ဆရာတိတ်တန်ဖိုးထားရတဲ့ပြည်သူများเนาะ YouTube ဖို့တော့လိုတယ်ကိုရကျင်တဲ့ဘဝကို YouTube ဖို့တော့လိုတယ်တစ်ချိန်တည်းနဲ့မရဘူးဘဝရဲ့အောင်မြင်မှုဆိုတာဟာဘဝရဲ့တန်ဖိုးရှိတဲ့အောင်မြင်မှုဆိုတာဟာဆရာတို့ဘဝမှာတစ်ချိန်တည်းနဲ့မရဘူးတစ်ချိန်တည်းနဲ့မရဘူးထက်ခါ YouTube ပြီးတော့မှအယိုးတဲ့အသွေးတဲ့အသားတဲ့အဲ့လေဒီစိတ်စားလေဒီစိတ်သွားလေဒီစိတ်ယူနေတာတစ်ချိန်လုံးယူတုန်နေတာအဲ့လိုဖြစ်နေမှဆရာတို့အထွတ်ထိပ်ကိုရောက်တာအောင်မြင်တာနော်ဟုတ်ကဲ့ပါနန်းခင်ပြောင်းကြီးလေးရေ energy ကိုကုဆက်ခွင့်ပြုပါတယ်ယူခွင့်ပြုပါတယ်နော်အဲ့တော့ကိုကိုကိုဆရာတို့ကပညာရှင်တင်မှာကျမ်းမာရေးကိုအထူးဂရုစိုက်ပါကျမ်းမာမှာချမ်းသာမှာဝင်လွဲပြီးပါပြီဆရာခင်ဗျားနဲ့ပပိုင်လေးရေကျေးဇူးတင်ပါတယ်ဆရာဆောင်မရန်ကိုကျေးဇူးတင်ပါတယ်ပပိုင်လေးကိုနော်ဆရာအများကြီးဆုတောင်းပေးတယ်နော်ပပိုင်လေးရေကျေးဇူးရန်တင်ပါတယ်နော်ဆရာအတိတ်ထံဝင်တဲ့အချိန်မှာလည်းဆရာမေတ္တာတွေတောက်လျှောက်ပို့ပေးမယ်နော်ကျေးဇူးရန်တင်လိုက်တာနော်ဆရာမေတ္တာတွေကူဆက်ပါစီဆရာရဲ့နော်positive energy တွေကူဆက်ပါစီဆရာဆောင်ရဲ့ positive energy တွေကူဆက်ပါစီနိဗ္ဗာန်ဆိုဆရာဆောင်ရဲ့ positive energy တွေကူဆက်ပါစီနော်အဲ့တော့အခုကြည်နေတဲ့ဆရာရဲ့တပါးမိတ်ဆွေများဆရာလေးစားတန်ဖိုးထားချစ်ရတဲ့ပြည်သူများလူကြီးများလူငယ်များလူလက်ပိုင်းများအမျိုးသားများအမျိုးသမီးများအားလုံးเนาะဆရာရဲ့ like ကိုကြည်ရတဲ့အချိန်ကနေစပြီးတော့မှเนาะ negative မကောင်းတဲ့ energy တွေမကောင်းတဲ့ခံစားချက်တွေကိုလုံးဝအဝင်မခံနဲ့အဝင်မခံနဲ့ကိုကိုကိုပြောအောင်နေမယ်ကိုကိုကိုစိတ်ချမ်းသာအောင်နေမယ်ကိုဖြစ်ချင်တဲ့အိမ်မက်နဲ့ပန်းတိုင်ကိုရောက်အောင်သွားမယ်ဆရာ motivation လည်းပေးတယ်เนาะ motivation လည်းပေးတယ်စိတ်ခွန်အားလည်းပေးပါတယ်လုံးဝစိတ်တက်မကြနဲ့
เสียรู้ลูเยรู้ผิดล่ะยังไม่ลงไหนน่ะไม่ใช่อูจะนี่ได้สิทธิ์กูเปลี่ยนซ้วยติไปมาเสียสิทธิ์จะนี่ได้เสียเยตําโมจีละสวาดอธรรมไม่สุเมียโอเลยเสียยังตําโมทาลีซาฉิกขึ้นมาดิถ้าอย่างเสียก็สิทธิ์ควานอาลีเลยไปบาดิစိတ်ဓာတ်ကြနေတဲ့သူများအခုကြည်နေတဲ့ထဲမှာပါခဲ့မယ်ဆိုရင်ဆရာတို့ဒီနော်ဗုဒ္ဓမြတ်စွာဘုရားရဲ့ဘုရားသားတော်ဘုရားသမီးတော်တွေဖြစ်တဲ့အတွက်မြတ်စွာဘုရားရဲ့မေတ္တာတရားကိုခံယူပါနော်မြတ်စွာဘုရားရဲ့မေတ္တာတရားကိုဆရာတို့ခံယူပေးပါမြတ်စွာဘုရားရဲ့မေတ္တာတရားကိုခံယူလိုက်တာနဲ့ဘဝမှာနော်ဓမ္မမိတ်ဆွေတို့ဒီအောင်မြင်ခြင်းမင်္ဂလာပေါင်းနဲ့ကြုံတွေ့ရမှာဖြစ်ပါတယ်နော်ဖရားရဲ့မြတ်တာကိုခံယူလိုက်တာနဲ့အောင်မြင်ခြင်းမင်္ဂလာအပေါင်းနဲ့ဆရာတို့ကြုံတွေ့ခံစားရမှာဖြစ်ပါတယ်အဲ့ဒါမြေကြီးလက်ခတ်မလွဲဆရာအာမခံတယ်နိဗ္ဗာန်စောတရားအနေနဲ့ဆရာအာမခံတယ်အဲ့တော့ဆရာတို့ဘဝမှာအခုချိန်ကနေစပြီးတော့မှလိုချင်တာတွေရှိတယ်နော်လူကိုဆရာတို့ကလူသားတွေကိုလူသားတွေဆိုတဲ့အမျိုးကတော့ရှိမှာပဲလीနော်ဆရာနားလည်တယ်ဒါပေမဲ့ဆရာတို့ကလောဘမတက်မိဖို့တော့လိုတယ်နော်လောဘတော့မတက်မိစေနဲ့လိုအပ်တာကိုတောင်းလို့ရတယ်လိုအပ်တာကိုစူးစမ်းလို့ရတယ်လွတ်လွတ်လပ်လပ်စူးစမ်းပိုင်ခွင့်ရှိတယ်ဆရာတို့လူတိုင်းမှာဟုတ်ပြီနော်အဲ့တော့ဒီခြေကနေစပြီးတော့မှဆရာဆိုင်းဝိုင်းရဲ့ like ကလေးကိုကြည့်ရတဲ့ခြေကနေစပြီးတော့မှဆရာတို့တွေကနော် negative vibe ကြီးမကောင်းတဲ့အတွေးတွေမကောင်းတဲ့ခံစားချက်တွေကိုလုံးဝအဝင်မခံပါနဲ့လုံးဝအဝင်မခံပါနဲ့အဲ့ဒါလေးကိုမှတ်ထားပြီးနော်ဆရာအရန်တန်မိုးထားတယ်ဆရာရဲ့ပြည်သူလူထုကိုအရန်တန်မိုးထားတယ်ခွန်ကြီးရဲ့သားသမီးပြည်သူတွေကိုဆရာအရန်ချစ်တယ်အရန်တန်မိုးထားတယ်ဆရာအသက်နဲ့ခန္ဓာတည်မြဲနေတဲ့များဆရာနိဗ္ဗာန်စွာလုပ်ကိုဆရာလုပ်ကိုင်နေမှာဖြစ်ပါတယ်နော်ဆရာအမြဲတမ်းတိုက်တွန်းနေမှာဖြစ်ပါတယ်ဖရာတရားလုပ်ကြပါဖရာတရားလုပ်ကြပါဖရာတရားမြဲကြပါဖရာတရားလုပ်ကြပါဖရာတရားမမေ့ကြပါနဲ့ဘလောက်ပဲအလုပ်များများဖရာတရားမမေ့ကြပါနဲ့ဖရာတရားလုပ်ဖို့တဏှာကြီးတော့ပေးပါအလုတ်ဘလောက်များများဖုန်းတွေပိတ်ဆက်တွေပိတ်အချိန်တနာကြီးတော့ဖျားကြော့ပါအချိန်တနာကြီးတော့ဖျားကြော့ပါအချိန်တနာကြီးတော့ဖျားကြော့ပါဆရာအမြဲတမ်းနှိုးဆော်နေမယ်အမြဲတမ်းသတိပေးနေမယ်အမြဲတမ်းတိုက်တွန်းနေမယ်ဆရာဆန်းဝမ်းနော်ဘလို့ဘဝပဲရောက်ရောက်ဆရာနော်တထင်းကြီးပဲဖြစ်သွားပါစေနော်ဘယင်ကြီးပဲဖြစ်သွားပါစေတထင်းကြီးပဲဖြစ်သွားပါစေအယံချမ်းသာတဲ့လူပုဂ္ဂိုလ်ကြီးပဲဖြစ်သွားပါစေဒီနိဗ္ဗာန်စောဆိုတဲ့အလုတ်ကလေးကိုဆရာဘယ်တော့မှပြစ်မသွားဘူးဆရာအမြဲတမ်းလုပ်နေမယ်เสียตะเบ็ดอชวยยันบ้องเหมี่ยวများสวนเนี่ยเสียยังช้ําตาตัวได้นี่ยောက်แค่ยินเนาะเสียที่นิพพานสออลุกะนี้ก็เสียสะละลุกไก่นี่มั้ยบ้าสอตาเสียเยตาวินนี่เสียก็นกาไตก็ลาราผิดแต่ด้วยตาธนาปิ้วโบยောက်ลาราผิดแต่ด้วยเสียก็ที่นิพพานสออลุกะนี้ก็อเมียนันลุกไก่นี่มั้ยเมตตาทานี่มั้ยเนาะอยู่ดีน้าเหลนลามาบ่าตะนี้นี่ตะเฉิงๆมาเสียเยอะคู่แลน้าเหลนนี่จ้าบามีเมตตาเตียอูเนาะน้าไม่เหลดีดิတက်ခိုက်နေတဲ့တောင်ပြောင်နေတဲ့ကဲ့ရဲ့နေတဲ့ဆဲဆုံနေတဲ့သူတွေကတော့တနည်းတည်းတစ်ချိန်ချိန်မှာမေတ္တာတရားကိုသူတို့နားလည်လာပါပါ။သူတို့အုံနောက်ဉာဏ်ပညာမြင့်လာတဲ့အချိန်ကျရင်သူတို့နားလည်လာပါပါ။နော်။အဲ့ဒါတော့ခွင့်လွတ်တယ်ဆရာဟာ။နော်။အဲ့တော့ခုနကဝယ်တော့ဝယ်ခြင်းတယ်ဆရာကြီး။ကျွန်မမဝယ်နိုင်လို့နော်။အဲမန်နူကဆရာမနဲ့ဝင်လွဲပေးမယ်ဆွဲသီးလေးယူထားတာ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်မန်နူဒီ။ကျေးဇူးတင်ပါတယ်ဗျ။အဲ့တော့ဆရာကခုနကဓမ္မမိတ်ဆွေများကိုဆရာပြောကြားခြင်းပါတယ်เนาะညွညွလွင်ရောเนาะပို့ပို့ရောခုနကအကောင့်ပိုင်ရှင်လေးတွေเนาะဝယ်ဆရာစီရပစ္စည်းတွေတဲ့เนาะနိဗ္ဗာန်ကုန်ပစ္စည်းတွေအများကြီးပဲတဲ့ဝယ်ယူခြင်းသားတဲ့ဒါပေမဲ့မဝယ်နိုင်တာခတ်တယ်ဆိုတော့ငါဝယ်နိုင်တော့မယ်ဆိုရယ်ခံယူချက်ကိုထားလိုက်တိတိတတာထူးထူးဆန်းဆန်းကိုဘဝမှာအောင်မြင်ခြင်းနေကိုမမြင်ရတဲ့အရာတွေဆရာတို့အုံနောက်နဲ့လိုက်လို့မမီတဲ့ opportunity တွေအခွင့်အလမ်းတွေဆရာတို့အုံနောက်နဲ့တွေးလို့မရတဲ့တွေးတော့ကြံစားလို့မရတဲ့ဝင်ဝင်ချင်းတွေထူးထူးဆန်းဆန်းကိုကြုံလာရပါအဲ့တော့ဆရာတို့ဘာပဲလို့လဲစိတ်ကိုယ့်ရဲ့စိတ်ခံယူချက်တည်အရန်အရေးကြီးပါတယ်နော်ဆရာတို့ကိုယ့်ရဲ့စိတ်ခံယူချက်တည်အရန်အရေးကြီးပါတယ်ခံယူချက်တည်လုံးဝဘာကြောင့်ပဲဖြစ်ဖြစ်စိတ်တက်မကြပါနဲ့ဘာကြောင့်ပဲဖြစ်ဖြစ်အသက်ရှင်နေနေတည်း၍เสียฉิดะตบะเมษวยเนี่ยจู้ซ้านี่บาอเมียนจู้ซ้านี่บาตะคู่บ่ฮู้ตะคู่ชาจั่นนี่อลุลุนี่บาอะลุบะลุเพเนรบ่มาผิดมะล่ะอูเนาะเสียรู้บาติเลยบาตัดเลยจู้ซ้าบาอลุลุบามะยามะกะชาบีอลุลุบาเนาะอลุติเลยยောက်ลาเด้มะนักกะป้านวะนวานโหลหลุไล่ตาเด้มะตุยเจี๊ยบติบาเด้
ဆရာလည်းလှူထားတယ်နော်ဒီမှာဆရာလည်းလှူထားပါတယ်ပန်းဝါလေးနော်ပန်းဝါနွားတို့လေးဆရာလည်းလှူထားပါတယ်အားလုံးပဲတွေ့ရတယ်နော်ဆရာဆမ်းမိုင်းလည်းလှူထားပါတယ်နော်ဝမ်းသာလိုက်တာဝိကြီးလေးကကျေးဇူးပါဆရာတဲ့ခွန်အားတွေရပါတယ်ဒါပေါ့ဆရာတန်ဖိုးထားလေးစားချစ်ရတဲ့ဆရာရဲ့ဓမ္မပိစေပြောင်းဆရာအမြဲတမ်းခွန်အားပေးနေကြပဲလေနော်ဒါဆရာဆိုတဲ့အမျိုးကနိုင်ရကကုံ6ပါးနဲ့ရက်တီနေထိုင်နေတဲ့ဆရာလီဒါဆရာဆိုတဲ့စံပြပုဂ္ဂိုလ်ဆိုတာကကိုဘလောက်ပဲစိတ်ညစ်စိတ်ညစ်ကိုဘလောက်ပဲပြိုလဲပြိုလဲကိုဓမ္မမိတ်ဆွေတွေရှေ့ကနေကိုကမမမမတ်နဲ့ရက်တီပေးနေရမှာဒါဆရာကောင်းနေရဲ့ဆရာသမားကောင်းနေရဲ့အလုပ်ပဲလीနော်ကိုဆရာလည်းလူသားပဲလीဆရာမှလည်းစိတ်ညစ်ဆရာတွေရှိတယ်ငိုကြွေးရတာတွေရှိတယ်လူမှုရေးအရှုပ်ရှင်တွေရှိတယ်စီးပွားရေးအရှုပ်ရှင်တွေရှိတယ်ရှိတာပေါ့ဆရာလည်းလောကဒဏ်ရင်ဆိုင်ရတာပေါ့ဒါပေမဲ့ဆရာကဘလို့ဖြည့်ရှင်းလဲအားလုံးဝင်မြပေးမယ်ဆရာဘလို့ဖြည့်ရှင်းလဲဖရာရဲ့เนาะသုံးလောကထွတ်တာကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့မေတ္တာကိုဆရာခံယူပြီးတော့မှမေတ္တာခံယူပြီးတော့မှဆရာကြော်ဖြတ်တာเนาะသုံးလောကထွတ်တာကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့မေတ္တာကိုဆရာခံယူပြီးတော့ပဲဆရာလောကဓာတ်ကိုကြော်ဖြတ်တာဖြစ်ပါတယ်ဒါဆရာကြော်ဖြတ်တဲ့နိလမ်းပဲเนาะအဲ့တော့ဒုဓမ္မမိတ်ဆွေများလဲဆရာရဲ့ပြုလုပ်ပုံပြုလုပ်နည်းတွေကိုအတုခိုးလို့ရပါတယ်ဘဝမှာစိတ်သက်ကြလာပြီဆိုလို့ရှိရင်ဘုရားကိုအားကိုးပါနော်ဘဝမှာစိတ်ဓာတ်တွေကြလာပြီဒုက္ခတွေရမ်းရောက်ပြီเนาะမျက်ရည်ဆက်လက်နဲ့ကြုံရပြီဆိုလို့ရှိရင်ဖះကိုအားကိုးပါဖះကိုရှင်ဖွဲ့ပါဖះကိုတိုင်ကျဲပါဖះကိုဆုတောင်းပါမမေ့ပါနဲ့เนาะဓမ္မမိတ်ဆွေတို့ဆရာလေးစားချစ်ခင်ရတဲ့ဓမ္မမိတ်ဆွေတို့ဟာဘလောက်ပဲဘဝမှာအလုပ်တွေဘလောက်များများဆရာတို့အလုပ်ဆိုတာတည်တဲ့ ठी လောက်ရမှာเนาะအလုပ်ဆိုတာတည်တဲ့ ठी လောက်ရမှာဟုတ်တီတီမာရင်မင်္ဂလာပါဆရာတို့တွေဟာအလုပ်ဆိုတာတည်တဲ့ ठी လောက်ရမှာဘလောက်ပဲအလုတ်များများဆရာကြီးကျွန်တော်ဓမ္မကတော့အလုတ်များလို့ဖះမကတော့ဖြစ်ဘူးဆိုတော့လုံးဝမဖြစ်ပါသေးနဲ့ဆရာမကြိုက်ဘူးเนาะဆရာတားမြစ်တယ်เนาะအလုတ်များလို့ဖះမကတော့ဖြစ်ဘူးဆရာကြီးဆိုတဲ့ဘဝကိုမဖြစ်ပါသေးနဲ့เนาะဖះကတော့မအိတ်ကဲသူခွေးအိတ်ချင်းတဲ့သူเนาะဆရာတော်ဖះကြီးတပါဟောထားတယ်เนาะဖះမရှိခိုးမအိတ်ကဲသူခွေးအိတ်ချင်းတဲ့သူတဲ့เนาะအဲ့တော့ဆရာတို့တွေကခွေးတွေဖြစ်ခံမလားဆရာတို့တွေကမုံမြတ်တန့်စင်တဲ့လူသားတွေလားခွေးတွေဖြစ်ခံမလားဟုတ်ပြီနော်ဖះရှစ်ခိုးမအိတ်တဲ့သူခွေးအိတ်ချင်းနဲ့တူးတဲ့ဆရာတော်ဖះကြီးမိန့်ကြားထားတာပါဘယ်ဆရာတော်ဖះလဲတော့ဆရာမမှတ်မိတော့ဘူးဆရာတရားနာရင်နဲ့ဆရာမှတ်မိတာရွှေဘော်ကျွန်းဆရာတော်ဖះလားမသိဘူးနော်ဖះရှစ်ခိုးမအိတ်တဲ့သူခွေးအိတ်ချင်းနဲ့တူးတဲ့အဲ့တော့ခွေးတွေမဖြစ်ကြသေးနဲ့ဆရာတို့မုံမြတ်တန့်စင်တဲ့လူသားတွေပါဟုတ်ပြီနော်အဲ့တော့ဘလောက်ပဲဆရာတို့အလုပ်များများဘလောက်ပဲအလုပ်တွေပြီးပြီးเนาะတနေ့ကိုတနာရီစားတော့ဆရာတို့ဖះကတော့ပြည့်အောင်ကတော့ပါဖះရှစ်ခိုးပြည့်အောင်ရှစ်ခိုးပါစိတ်သက်ကြတဲ့အချိန်တိုင်းရောစိတ်သက်ပျော်ရွှင်တဲ့အချိန်တိုင်းရောလုံးဝဖះတရားမမေ့ပါနဲ့ဆရာကနှိုးဆော်ပါပဲနိဗ္ဗာန်စွာတောင်းနေတဲ့ဆရာနှိုးဆော်ပါပဲဟုတ်ပြီနော်ဒါခွန်အားပေးတာအဲ့တော့ဆရာတို့စိတ်သက်ကိုလည်းဘယ်တော့မှအပုတ်စိတ်အငုတ်စိတ်ရုပ်စိတ်ဘယ်တော့မှမမွေးပါနဲ့မိမိရဲ့တန့်စင်မွန်မြတ်တဲ့စိတ်ထားလေးကိုသူတစ်ပါးရဲ့ကာလဆိုးခြင်းကြောင့်မလို့အပုတ်စိတ်အငုတ်စိတ်ဖြစ်မသွားပါစေနဲ့ထိမ့်ပါရအောင်ထိမ့်ပါနော်ဆရာဆိုရင်လေဆရာမှာရိုက်ခတ်မှုတွေရှိတယ် trauma တွေရှိတယ်ဆရာမှာရိုက်ခတ်မှုတွေရှိတယ်နော်ဆရာလေလောကဓာတ်ကိုခံစားရတယ်ဒါပေမဲ့ဉာဏ်ပညာနဲ့ပြန်ထိန်းတယ်ဆရာဆိုင်ဝင်လေဉာဏ်ပညာနဲ့ပြန်ထင်းနေဒါဖြစ်တယ်လားမဖြစ်တယ်လားဒါလုတ်တယ်လားမလုတ်တယ်လားဒါဟာပြောတယ်လားမပြောတယ်လားလူကြီးစံစွာဆရာနေတယ်စိတ်ခံစားချက်တွေကိုရှေ့တန်းတင်လိုက်လို့ရှိရင်ဆရာတို့ကကလေးစံသွားတာเนาะစိတ်ခံစားချက်ကစိတ်ကအာကြီးသွားတယ်ခံစားချက်တွေကိုရှေ့တန်းတင်နေဆိုရင်ကလေးကလားစံသွားတယ်အုံနောက်ကအာကြီးသွားတယ်အုံနောက်နဲ့ပဲဆုံးဖြတ်တယ်ဆိုရင်လူကြီးစံသွားတယ်အဲ့တော့တချို့စိတ်ခံစားချက်နဲ့ကျော်ဖြတ်တဲ့အရာတွေမှာဆရာတို့တွေဟာကလေးဆန္ဒတွေကိုကြုံတွေ့ရနိုင်တယ်။ဟာကလေးဆန်လိုက်တာကွာကြားမှုရတယ်မလားတော်တော်များများ။အာဒီကောင်ကကွာကလေးဆန်လိုက်တာအဲအဲ့လိုမျိုးတွေလေအဲ့ဒါဘာလဲဆိုတော့ emotional စိတ်ခံစားချက်ကိုဦးစားပေးလိုက်တဲ့အတွက်ဆရာတို့ဒီကလေးဆန်သွားတာ။နော်အဲ့တော့အုံနောက်ကိုဦးစားပေးမယ်ဆိုရင်အုံနောက်ကိုဆရာတို့ကအားကြီးစွာနဲ့စဉ်းစားမယ်ဆိုရင်လူကြီးဆန်စွာစဉ်းစားနိုင်ပါလိမ့်မယ်ဆရာတို့ကတီတီငင်ငင်ကြော်ဖြတ်နိုင်ပါလိမ့်မယ်အဲ့တော့ဆရာပြောချင်တာကဆရာအထူးမှားကြားချင်တာကဆရာရဲ့လေးစားချစ်ခင်တန်ဖိုးထားရတဲ့ဓမ္မမိတ်ဆွေများကိုအလုတ်တင်တို့ဘလောက်အလုတ်များများဆရာရဲ့
เนาะตะเบ็ดญาตะบ้าเมษีญาปริตัตญาฟอลโลเวอร์ญาอะลุบบะลอกญาญาตะนี่โกตะนายีတော့พยากรอพี่อ๋องกรอบามะเม้เนเนาะลงว่าไม่เม้บาเนพยากรอจินดีกุตุปิゅลุจินดีพยากรอจินดีเสียรูณีกาวเนเฉยเมลุลุยาดาบาจ้ํามาอีกาวเนเฉยเมลุลุยาดาบาไอ้ยาเนเล้ทวาเรณีมะกาวผิดทวาเรไอ้ยาเนเล้ทวาเรลีဖြတ်ทวาเรสกาไม่ပြောနိုင်တော့หูน้าไม่จาတော့หูญะลงกั้นทวาเรสอยเสียรูลงว่าไม่ลุနိုင်တော့บาอะတော့จ้ํามาณีตรงมาตวาနိုင်ลาနိုင်ပြောနိုင်สู่နိုင်ตรงมาพยาเตียเอาลุနိုင်เอาลุบาจ้ําจ้ํามามาดาวดาวมีชื่อนี่ตรงมาพยาเตียเอาลุบาบ้าจ้องญาจ้องဆိုတဲ့အကြောင်းပြချက်တွေမပေးပါနဲ့ဖျားတရားလှုပ်ဖို့အတွက်ကိုတရားထိုင်ဖို့အတွက်ကိုဟာပြတာတရားထိုင်ဖို့အတွက်ကိုညနေခင်းဖြစ်နေတာလေဟာပြတာเนาะတရားထိုင်ဖို့အတွက်ကိုဆရာတို့တွေเนาะတရားထိုင်ဖို့အတွက်ကိုအကြောင်းပြချက်တွေမပေးပါနဲ့ဖျားကြောဖို့အတွက်ကိုအကြောင်းပြချက်တွေမပေးပါနဲ့ကျမ်းမာနေတော့မှာဖျားတရားကိုပုံပြီးလှုပ်ပါเนาะဒုက္ခိတဖြစ်သွားမှလေဖြတ်သွားမှเนาะခန္ဓာကိုယ်ကြီးအကျော်ကြီးပေပြီးအဲ့ရတယ်မှာလေဖြတ်သွားမှဖျားကတော့ကျင်ပါတယ်တရားကတော့ကျင်ပါတယ်မရတော့ဘူးချိန်နောက်ကျသွားပြီသေကံကြီးမချမ်းမမာဖြစ်တော့မှเนาะတွန်းလဲနဲ့တွန်းပြရတဲ့အချိန်ကျမှเนาะရွှေတကုံဖူးချင်ရတာနဲ့ငွေတကုံဖူးချင်ရတာနဲ့နောက်ကျသွားပြီအဲ့တော့เนาะအဲ့လိုမျိုးအရွယ်ရောက်မှနောက်ကျမှဖျားကတော့တာမျိုးလုတ်တဲ့သူတွေကိုဆရာအဖြစ်ပြောနေတာမဟုတ်ဘူးကျမ်းကျမ်းမှာမှာရှိနေစင်မှာပို့ပြီးတော့မှသတိထားပြီးဖရာတရားလုပ်ဖို့တရားကိုဘာဝနာကိုအားထုတ်ဖို့အုံနောက်တွေကောင်းနေတဲ့အချိန်မျက်လုံးတွေကောင်းနေတဲ့အချိန်နားတွေကောင်းနေတဲ့အချိန်တရားနာနိုင်တဲ့အချိန်ပါဇက်တွေဖရာကိုရွတ်နိုင်နေတဲ့အချိန်ဂါထာတွေရွတ်နိုင်နေတဲ့အချိန်ကိုကောင်းကောင်းမွန်မွန်လုပ်ပါကြိုးစားပါဆရာအထူးမှားကြချက်နေအထူးမှားကြချက်နေဆရာကနော်အဲ့တော့ဒုက္ခိတဖြစ်သွားမှာဖရာတရားကိုထမလို့ပါနဲ့အချိန်နှောင်းသွားပြီ။လေဖြတ်သွားမှာဖရာတရားထလို့လို့လည်းမမီတော့ဘူး။မျက်လုံးကန်းသွားမှာဖရာကြောချင်ပါလေဖရာကိုတွေ့ချင်ပါလေလည်းအလကားပဲ။နားကန်းသွားမှာတရားတွေနားချင်ပါလေဆိုရင်အလကားပဲ။စွန့်အားသွားမှာစကားမပြောနိုင်တော့မှနော်စကားမပြောနိုင်တော့မှဖရာတရားတွေရွတ်ချင်လိုက်တာစကားမပြောနိုင်တော့နော်လေဖြတ်သွားတာစကားမပြောနိုင်တော့အဲ့ကြမှာဖရာစာတွေရွတ်ချင်လိုက်တာအလကားပဲအဲ့တော့ဆရာမိမောင်းထိုးပြနေတာကဓမ္မမိတ်ဆွေတို့ကြမ်းကြမ်းမာမာရှိနေတော့မှာတန်ဖိုးရှိလာတဲ့လူဘဝမှာဖရာတရားကုသိုလ်အလုပ်ကိုရအောင်လုပ်ပါအလုပ်များလို့ဆိုတဲ့အကြောင်းပြချက်ကိုမပေးပါနဲ့ဖရာတရားကိုရအောင်လုပ်ပါအလုပ်များလို့ကျွန်မဖရာတရားမလုပ်ဖြစ်ဘူးအလုပ်များလို့ကျွန်တော်ဖရာတရားမလုပ်ဖြစ်ဘူးဆိုတဲ့သူဒီဖရာတရားเนาะမလုပ်တဲ့သူခွဲအိတ်ချင်းနဲ့တူပါတယ်เสียซ้อมมาပေးပါလေเนาะအဲ့တော့ခက်မှတ်ပြီးရောင်းချပေးပါမယ်เนาะခုနိုင်ရောပဲတော့ဆက်ရောင်းပါအဲ့တော့เสียဆက်ရောင်းပေးပါမယ်3,500ချက်ပါပလဲယတနာငွေဝင်အဆောင်လေးပါเสียတို့3,500ချက်ပါ3,500ချက်ပါ3,500ချက်ပါเนาะဟုတ်မြင်းမြင်းဆက်လေးရေမင်္ဂလာပါเสียรู้3,500จับป่ะปลายญรณางวยเวอส่องนี้ป่ะดีบูนี้เด้มาปลายอสิตตะลงป่าบาดิปลายอสิตตะลงโหแท้ซวยอต้องปุบไปทาบาดิเสียรู้ไอ้ปลายนี้โหซวยโจนี้อนีเนี่ยแหละคัดลุวิเศษลงยาบาดิแล้วเลสุกนี้อนีเนี่ยแหละคัดลุวิเศษลงยาบาดิไอ้ปลายนี้โหเสียรู้ดิคัดลุวิเศษทาบิบิဆိုလို့ရှိရင်မိမိအရေးကြီးတဲ့ကိစ္စတွေပြုလုပ်တာတော့၎င်းအရေးကြီးတဲ့စကားတွေပြောချင်တာတော့၎င်းဆရာတို့เนาะအောင်ပြီအောင်ပြီအောင်ပြီဆိုပြီးကိုးချိန်ကိုးကပို့ပေးလို့ရပါတယ်เนาะပြီးလို့ရှိရင်ဒီအယောက်50စာထဲမှာဆရာဆန်းဝန်းကเนาะအယောက်20စာ3သိန်းချက်တန်ပလဲကိုလက်ဆောင်ကတ်ဆက်မဲ့ထည့်ထားပေးပါတယ်เนาะမကြီးခိုင်ရင်မင်္ဂလာပါเนาะဆရာကเนาะဒီပလဲရတနာငွေဝင်အဆောင်ထဲမှာအယောက်50စာထုတ်လုပ်ပေးထားပါတယ်58ဘူးပဲကြံပါတော့တယ်နော်58ဘူးပဲကြံပါတော့တယ်ထိုင်းကနေလည်းမှာလို့ရပါတယ်စင်ကာပူမလေးရှား USA ကနေမှာလို့ရပါတယ်ဆရာပို့ဆောင်ပေးပါတယ်တန်စာခါတွေဆရာတွက်ပေးပါတယ်တခါလဲပေါင်ပြီးတွက်ပေးပါတယ်ပလဲရတနာငွေဝင်အဆောင်ဖြစ်ပါတယ်ပလဲရတနာငွေဝင်အဆောင်ဖြစ်ပါတယ်ဒီဘူးထဲမှာ
ဘယ်မှာမှရှာလို့မရတဲ့ပတ်စံဘလောက်ရှိရှိရှာလို့မရတဲ့နော်ဆိုင်းပါပါရဲ့ဝိဇ္ဇာရဲ့ပြာကိုထည့်သွင်းပေးထားပါတယ်ဆရာရဲ့ပဋ္ဌာန်းဆက်နဲ့ရလာတယ်ဆိုင်းပါပါဝိဇ္ဇာရဲ့ပြာအစ်စ်ကိုဆရာထည့်သွင်းပေးထားပါတယ်ဓာတ်ပြုပေးထားပါတယ်ဓာတ်သွင်းပေးထားပါတယ်ဓာတ်ပြုပေးထားပါတယ်ဆိုင်းပါပါဝိဇ္ဇာရဲ့ပြာဖြစ်ပါတယ်အဲ့ဒီပြာသည်စီးပွားတက်စီတဲ့ပြာဖြစ်ပါတယ်အဓိကကတော့ဆရာပြောချင်တာကတော့ငွေဝင်စီတဲ့ပြာဖြစ်ပါတယ်နော်ဆရာပြောချင်တာကတော့အဓိကကတော့ငွေဝင်စီတဲ့ပြာဖြစ်ပါတယ်ဆိုင်းပါပါရင်ပြပါပါတယ်ဓာတ်ကိုတွင်းထားပေးပါတယ်ဆရာထည့်သွင်းပေးထားပါတယ်เนาะခင်ဦးလေးရေမင်္ဂလာပါအဲ့တော့တသိန်း15000ချက်ပါဒီပလဲရတနာငွေဝင်ဘူးလေးကတသိန်း15000ချက်ပါဆရာတို့ကတ်ဆက်မဲလေးထည့်ထားပေးပါတယ်ဘူး50မှာအယောက်20စာကို3သိန်းကျပ်တန်ပလဲကိုဆရာကတ်ဆက်မဲလက်ဆောင်ထည့်ထားပေးပါတယ်3သိန်းကျပ်တန်အယောက်20စာကတ်ဆက်မဲထည့်ထားပေးပါတယ်3သိန်းကျပ်တန်ပလဲအစ်စ်ကိုဆရာကန်ဆယ်မဲထည့်ထားပေးပါတယ်เนาะပြီးလို့ရှိရင်เนาะဝယ်ယူတဲ့သူတွေကိုเนาะဆရာမေ့နေရဝယ်ယူတဲ့သူတွေကိုဆရာကနေပြီးတော့မှာเนาะနန်ကိန်းထားတဲ့เนาะအဘကိုပြန်ဆောင်ပြီးတော့မှာနန်ကိန်းထားတဲ့အဘပုံတော်လေးတွေလက်ဆောင်လေးထည့်ပေးပါဖြစ်ပါတယ်ဆရာရဲ့မေတ္တာတွေเนาะဆရာရဲ့မေတ္တာတွေဖြစ်ပါတယ်เนาะနန်ကိန်းထားတဲ့အဘအောင်မင်းကောင်ရဲ့ပုံတော်လေးကိုမြတ်တာလက်ဆောင်တခါတည်းထည့်ပေးมาဖြစ်ပါတယ်အဘအောင်ပွဲအဘထွက်ပွဲအဘအောင်ပွဲနေ့ရနေပြီးတော့มาဆရာကနေအမတ်တရားလေးပြုလုပ်ပေးထားတာဖြစ်ပါတယ်เนาะအဘရဲ့တက်ရှိထင်ရှားပုံတော်လေးကိုเนาะပကြီးမဟုတ်ဘူးเนาะပကြီးမဟုတ်ပါဘူးတက်ရှိထင်ရှားပုံတော်လေးကိုဆရာကပရဲယတနာငွေဝင်အဆောင်ဝယ်ယူသူတိုင်းကိုမြတ်တာလက်ဆောင်ထည့်ပေးมาဖြစ်ပါတယ်နော်အခု58ဘူးကြံပါသေးတယ်58ဘူးကြံပါသေးတယ်မှာယူလို့ရပါသေးတယ်ထိုင်းနိုင်ငံမလေးရှားနိုင်ငံစင်ကာပူနိုင်ငံ USA အမေရိကန်နိုင်ငံကနေမှာယူလို့ရပါတယ်နော်အမေရိကန်နိုင်ငံဆိုလို့ရှိရင်တော့တစ်လလောက်ကြာပါတယ်နန္ဒာလေးရေမင်္ဂလာပါအမေရိကန်ဆိုရင်တော့တစ်လလောက်ကြာပါတယ်စင်ကာပူဆိုရင်9ရက်လောက်ကြာပါတယ်မလေးရှားဆိုရင်3ရက်လောက်ကြာပါတယ်ထိုင်းနိုင်ငံဆိုရင်2ပတ်လောက်ကြာပါတယ်နော်ဆရာတို့မှာလို့ရပါတယ်တန်စာခါလေးပါတစ်ခါလေးထက်တွက်ပေးပါမယ်နော်အဲ့တော့အဘအောင်မင်းခောင်ရဲ့ပုံတော်လေးကိုဆရာလက်ဆောင်ထည့်ပေးပါဖြစ်ပါတယ်တခါတည်းနန်ကိန်းပေးထားပါတယ်နော်ဆရာကတခါတည်းနန်ကိန်းပေးထားပါတယ်အဘအောင်မင်းခောင်ဝိဇ္ဇာအဘအောင်မင်းခောင်ဆော့ရှော့ဖို့အတွက်ဆရာကနန်ကိန်းပေးထားပါတယ်နော်နန်ကိန်းပေးထားပါတယ်ပြီးတော့ငွေဝင်စီးပွားတက်အေဂျင်စီတွေနော်တာရော့ကက်အဆောင်လေးကိုလည်းဆရာလက်ဆောင်ထည့်ပေးထားပါတယ်ငွေဝင်စီးပွားတက်နော်အေဂျင်စီတွေအဆောင်လေးကိုလည်းဆရာကလက်ဆောင်ထည့်ပေးထားပါတယ်ဆရာလက်ဆောင်ထည့်ပေးထားပါတယ်မိမိရဲ့ငွေအိတ်ခဲမှာထည့်ပြီးတော့စောင့်လို့ရပါတယ်ဆရာရဲ့မေတ္တာစေတနာတွေပါဆရာဆိုင်ဝမ်းရဲ့မေတ္တာစေတနာတွေပါနော်အဲ့တော့တသိန်း15000ကျပ်ပါတသိန်း15000ကျပ်ပါတသိန်း15000ကျပ်ပါဟုတ်ပြီနော်တသိန်း15000ကျပ်ပါဒီအယောက်50စာထဲမှာအယောက်20စာကို3သိန်းကျပ်တန်ပလဲကိုဆရာကလက်ဆောင်ကဆက်မဲ့ထည့်ထားပေးပါတယ်ဘာသူရောက်လဲဆိုတာဆရာမပြောတတ်ဘူးကံကောင်းတဲ့သူထိုက်တဲ့သူရမှာပါနော်ကံကောင်းတဲ့သူထိုက်တဲ့သူရမှာဖြစ်ပါတယ်နော်ဆရာထည့်သွင်းပေးထားပါတယ်3သိန်းကျပ်တန်ဆရာပလဲရတနာကိုလက်ဆောင်ထည့်သွင်းပေးထားပါတယ်ဝယ်ယူမယ်ဆိုရင်မြန်မြန်လေးလာရဝယ်ယူပေးပါနော်ဒီ50စာတစ်ဖက်ကုန်သွားလို့ရှိရင်ဆရာတို့ပြန်စောင့်ပေးရပါမယ်နော်ဆရာကအကန့်အသတ်နဲ့ထုတ်လုပ်တာဖြစ်တဲ့အတွက်ဆရာတို့ပထမတစ်ဖြတ်50စာလဲကုန်သွားပြီးဖြစ်ပါတယ်เนาะဒါတောင်းဆိုတဲ့သူများတဲ့အတွက်ထပ်မံပြီးတော့မှဆရာထုတ်လုပ်ထားတာဖြစ်ပါတယ်တောင်းဆိုထားတဲ့ဓမ္မမိတ်ဆွေများဒီ like ကလေးကိုနောက်မှကြည့်ရတယ်ဆိုလို့ရှိရင်လည်းဆရာတို့လာရောက်ပြီးတော့မှမှာယူနိုင်ပါတယ်เนาะခွန်ဝင်းဘိုးတဲ့လေးစားပါတယ်ဆရာကြီးရဲ့ကျေးဇူးရမ်းကျပါတယ်ဓမ္မမိတ်ဆွေဆရာကျေးဇူးတင်ပါတယ်နော်အဲ့တော့ငွေလွှဲမဲ့ဓမ္မမိတ်ဆွေများကဆရာကိုဒီနံပါတ်လေးတွေကိုလွှဲလို့ရပါတယ်4509689ဇာနီအောင်ဝေမန်နီ KP အကောင့်ရှိပါတယ်နှစ်ခုရှိပါတယ်4509689ဇာနီအောင်ဝေမန်နီအကောင့် KP အကောင့်ဖွင့်ထားပါတယ်4509689ဇာနီအောင်ဝေမန်နီအကောင့် KP အကောင့်ဖွင့်ထားပါတယ်နော်ဆရာကိုဒီနံပါတ်ကလေးတွေကိုငွေလွှဲလို့ရပါတယ်နော်ဒီတလုံးပဲကြိုင်ပါတယ်ဆက်ဆံဝန်ဒီတလုံးပဲကြိုင်ပါတယ်နော်ဒီတလုံးပဲကြိုင်ပါတယ်အဲ့တော့ဆရာရဲ့ဒိဋ္ဌာန်ကြီးကအာလုံးမောင်းဆရာက6ဆင့်ရှိပါတယ်စ
ဆရာရဲ့အဋ္ဌထံနေအားလုံးပေါင်း6ဆင့်ရှိပါတယ်အဋ္ဌထံဝင်ရောက်ခြင်းတဲ့သူတွေကလည်း rotate လဲပြီးတော့မှတလောက်ကိုတစ်ခုတလောက်ကိုတစ်ခု rotate နဲ့အဋ္ဌထံ6ဆင့်စလုံးတလောက်ကိုတစ်ခုတစ်ခုနဲ့ rotate နဲ့ဝင်ရောက်လို့ရပါတယ်လူပေါင်း900နီးပါးဆရာအောင်မြင်အောင်လုပ်ပေးနိုင်ခဲ့ပြီဖြစ်ပါတယ်ဆရာအဋ္ဌထံနေလူပေါင်း900နီးပါးအောင်မြင်အောင်လုပ်ပေးနိုင်ခဲ့ပြီဖြစ်ပါတယ်ဟောဆိုအခုကာလမှာအရန်ကိုအိမ်တော်စုတိုင်းအိမ်တော်စုတိုင်းကအရန်ကြက်ကြဲခက်ခဲနေကြတာဖြစ်တဲ့အတွက်ဆရာကနော်ဖုန်းနံပါတ်လေးလှလိုက်တာဆရာကြီးတဲ့လက်ကီမိုနီကျေးဇူးရမ်းတင်ပါတယ်ငကားနံပါတ်ဖြစ်ပါတယ်ဆရာကနော်ဖုန်းနံပါတ်တွေလည်းဆရာကတွက်ချက်ရောင်းချပေးပါတယ်မိမိနဲ့အသင့်တော်ဆုံးဖုန်းနံပါတ်မိမိလိုချင်သောဖုန်းနံပါတ်ကိုနော်စီးပွားရေးလူမှုရေးပညာရေးကျန်းမာရေးအခြေရေးအိမ်တော်ရေးအတွက်ကိုဘယ်နံပါတ်ကိုအဓိကထားပြီးလိုချင်တာလဲဆိုတဲ့ဟာမျိုးကိုဆရာကတွက်ချက်ပြီးတော့မှရောင်းချပေးပါတယ်ငားသိန်းကနေစပြီးတော့ဝယ်ယူလို့ရပါပြီဖုန်းကတ်ကိုငားသိန်းကနေစပြီးဝယ်ယူလို့ရပါမယ်ဈေးနှဲတာလေးတွေကကုန်သွားတဲ့အတွက်ဖြစ်ပါတယ်နော်ကိုယ့်ရဲ့ဘဝမှာပြောင်းလဲခြင်းနဲ့ချမ်းသာခြင်းနဲ့ဆိုလို့ရှိရင်ဖုန်းကတ်ကိုအရင်ဆုံးပြောင်းလဲကြည့်လိုက်ပါထူးထူးခြားခြားတိတိတသာပြောင်းလဲလာတာကိုတွေ့ရပါမယ်နော်ပါဝါကြီးရင်ကြီးသလိုမျိုးဆရာတို့ဖုန်းကတ်ကနော်ဈေးကြီးသွားပါတယ်ပါဝါကြီးရင်ကြီးသလိုမျိုးဈေးကြီးသွားပါတယ်ပါဝါအားကောင်းရင်အားကောင်းသလိုမျိုးနံပါတ်ကောင်းရင်ကောင်းသလိုမျိုးပါဝါကောင်းရင်ကောင်းသလိုမျိုးဆရာတို့ကတွက်ချက်ပြီးတော့မှစီစဉ်ပေးရတာဖြစ်တဲ့အတွက်အားကောင်းရင်ကောင်းတယ်လို့ပါဝါကောင်းရင်ကောင်းတယ်လို့ဖုန်းကတ်ရဲ့ဈေးနှုန်းဒီ9သိန်းရနေပြီးတော့မှ3ရာနဲ့ချီပြီးရှိပါတယ်။เนาะအခြေခံ9သိန်းရနေစပါတယ်เนาะ9သိန်းရနေရှိပါတယ်။ဟုတ်ကဲ့ပါလက်ကီမိုလေးကြီးဆရာကိုအဲ့လိုမျိုးလေးနံပါတ်ပြောမယ်ဆိုလို့ရှိရင်တော့ဆရာက Messenger မှာဆွေးနွေးပြီးတိုင်ပင်ပေးပါတယ်เนาะ Messenger မှာဆွေးနွေးပြီးတိုင်ပင်ပေးပါတယ်။444 4889နော်ရှိလားဆရာဆိုဆရာတကယ်ယူတော့မယ်မှာတော့မယ် order တင်တော့မယ်ဆိုရင်ဆရာကနော်ဖုန်းရုံးနဲ့တိုင်ပင်တွက်ချက်ပြီးတော့မှာဆရာရဲ့ပညာရက်နဲ့တွက်ချက်ပြီးတော့မှာဆရာရောင်းချပေးပါတယ်နော်လက်ကီမိုလေးရေနော်တကယ်လို့လက်ကီမိုလေးယူမယ်ဆိုရင်ဆရာရှာပေးမယ်ရှာလို့ဆရာတို့ကရပြီဆိုလို့ရှိရင်ဆရာပြောပေးလို့ရပါတယ်နော်ဟုတ်ဒီတိုင်းတော့ဆရာပြောပေးလို့မရအောင်နော်အဲ့ဆရာပညာရက်နဲ့ဆရာကပြန်တွက်ပေးရမှာလीအတွဲအတွဲအတွဲလိုက်အတွဲလိုက်ဘာနဲ့ဘာနဲ့တွဲရင်ဘာဖြစ်မလဲဘာနဲ့ဘာနဲ့တွဲရင်ဘာဖြစ်မလဲဆိုတော့ကဏန်းနေမှာပါဝါတွေရှိတယ်ဆရာတို့အဲ့ဒီပါဝါတွေလိုက်ကိုဆရာကတွက်ချက်ပညာရကဏန်းရဲ့ပညာရဆရာတို့ကတွက်ချက်ပေးရမှာဖြစ်တဲ့အတွက်တကယ်ယူတော့မယ်ဆရာကြီးကျမကတော့9သိန်း10သိန်းရတယ်ကျမတက်နိုင်တယ်ကျမယူတော့မယ်ဆရာကြီးကျမကိုရွေးပေးပါတွက်ပေးပါဆိုရင်ဆရာတို့တည်တည်ချင်ချင်တွက်ပေးပါတယ်3ရက်4ရက်အတွင်းဆရာတို့တရားလေးရှာပေးပါတယ်ဖုန်းယုံနဲ့တိုင်ပင်ပြီးတော့မှာ operator နဲ့တိုင်ပင်ပြီးတော့မှာဆရာတို့တွက်ချက်ပြီးတော့မှာရောင်းချပေးပါတယ်အနည်းဆုံး9သိန်းတန်ကနေစမှတ်လို့ရပါတယ်နော်9သိန်းတန်ကနေစမှတ်လို့ရပါတယ်ဖုန်းနံပါတ်ပြောင်းချင်တယ်ဆိုလို့ရှိရင်ဆရာရဲ့ဓမ္မမိတ်ဆွေများဖုန်းနံပါတ်ပြောင်းချင်တဲ့ဓမ္မမိတ်ဆွေများ9သိန်းတန်ကနေဆရာတွက်ချက်ပြီးတော့မှာရောင်းချပေးပါတယ်ကိုယ့်ရဲ့ဘဝမှာဖုန်းနံပါတ်ကိုပြောင်းလဲလိုက်ပါတိတိတတ်တာဘဝထူးထူးခြားခြားပြောင်းလဲလာတာကိုဆရာအာမခံတယ်အလုတ်တော့လုပ်ရမယ်အလုတ်မလုပ်ဘဲရမှာလားဆိုရင်မိကုန်းနေဆရာမမေးပါနဲ့ဆရာဖြေပေးမှာမဟုတ်ဘူးအလုတ်တော့လုပ်ရမယ်အလုတ်လုပ်မှာဘယ်လောကဘယ်ဘဝမှာပဲနေနေအလုတ်လုပ်ရပါမယ်နော်အလုတ်လုပ်ပါအလုတ်လုပ်မှာတိုးတက်မှာပါအလုတ်လုပ်မှာကြီးပွားမှာပါအလုတ်လုပ်မှာချမ်းသာမှာပါအလုတ်လုပ်မှာထမင်းမခန့်မှာပါထိုင်နေရင်းနဲ့တော့ဂရေ80တထေးသားလဲခွေးဖြစ်မှာပါနော်ထိုင်နေရင်းနဲ့တော့ဂရေ80တထေးသားလဲခွေးဖြစ်သွားမှာပါအချိန်တိုင်းခွေးဖြစ်သွားမှာပါအလုတ်မလုတ်ဘဲနေတော့မရပါဘူးလူတိုင်းရှင်တန်နဲ့လူရယ်လို့ဖြစ်လာရင်အလုတ်ကလုတ်ရပါတယ်အဲ့တော့အလုတ်မလုတ်ဘဲထိုင်နေလို့ချမ်းသာပါလားကွာဆိုရင်မိခုံးနေဆရာမဖြေပေးနိုင်ပါဘူးเนาะထော်တော်ကန့်လန့်မိနေမိခုံးနေဆရာမဖြေပေးနိုင်ပါဘူးငကလက်လုတ်ပါလေเนาะအဲ့တော့အလုတ်လုတ်ပါကိုယ့်ရဲ့စီးပွားရေးကို supporting ဖြစ်ချင်တယ်ဆိုလို့ရှိရင်နံပါတ်2ကိုပြောင်းလဲပါကိုယ့်ရဲ့ passport ကိုပြောင်းလဲပါကိုယ့်ရဲ့ Facebook password တွေကိုယ့်ရဲ့ KP password တွေဘဏ်နံပါတ် password တွေအိမ်နံပါတ်တွေအကုန်ပြောင်းလဲပါနံပါတ်တွေဒီကိုယ့်ရဲ့ဘဝကိုလွှမ်းမိုးမှုရှိတယ်ဆိုတာကိုယုံကြည်လိုက်ပါဓမ္မမိတ်ဆွေတို့ယုံကြည်လိုက်တာနဲ့ဓမ္မမိတ်ဆွေတို့ရဲ့ဘဝဟာတစ်စချိုးပြောင်းလဲမယ်ဆိုတာဆရာဆန်းဝန်းအာမခံတယ်အရင်တုန်းကဆရာဆန်းဝန်းကင်တဲ့နံပါတ်က6648001ကဝက်ဝက်ကွဲတောက်တောက်လဲဗျမ်းပါလာနေဖြစ်တာအိတ်ပေါက်နဲ့ဖားကောက်ရှာသမျှအကုန်ကုန်တာ6648001ကအရင်တော့ကနံပါတ်အခုလုံးဝကန်ဆယ်လုပ်လိုက်တယ်မကင်တော့ဘူးပြန်လဲမရောင်းပေးဘူးသူများကိုလည်းဆရာရဲ့မကောင်းတဲ့နံပါတ်ကိုသူများကိုလည်းမရောင်းချင်တာဖြစ်တဲ့အတွက်ပြန်လဲမရောင်းပေးဘူးဒီတိုင်းပဲထားလိုက်တယ်နော်လိုချင်တဲ့သူရှိရင်တော့အစွဲလမ်းမရှိဘူးကြားတယ်ကျွန်တော်ကျမလိုချင်တယ်ဆိုရင်တော့ပြန်ရောင်းပေးဖို့ဆရာချောင်းနေတာနော်အဲ့တော့အစွဲလမ်းမရှိတဲ့သူတွေကိုတော့ဆရာပြန်ရောင်းပေးမယ်အစွဲလမ်းရှိတဲ့နံပါတ်တွေကိုလက်ခံနေဆိုရဲဓမ္မမိတ်ဆွေတွေကိုတော့ဆရာကပြန်မရောင်းပေးဘူးစ
ဆရာနံပါတ်ကိုပြောင်းပလိုက်တယ်6599 6599နံပါတ်ရဲ့ပါဝါအရန်ကြီးတယ်ပါဝါအရန်ကြီးတယ်ဆရာဒီနံပါတ်ကိုဝယ်ထားတာ350နဲ့ဝယ်ထားတာဖြစ်ပါတယ်ဒီနံပါတ်ကိုဝယ်ထားတာဒီ350နဲ့ဝယ်ထားတာဖြစ်ပါတယ်အခုຢာနဲ့ချီပြီးလာပေးပါတယ်ဆရာမယောင်းပါရှာနဲ့ချီပြီးလာပေးပါလေဆရာမယောင်းပါရှာနဲ့ချီပြီးလာပေးပါလေဆရာမယောင်းပါဒါဆိုအားတအားကြီးတဲ့အတွက်ပါဝါအရန်ကြီးတဲ့အတွက်ဘဝမှာအဆင်ပြေခြင်းတွေအရန်ကိုတိတိတတ်တာခံစားရတဲ့အတွက်ဆရာတော့ယုံကြည်တယ်ဆရာကိုယ်တိုင်ယုံကြည်တယ်နော်ပေပေလေးရေမင်္ဂလာပါဆရာခုမှပြန်ရောက်လို့ပါဟုတ်ကဲ့ပါပေပေလေးရေနားလိုက်ပါအောင်ဝေစားမရေမင်္ဂလာပါအနားယူလိုက်ပါအောင်နော်အဲ့တော့ယုံကြည်တယ်ဆိုရင်ဖုန်းနံပါတ်ပြောင်းခြင်းနဲ့ဓမ္မမိတ်ဆွေများကလည်းယုံကြည်တယ်ဆိုမလို့နော်ဖုန်းနံပါတ်ပြောင်းခြင်းနဲ့ဓမ္မမိတ်ဆရာဓမ္မမိတ်ဆွေများကလည်းယုံမိပြတ်သွားတယ်နော်မိပြတ်ကြလားဟောပြပြက9000နဲ့ဖုန်းနံပါတ်ယူမယ်တဲ့အေးလက်ကုတ်လေးကြည့်ပါဦးပြပြလေးဒါမှဒို့အမေကအဲ့လိုဖြစ်နေရမယ်နော်ကျင်တတ်တယ်ဒို့အမေနော်ပြောင်းပလိုက်ပြပြလုံးဝနံပါတ်ကိုပြောင်းချပလိုက်เสียอามาขันนี่ลงอ่ะอามาขันนี่เนาะมีเป็ดจ๋าล่ะเสียดีมามีเป็ดตัวพี่ยางกုံมามีเป็ดตัวพี่อารมณ์แมมีเป็ดจ๋าล่ะเสียก็ไลท์เนี่ยซียองซ่าราဖြစ်တဲ့အတွက်တစ်ခါလဲอินเวอร์เตอร์ကိုတစ်ခါလဲจอยน์ထားတာတအိမ်လုံးอินเวอร์เตอร์เนี่ยจอยน์ထားတာเออဘယ်ရမလဲ Wi-Fi นี่လဲပြုတ်จ๋าမသွားဘူးမီးတွေလဲပြုတ်จ๋าမသွားဘူးအေးအဲ့ဒါလေးပဲထိုးပါအောင်မီးတွေလဲပြုတ်จ๋าမသွားဘူး Wi-Fi เนี่ยဟောอินเวอร์เตอร์เนี่ยချိန်ထားတာเออมีเป็ดจ๋าล่ะอารมณ์แมเสียตะบะเมษวยญามีเป็ดจ๋าล่ะเปเปเลี้ยเสียเตชาตั่วไปเหมเนาะอคู่ดองเสียหนีดิโอเปเปเลี้ยอ่ะไล่ลุบพี่รอมาซีว้านี่ดิแล้วตัดพี่รอมาดิแล้วซีนี่ยางก้าวนี่ล่ะฟงกัดตาเฉิงไก่ลงอ่ะเสียอาม่าขันเลยเฮ้อ๋ออเมดอยินจีอ่ะมีไม่เป็ดฮู้เด้ตารู้ยางกုံมามีเป็ดตั๋วเลยอเมยอคู่ไลฟ์ซียางเนี่ยเฉยมา9นาที10นาทีมามีเป็ดตั๋วเลยအဲ့တော့ပြပလေးရေဝေစားမေးရေဆရာအမခန်နေဖုန်းနံပါတ်ချိန်လိုက်တဲ့နေ့ကနေစပြီးတော့မှပြပလေးရေဘဝဟာကြိုက်တာပြောမအောင်မြင်ဆရာကြိုက်တာပြောအမခန်နေတိုက်တာပြောဆရာဟုတ်ဆရာဆိုင်ဝန်းတော်မှာ6648 0090နံပါတ်ကိုပြောင်းချတတိရှိရှိပြောင်းချပလိုက်တာဆရာအနစ်နစ်အားအလားလားကင်လာတဲ့နံပါတ်ကိုပြောင်းချပလိုက်တာအခုဝဝပွဲနေအောင်မြင်တာဆရာကဟိုပါတော့ရန္နာအရန်ရောင်းချင်တာရန္နာစိတ်ရွှေငွေရန္နာလေးအရန်ရောင်းရင်ခဲ့တာအဲ့ဒီနံပါတ်ကြီးလဲပြောင်းလဲပြောင်းလိုက်ရောဒီနံပါတ်ကြီးလဲပြောင်းလဲပြောင်းလိုက်ရောဝဝကွဲတွေအခုစိတ်နေရွှေတွေရောင်းရတာဝဝကွဲပဲတော်တော်တိတာလားဘွားမှာဖြစ်ချင်တာတွေဖြစ်လာတာပေါ့နော်အောင်မြင်လာတာပေါ့အိမ်မက်တွေအကောင့်ထဲပေါ်လာတာပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ပေပေလေးကိုလည်းဆရာတရားတွတ်ပေးမယ်နော်ပေပေလေးကအဓိကကဘာကိုအဓိကထားပြီးတော့မှဟိုလွတ်ချင်တာလဲပေပေလေးကဆရာတရားပြောပေးပါဦးလုပ်ငန်းကဘာလုပ်ငန်းလဲအထည်လိတ်လားယန္တနာလားစားတော့ကုန်လားအဲ့ဒါကို supporting ပေးမယ်နံပါတ်ကိုဆရာတရားတွက်ချက်ပေးမယ် MPD ပဲ깟တယ်နော်ဆရာက MPD တစ်မျိုးပဲ깟တာနော်အဲ့တော့ပေပေလေးဆရာဖုန်းနဲ့တိုင်ပင်ပေးမယ်နော်ဒီမှာမပြောလို့အဆင်မပြေဘူးဟိုစာရက်ရတာနည်းနည်းအားအောင်ဆိုရင်ဖုန်းဆက်ပြီးတိုင်ပင်ပေးမယ်နော်อาจารย์เนี่ยเสียกูเนี่ยติสสารบ่เนี่ยจู้ซ่ามาบ่อาจารย์เลยสุดแล้วใส่วินลากระเด้งอ่ะอะติสสารบ่ออ่านเห็นเนาะมาเนาะอาไม่จ๋าบ่เฮ้งาบัวอ่ะเลยไม่ผิดไหนมาอ๋อสุดแล้วอะเนเนอยู่ดีดิอาจารย์เลยสุดแล้วใส่วินลาไล่ตาเนี่ยอะอ่านเห็นจริงเนี่ย80ยาไก่น้องมั้ยอะอาจารย์เลยสรว่าอ่านเห็นจริงรู้ดิอ่านเห็นจริงรู้สิเสียรู้ money mindset energy มาตื่นนั้นมาป่าทาบีดาเนาะဟုတ်တယ်ကြီးကြီးတော်ရင်အမေတော်ရင်ကြီးရေရတနာမိုးတွေရွာကုန်ပြီเนาะအဲ့တော့အားကြတယ်ဆိုရင်နောက်က psychology ရဆရာတို့ကစိတ်ပညာရအားကြတယ်ဆိုတာအောင်မြင်ခြင်းလို့အောင်မြင်ခြင်းနဲ့နောက်ွယ်မှာစန္ဒတွေပါတယ်အဲ့တော့ဆရာတို့ money mindset energy တင်တန်းမှာဖြစ်ချင်တယ်ဆိုတဲ့စန္ဒကအတွေးရနေစတာအောင်မြင်ခြင်းအစစ်မှန်ကြီးအကုန်လုံးဟာအတွေးရနေလာတာဆရာတို့တွေကအတွေ့အကြုံငါဟွာလေးစားချင်လိုက်တာဟဲ့ငါပစုံလေးစားချင်လိုက်တာဒီနေ့ငါဝတ်သားလေးစားချင်လိုက်တာဒီနေ့ငါကြက်သားလေးစားချင်လိုက်တာဒီနေ့ငါအမဲသားလေးစားချင်လိုက်တာဒီနေ့ငါစိတ်သားလေးစားချင်လိုက်တာဒီနေ့ငါကစုံရက်လေးစားချင်လိုက်တာအတွေ့မဟုတ်ဘူးလားဆက်လို့ဒါတွေအကုန်လုံးအတွေ့အကြုံလာတာလीဟုတ်တယ်ဟုတ်
အဲချင်းနေတော့ပြပင်းမအားသေးလို့ပါလေရရင်အစ်စစ်လို့အစ်စစ်လို့ပြပင်းရင်ပြီးတော့မှဆရာဖုန်းနဲ့တိုင်ပင်မယ်ဆရာတို့နေအောင်နော်တာမီနေအောင်ဖုန်းနဲ့တိုင်ပင်ကြမယ်အထိုင်းကနံပါတ်ဘန်တိတ်တော်မလဲအေးဝတီလေးမိင်္ဂလာပါထိုင်းကဘန်ဖွင့်လို့ရလားလို့မေးတာလားအေးဝတီလေးဆရာတိတ်ထားမလဲပို့လို့ရလားလို့မေးတာထိုင်းနံပါတ်ဘန်နံပါတ်ပို့လို့ရတယ်။အော်အေးထိုင်းဘန်နံပါတ်ပို့လို့ရလား။ရတယ်ရတယ်ဆရာပို့ပေးမယ်။ AWD လေးကြီးပို့ပေးမယ်ပို့ပေးမယ်။ AWD လေးကြီးဘာမှခြင်းလို့လဲ။ဆရာတို့စီကိုဘာမှခြင်းလို့လဲ AWD လေးပို့ပေးမယ်နော်။ဆရာခု live share ချတာနဲ့ဆရာခုဒိဋ္ဌံဝင်ရတော့မှာမဏိဇောတာပရညာယရနာကာထာတထိုင်းနဲ့ထင်း108ခေါက်ရော့ရတာအစ္စလမ်ဝင်နေတာပဲ။ဒိဋ္ဌံဒိဋ္ဌံပို့ပေးမယ်နော်ထိုင်းဘန်ကောင်ပို့ပေးမယ်အဲ့တော့ဆရာတို့တွေကစကားလေးပြန်ဆက်မယ်เนาะပလဲမိုးပလဲမိုးရေမင်္ဂလာပါအဲ့တော့အတွေးတွေကနေစတာဟိုဟာလေးစားချင်လိုက်တာ iPhone လေးလိုချင်လိုက်တာအင်ကြီးလေးလိုချင်လိုက်တာဝင်ဝင်လက်ပတ်လေးလိုချင်လိုက်တာဒါတွေအကုန်လုံးကအတွေးရနေစတာအတွေးရနေတွေးလိုက်တဲ့ဟာမှာစန္ဒကအနောက်ကနေလိုက်လာတာစန္ဒလိုက်လာပြီးတော့မှဖြစ်တည်မှုဆိုတာကိုဆရာတို့ကပေါ်လာတာအစစ်စစ်เนาะ psychology ရဲ့သဘောတရားရစိတ်ပညာရဲ့သဘောတရားရเสียรู้ซะซะเฉยมาอตวยอ่ะนี่ลาล่ะอตวยอ่ะนี่ลาพี่แล้วมาสันนะออกยกตัวล่ะสันนะก็นี่มาผิดติผู้โหเสียรู้ป่อล่ะอะแล้วอ้าจาไล่ตาสวยเสยเย่นอกมาออมเย็นจิ้นช้ําตาจิ้นผิดติผู้นี่ป่านี่ล่ะอะแล้วอ้าจาไล่ตาสวยเสยโกต้วนไล่ตาเนี่ยเตชาบอกออมกูออมเย็นเนาะมาหอบพี่เนาะออมเย็นเนาะมาออมเย็นเนาะมั้ยสวยเสยเนี่ยเว้ยตั้วออมเย็นเนาะมั้ยสวยเสยเนี่ยเว้ยขันษาထူးထူးဆန်းဆန်းထူးထူးခြားခြားကိုဘဝမှာအောင်မြင်ခြင်းညုံလာမှာစမ်းသပ်ကြည့်ကြည့်မယုံရင်ဆရာမယုံရင်ဆရာဆိုင်ခွန်းပြောတာအောင်မယုံဘူးဆိုလို့ရှိရင်တို့တပါမိတ်ဆွေများစမ်းသပ်ကြည့်ကြည့်ဆရာတို့တွေကဘဝမှာတလလောက်ဆရာတို့တလလောက်မယုံရင်ဆရာတို့စမ်းသပ်ကြည့်ကြည့်တလလောက်နေတိုင်းနေတိုင်းနေတိုင်းမကောင်းတဲ့အရာတွေကိုပဲတွေးကြည့်ကြည့်မယုံရင်စမ်းသပ်ကြည့်ကြည့်နော်เสียไต่ปั่นนี้จ้ะเสียตื่นจ้าไปเลยเนาะตะละละโมลิ้นลาล่ะเนี่ยเฮ้งาสิทธิ์ชี้ให้ไล่ตาเฮ้งาทุกข์บ้าง16000งาสิဝင်ลาတော့มาทุกข์บ้าง16000งาสิဝင်ลาတော့มาอมลีงาจิตตยีมิงคลาไม่ရှိတဲ့နေ류งาจုံก็တော့มาตะละละไอ้หลูไม่ก้าวในอย่างนี้ไปတွေးကြည့်လိုက်บาผิดล่ะมั้ยสอกูก็สิตั้นเนี่ยมัดทาสาอုပ်นี้เนี่ยมัดทางาเบนี่มาตะยะนี่บรรณนายมางาบาผิดดิ2ยะนี่บรรณนายมางาบาผิดดิ3ยะนี่ตะละนายมางาบ่ผิดติ่มัดทากั่วกูมัดทาตะละละซันตัดจิจิตะเฉิงลงบ่ก้าวเนี่ยอย่านี่เว้ยถ่ายด้วยนี่ซันตัดจิจิตะละเนาะอ้ายบ่ตะละเว้ยอเมียนะทะมินซาแลบ่ก้าวเนี่ยอย่านี่ด้วยมั้ยไอ้แลบ่ก้าวเนี่ยอย่านี่ด้วยนี่ไอ้มั้ยซาแลบ่ก้าวเนี่ยอย่านี่ด้วยพี่ไอ้มั้ยตะละเว้ยซันตัดจิจิพี่เรคคอร์ดมัดทาบ่ก้าวเนี่ยอย่านี่กูบ่ว่าเลยบลูนี่ปยัตนาดิဝင်ลาเลยสรเอาซาอုတ်เนี่ยบ้อเป็นเนี่ยฉะပြီးတော့ยีมัดทาเออปี้ๆล่ะสั่นตัดปี้ๆล่ะสวยนอกตะละนอกตะละมาอะห่าเยสั่นจิบัดก้องเนอะอย่าดิโหเวต้วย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 ท้าวช่องต้วยเสี่ยวอาจาเด้เนี่ยไม้บ้งเสี่ยวรอพยาเนี่ยเสี่ยวณีไดกระโดดไอ้ป่าเลยเสี่ยวอีมีบากุนอีอารุตาตุบาเนาะเสี่ยวเมตตาขันอยู่บาเลยตาตุตาตุบาอะรอเนาะเสี่ยวပြောချင်တာကก้องเนนอกตะละมาเนาะนอกตะละมาကောင်းတဲ့အရာတွေကိုပဲတွေးမိုးလင်းလာတာနဲ့ငါချမ်းသာပြီငါချမ်းသာပြီငါချမ်းသာပြီငါစီကိုအခွင့်ရင်းရောက်လာပြီငါစီကိုအခွင့်ထူးတွေရောက်လာပြီငါစီကိုကိုကြီးမဲ့သူတွေရောက်လာပြီငါငွေတွေဝင်ပြီငါငွေတွေဝင်ပြီနောက်တစ်လမှာနောက်တစ်လမှာကောင်းတဲ့အရာတွေပဲပြန်ပြီးတွေးကြည့်ကြည့်သိပ္ပံကြီးကြစမ်းသပ်ကြည့်ကြည့်ဆရာပို့မပြောဘူးဒီတင်ငန်းစာတွေအားလုံးက money mindset energy တင်တဲ့နေ့မှာပါပါတယ်ခင်ဗျာဆရာဒေါ်လာပေးပြီးတော့တတ်ထားတဲ့ money mindset energy တင်တန်းနဲ့မှာပါပါတယ်ခင်ဗျာပါပါတယ်ခင်ဗျာဟုတ်ပြီเนาะအဲ့တော့ money mindset energy class ကို join ခြင်းနဲ့တင်တန်းသူတင်တန်းသားများရှိတယ်ဆိုရင်လည်းဆရာ free class ကို free training ကိုဆရာတင် जा ပေးနေပါတယ်ပညာဌာနတင် जा ပေးနေပါတယ် join လို့ရပါတယ် group ထဲကိုထည့်ပေးပါတယ်တော့ခတ်ပြီးဆရာတင်ပေးတာဖြစ်ပါတယ် group ထဲမှာတံမိုးထားလေးစားတဲ့သူတွေကြီးပဲဆရာတွဲပေးထားတာဖြစ်ပါလေ။เนาะ။ထိုင်းဘန်ကတ်နံပါတ်ပြောင်းတာစိတ်ဝင်စားတယ်တက်ဆာမွန်က။ဟုတ်ကဲ့ပါဆရာ join ပေးမယ်။တိုင်ပင်ပေးမယ်เนาะတက်ဆာမွန်လေးကိုလည်းเนาะ။ထိုင်းနံပါတ်ကိုလည်းဆရာရောင်းချပေးပါတယ်။ထိုင်းနံပါတ်တွေ
เนาะไทยแบงค์กันนัมเบอร์กูเปียงน่ะเซ็งเหมือนซ่าเลยเนาะโฟนนัมเบอร์กูเปียงน่ะเนาะเสียรู้อ่ะเนาะโฟนนัมเบอร์ย้อมไปดิไทยโฟนนัมเบอร์เลยย้อมไปบาดิเนาะไทยโฟนนัมเบอร์กูเลยย้อมไปบาดิเนาะเวจินเนี่ยဆိုလို့ရှိရင်ไทยบัสซีเนี่ยเสียตั่วไปมั้ยเนาะบลาวตอกดิဆိုတော့ไทยบัสซีเนี่ยเสียตั่วไปมั้ยเสียตั่วไปมั้ยเนาะเสียมาฉိတ်ဆက်ดิရှိပါတယ်เนาะဟာတစ္ဆာမုံလေးပြောင်းမယ်ဆိုရင်ပြောင်းလို့ရတယ်เนาะအော်တခါတည်းเสียချင်ညာလိုက်မြင်ไทยနိုင်ငံကကြည့်နေတဲ့ဓမ္မမိတ်ဆွေများကไทยဘန်ว่าโฟนนัมเบอร์ที่เปลี่ยนแล้วจริงเลยဆိုလို့ရှိရင်ซีบัวตัดสินในนัมเบอร์ที่อิงทองยีหลุมุยีจ้ํามายีปัญญายีเนาะเปลี่ยนแล้วสีในนัมเบอร์ที่ကိုเสียสีมาแวอยู่จริงเลยဆိုလို့ရှိရင်ไทยนัมเบอร์ที่ကိုเสียตั่ชะย้อมชะไปมาဖြစ်ပါတယ်เสียมาอัศตวยดีอายရှိပါတယ်ย้อมชะไปมาဖြစ်ပါတယ်ได้ย้ายตั้วပြီးတော့ထုတ်လိုက်ရုံมาပဲเสียကိုငွေလွှဲရမယ်ဒီဘက်ကိုကာစီကွန်ဘန်နဲ့ငွေလွှဲရမယ်ငွေလွှဲရောက်တာနဲ့ဟိုဘက်မှာကက်ကိုသွားယူလိုက်ရုံပါပဲဆရာရောင်းပေးပါမယ်ထိုင်းဘန်ကက်ကိုထိုင်းဖုန်းဘန်ကက်ဖုန်းကက်ဖုန်းကက်ထိုင်းဖုန်းကက်ပြောင်းချင်တဲ့သူများနံပါတ်ရဲ့ပါဝါတွေကိုယုံကြည်တဲ့သူများထိုင်းနိုင်ငံမှာနေနေတဲ့ထိုင်းဖုန်းကက်ပြောင်းချင်တဲ့သူများဆရာတွက်ချက်ပြောင်းလဲပေးပါတယ်ဆရာရောင်းချပေးပါတယ်ဆရာပညာရက်နဲ့ဆရာတွက်ချက်ပေးပါတယ်เสียปัญญาเยเนี่ยเสียเตชาเลซีซินสีมันပြီးတော့มาย้อมฉะไปပါတယ်เนาะไทยနိုင်ငံကဓမ္မမိတ်ဆွေများကိုเสียจิญญาไปပါတယ်เนาะติสสมนต์นี้เสียต่ายเมมีมั้ยเนาะบลาวตันต้องขึ้นน่ะเลย10ทิ้งตันไทยมาတော့เนเน่တော့ซีจี้มั้ยလို့เสียแทนเนาะ10ทิ้งตันล่ะ15ทิ้งตันล่ะ30ทิ้งตันล่ะเสียตั่วไปมั้ยเนาะบลาวบลูปาวาก็ไทยปอกซีอ่ะบลาวชื่อนี่เลยไทยเนี่ยกัดเตียบลาวปอกนี่เลยเสียซีกว่าส่งซ้ําไปมั้ยဟုတ်ပြီเนาะအဲ့တော့မြန်မာနိုင်ငံကလဲခြင်းနဲ့ဓမ္မမိတ်ဆွေများကလည်းဖုန်းကက်လဲခြင်းနဲ့ဓမ္မမိတ်ဆွေများကလည်းဆရာစီမှာ MPD 5သိန်းတန်ကနေစရှိပါတယ်။ Channel Operator တွေကတော့ဆရာလိုခြင်းနဲ့ဆိုရင်ဆရာတွက်ချက်ရှာဖွေပေးပါမယ်။လိုခြင်းနဲ့ဆိုရင်တော့အချိန်တော့စောက်ရပါမယ်။တွက်ချက်ရှာဖွေပေးပါမယ်။5သိန်းတန်ကနေဆရာစတင်ပြီးရောင်းချပေးပါတယ်။နော်နံပါတ်ပါဝါကောင်းရင်ကောင်းတယ်လို့နံပါတ်ပါဝါကြီးရင်ကြီးတယ်လို့မျိုးဈေးကြီးပါမယ်။နော်ဈေးကြီးပါမယ်နော်အဲ့ဒါလေးကိုဆရာကြေညာပေးပါတယ်။အဲ့တော့ဖုန်းကပြောင်းခြင်းနဲ့ဆရာကြီးလို့စိတ်ဝင်စားတဲ့ဓမ္မမိတ်ဆွေများဆရာကို join နိုင်ပါတယ်ဆရာအချိန်လေးเนาะတပတ်အတွင်း9ရက်အတွင်းကိုတွက်ချက်ရောင်းချပေးပါတယ်เนาะတည်တည်ချာချာတွက်ချက်ရောင်းချပေးပါတယ်ကိုကအိမ်တော်ကြီးအဆင်မပြေတာအိမ်တော်ကြီးအဆင်ပြေစေချင်တာလားအမှုခင်အမြဲတမ်းပြဿနာတက်နေတဲ့အတွက်အမှုခင်ပြေလည်ချင်တာလားငွေကြေးပြေလည်ချင်တာလားเนาะ relationship ပြေလည်ချင်တာလားโฟกัสကိုသာပြောင်းကြည့်လိုက်ပါဘဝမှာတစ်စချိုးပြောင်းလဲခြင်းတွေကိုကြုံရမှာဖြစ်ပါတယ်เนาะไทฟုန်းနံပါတ်ပြောင်းခြင်းနဲ့ဆရာကြီးเอวดีလေးရတာပေါ့ Messenger မှာ join ပြပါဦးเอวดีလေးကို message ပို့ထားပြပါဦးဆရာတိုင်ပင်ပေးမယ်ไทฟုန်းနံပါတ်ပြောင်းခြင်းတဲ့သူတွေเนาะလက်ဝင်ရသင်တန်းတက်ခြင်းနဲ့ဆရာက Messenger လေးမှာသင်တန်းတက်ခြင်းပါတယ်လို့စာလေးလာပို့ထားပြပါเนาะเอวดีလေးอ่ะเนาะဘယ်လောက်ပေးရလဲဆရာရဲ့ဆရာပြန်ပြောပေးမယ်เนาะဆရာကိုရက်ကလေးတော့စောင့်ပြပါဆရာပြန်မေးပေးပါမယ်ပြန်ပြောပေးပါမယ်ထိုင်းနိုင်ငံကဖုန်းယုံနဲ့ဆရာတိုင်ပင်ရမှာဖြစ်တဲ့အတွက်ဆရာကိုအချိန်လေးတော့စောင့်ပေးပါဆရာပြန်ပြောပေးပါမယ်ထိုင်းကဓမ္မမိတ်ဆွေများထိုင်းကဆရာပြိတ္တများဖုန်းနံပါတ်လဲခြင်းနဲ့ဆရာရေးတွက်ပေးပါရောင်းပေးပါဆိုရင်ဆရာရောင်းပေးပါမယ်ဆရာကိုလာရောက် join နိုင်ပါပြီဆရာတွက်ပေးပါမယ်ရောင်းပေးပါမယ်ဆရာကိုလာရောက် join နိုင်ပါပြီထိုင်းနိုင်ငံကဓမ္မမိတ်ဆွေများဆရာကိုလာရောက် join နိုင်ပါပြီဆရာထိုင်းကက်တီထိုင်းဖုန်းကက်တီကိုဆရာတွက်ချက်ပြီးတော့မှရောင်းချပေးပါမယ်တေချာဆရာရဲ့ပညာနဲ့နော်ဒီဖုန်းတွက်တဲ့ပညာနဲ့ဆရာကြောင်းချပေးပါမယ်เนาะတည်တည်ချာချာဆရာတာဝန်ယူပေးတယ်เนาะတည်တည်ချာချာတာဝန်ယူပြီးကြောင်းချပေးပါမယ်အဲ့တော့ထိုင်းနိုင်ငံကဖုန်းနံပါတ်လဲခြင်းတဲ့ဓမ္မမိတ်ဆွေများဆရာစီမှာ join နိုင်ပါတယ်ဆရာဈေးကိုတစ်ချက်တောက်လိုက်အောင်မယ်လက်ရှိဈေးဘယ်လောက်ပေါက်လဲเนาะဘယ်လောက်မှဆရာတို့ရောင်းလို့ရမှာလဲဆိုတော့ကိုဆရာတစ်ချက်ဈေးတန်းတောက်လိုက်အောင်မယ်ထိုင်းနိုင်ငံကဓမ္မမိတ်ဆွေများမှာခြင်းတဲ့ဓမ္မမိတ်ဆွေများဟုတ်ပြီเนาะအဲ့တော့ဆရာတို့တွေเนาะပလဲရန်တာငွေဝင်ဆောင်ကိုမှာခြင်းတဲ့သူတွေ58ဘူးကြံနေတယ်เนาะ58ဘူးကြံနေတယ်မှာလို့ရပါတယ်ဒီဘူးထဲမှာစိုင်းဘာဘာရဲ့ဝိဇ္ဇာရဲ့ပြာကိုထည့်သွင်းအသုံးပြုပေးထားပါတယ်စီမံပေးထားပါတယ်ပလင်းအစ်စ်တစ်လုံးထည့်ထားပေးပါတယ်တသိန်း 25,000 ကျပ်ပါเนาะဒီထဲမှာဘူး90စာထဲမှာဘူး20စာက3သိန်းတန်ပလဲရန်တာကိုထည့်သွင်းပေးထားပါတယ်ကန်ဆယ်မဲ့အယောက်20စာဆရာကန်ဆယ်မဲ့ထည့်ထားပေးပါတယ်နော်အဲ့တော့ဝယ်ယူထားတဲ့ဓမ္မမိတ်ဆွေများကိုလည်းဆရာကနေပြီးတော့မှ private group ထဲမှာတင် जा ပေးပါတယ်
နော် many mindset energy တင်တန်းတက်ချင်တဲ့သူတွေရတယ်ဆရာရေးတင်တန်းတက်ချင်လို့ပါဆိုပြီး messenger မှာစာလာပို့ပေးပါဆရာကလူတွေထည့်ပေးပါမယ်ကလူတွေဝင်လာတဲ့သူတွေကတည်တည်ချာချာပညာကိုတော့တည်တည်ချာချာလေးလေးစားစားတန်ဖိုးထားပြီးတော့တက်ပေးပါလို့တော့ဆရာမှာကြားလို့ပါတယ်နော်ပါဆိုပညာတွေကအလကားမရဘူးနော်ဆရာလည်းပတ်စံပေးပြီးပြန်တက်ထားတာအချိန်ကြီးကုန်ခံပြီးတက်ထားတာဖြစ်တဲ့အတွက်ဆရာလည်းပညာကိုအလကားမရဘူးနော်ပညာကိုအလကားမရတဲ့အတွက်ဆရာက request လုပ်ပါတယ်နော်ပညာကိုတော့တန်ဖိုးထားကြပါ group တွေကိုလာရောက်တင်ကြားတဲ့လူတွေကဟုတ်ပြီနော်ကြံတဲ့5မိနစ်မှာဆရာကပန်းဝါလေးကိုကြော်ညာပေးမှာဖြစ်ပါတယ်ကြံသေးတဲ့5မိနစ်မှာနော်ပန်းဝါလေးကိုဆရာကြင်ညာပေးမှာဖြစ်ပါတယ်ပန်းဝါလေးကိုဆရာတို့ပန်းဝါနွားနှုတ်ကိုပူဇော်ဖြစ်အောင်ပူဇော်ကြပါလှူဒန်းဖြစ်အောင်လှူဒန်းကြပါပန်းဝါနွားနှုတ်ဒီအရန်အစွမ်းထပ်ပါနော်အနည်းဆုံး10ဘွဲ့မှာပန်းအဝအနည်းဆုံး10ဘွဲ့မှာ10ဘွဲ့ထက်ရောလို့မရပါဆရာတို့10ဘွဲ့ထက်ရောလို့မရပါပန်းအဝအနည်းဆုံး10ဘွဲ့ဖြစ်ပါတယ်ဆရာစီမှာမှာခြင်းလည်းမှာလို့ရပါတယ်တစ္ဆပန်းပန်းမညိုးပန်းလေးတွေဖြစ်ပါတယ်ပန်းကြောက်လေးတွေဖြစ်ပါတယ်မညိုးပန်းလေးတွေဖြစ်ပါတယ်နော်မညိုးပန်းလေးတွေဖြစ်ပါတယ်မှာခြင်းမှာလို့ရပါတယ်10ဘွဲ့အနည်းဆုံးမှာ10ဘွဲ့ထက်ရောလို့မရပါစေဝင်းထက်များနေကြိုက်တော့များလို့ရပါတယ်ပန်းဝါနွားနို့ကအရန်အစွမ်းထပ်ပါတယ်အာမခံပါတယ်နော်ဆရာဆိုင်ဝင်နိဗ္ဗာန်ဆုံးဆရာဆိုင်ဝင်အပြည့်အဝအာမခံပါတယ်နော်ပန်းဝါဒီလုံးဝအစွမ်းထပ်ပါတယ်နော်နှုံမုံထုတ်နှုံစီထုတ်နှုံမုံထုတ်ရပါတယ်ကတ်လို့ရပါတယ်နှုံစီဖြော်ကတ်လို့ရပါတယ်နှုံမုံဖြော်ကတ်လို့ရပါတယ်ပဲနှုတ်ကတ်လို့ရပါတယ်နေ့လယ်12နာရီထိုးတာနဲ့ပြန်ဆုံပေးပါနော်မအားလို့မဆွတ်နိုင်ရင်ရပါတယ်ဘာမှမဖြစ်ပါဘူးအားတယ်ဆိုရင်တော့အလုပ်အားတယ်ဆိုရင်တော့ဆရာတို့နေ့လယ်12နာရီထိုးတာနဲ့ပြန်ဆုတ်ပြီးတော့မှအန်ဒီယေကင်းပြန်တောက်လို့ရပါတယ်။နော်အန်ဒီယေကင်းပြန်တောက်လို့ရပါတယ်။ပန်းဝါ10ဝက်ပူဇော်ပေးလို့ရပါတယ်ဆရာတို့။နော်ပန်းဝါ10ဝက်ပူဇော်ပေးလို့ရပါတယ်။နော်ပြီးလို့ရှိရင်ဒါကတော့ပန်းဝါလွမ်းလို့ဖြစ်ပါတယ်။ပြီးရင်ဆရာကထပ်မံပြီးတော့မှညွှန်ကြားပေးချင်တာကဆရာတို့တလင်းယန္တနာငွေဝင်အဆောင်ကိုလည်းဆရာတို့လှူဒန်းမယ်။ပြီးရင်အဝါနောက်ကမယ်ဆရာတို့ပြီးသွားရင်မဟာတမယသုတ်တော်တစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်ကိုဝင်ရောက်ပါမယ်နော်မဟာတမယသုတ်တော်တစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်ကိုဝင်ရောက်ပါမယ်ဆရာစီမှာဒီလိုမျိုးကျွေလင်မန်းမာတဲ့သူများရွှေကျွေလင်မန်းမာတဲ့သူများကိုဆရာကငွေဝင်အဆောင်ကိုဆရာကဒီလိုမျိုးလက်ဆောင်ပေးမှာဖြစ်ပါတယ်တစ်ခါလေးလက်ဆောင်ပေးမှာဖြစ်ပါရင်တစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်မာမဲ့ဓမ္မမိတ်ဆွေများကိုဆရာကဒီလိုမျိုးငွေဝင်အဆောင်များတစ်ခါလေးလက်ဆောင်ပေးမှာဖြစ်ပါတယ်ဒီလိုမျိုးတွေရွှေလင်မန်းပေါ်မှာတစ်ခါလေးလက်ဆောင်ထည့်ပေးလိုက်မှာဖြစ်ပါတယ်ရွှေခွက်ကလည်းတစ်ခါလေးစုံလိုက်ရပါတယ်เนาะအားလုံးကိုတင်ယူတက်မြောက်ချင်ပါလေတစ္ဆာမဟုတ်ကဲ့ပါဆရာကျူဆိုပါလေเนาะရွှေခွက်လည်းမှာလို့ရပါလေเนาะမဟာတမယသုတ်တော်ဆောင်းလည်းမှာလို့ရပါတယ်အဲ့တော့မဟာတမယသုတ်တော်တစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်ကိုဆရာတို့ဝင်ရောက်ကြပါမယ်เนาะတစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်ကိုဆရာတို့တွေဝင်ရောက်ကြပါမယ်ရွှေခွက်လေးလိုချင်တယ်ဆိုရင်မှာလို့ရပါပြီ။တို့လည်းကတ်လို့ရတယ်။တစ္ဆာရည်စင်လည်းအသုံးပြုလို့ရပါတယ်။ရွှေခွက်ကြီးခွက်ဖြစ်ပါတယ်။ဒါကတော့ရွှေလင်ပန်းဖြစ်ပါတယ်။အဆက်လိုက်စာလာရောက်ပြီးတော့မှမာရီလို့ရပါပြီ။ပထန်းလေးရပါတယ်။မဟာသမယတုတ်တော်လည်းရပါတယ်။ပထန်းလေးရပါပြီ။နော်အာဆရာရှင့်အဖဘုံမင်းကောင်ဘလို့ကိုးကွယ်ပူဇော်ရမယ်တင်ကြားပေးပါပြောပြမယ်ပြပြရင်ဆိတ်ချဆရာပြောပြမယ်တင်ချာလေးတင်ကြားပေးမယ်တင်ချာလေးပြောပြမယ်နော်ဒါပါပြပြရင်ဟွာအဖကိုဒိန်းအောင်မင်းကောင်ကိုတက်ဖို့အတွက်ဆေးလေးခွက်လေးလက်ဆောင်ပေးမယ်နော်ဟဲ့ဟဲ့ဒိန်းအောင်မင်းကောင်ကိုပူဇော်ဖို့အတွက်ဆေးလေးပူဇော်ဖို့အတွက်လက်ဆောင်ပေးမယ်เนาะခါလေးလက်ဆောင်ပေးမယ်เนาะစိတ်ကတ်တဲ့ဟာလေးပြင်ပြင်းရေเนาะအဲကိုနဲ့နေနေတော့ပတ်ကပုံလိုက်တာတခါလေးဟာချိုးဖြစ်လာဒီမှာပတ်ကမိပြက်နေလို့ပတ်ကတော့အချိန်เนาะအဝါရောင်เนาะဒီမှာပတ်ကတော့အချိန်เนาะဆရာကဒီမှာအဝါရောင်ပဲသုံးတာเนาะပြပြဒါလေးသက်ဆောင်ပေးမယ်နော်အာဇော်ဇော်ကမင်္ဂလာပါဆရာပလဲရတနာလက်ဖြံလိုချင်ပါတယ်ဆရာဇော်ဇော်ကြီးရတာပေါ့လာခဲ့ဆရာကြောင်းပေးမယ်နော်
တော်တော်ကြီးမင်္ဂလာပါရပါလေတော်တော်လေးတော်တော်လေးဆရာရဲ့ပြိတ္တနော်ဆရာရဲ့တပည့်ပါတာခဲ့ပါနော်ပြပြရေးဆရာဖုန်းဆက်လိုက်မယ်ဖုန်းကက်ကိစ္စလေးဆရာဖုန်းဆက်လိုက်မယ်ဆရာတို့တိုင်ပင်ကြမယ်နော်တိုင်ပင်ကြမယ်နော်ခဏပြိတ်မှရပါဆရာနာရီစီးလာပြီအဲ့တော့ကိုခွဲပြီးဖြစ်ပါလေကြည့်လိုက်ပါဗလန်မင်းလေးလေဝတ်တီဝတ်တီပဲလားကဲအားလုံးပဲဆရာဒီနေ့ညမှာနှုတ်ဆက်ပါတယ်နော်ဒီနေ့ဝယ်ယူခဲ့ကြတဲ့နော်အဲဓမ္မမိတ်ဆွေများခொနည်းသာသမီများကိုစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ဆရာဆက်ဝမ်းเนาะမေတ္တာပို့ပါတယ်เนาะကိုနိုင်ခွဲကွက်တီမှာဆရာပြိတ်ပါပြီဆရာဒိတ်ထံဝင်มาဖြစ်ပါတယ်เนาะအောင်မြင်လာပါပြီเนาะအောင်မြင်လာအားပေးကြရဲဝေကြရဲတယောက်ချင်းစီတိုင်းဓမ္မမိတ်ဆွေတယောက်ချင်းစီတိုင်းကိုလည်းယတနာရှိရာယတနာလာယတနာမိုးရွှေမိုးငွေမိုးတွေရွာသွုံးဖြိုးပါစေလို့ဆရာဆက်ဝမ်းကเนาะဆရာရဲ့ဓမ္မမိတ်ဆွေခொနည်းသာသမီများအပေါ်မှာမေတ္တာเนาะဖြန့်ကျက်မြတ်တာပို့ပါလေเนาะယေရှုရမ်းတင်ပါလေဆရာတို့နောက်လိုက်ဒီမှာ送ကြမယ်เนาะဂျာပြတ် post တွေလည်းတင်ပေးပါမယ်ပုံမှန်ကတော့ဆရာတို့ည9နာရီတိုင်း live ရှိပါတယ်တကယ်လို့အရေးကြီးရင်ကြီးတယ်လို့တော့ဆရာကအချိန်ကြီးထပ်တိုးပြီးတော့မှရောင်းချမယ်เนาะအရေးကြီးရင်ကြီးတယ်လို့မျိုးဆရာတို့ထပ်တိုးပြီးတော့မှအချိန်ထပ်တိုးပြီးရောင်းချမှာဖြစ်ပါတယ်เนาะအဲ့ဒါလေးကိုဆရာကြေညာထားတာเนาะအခုဆရာကပုံမှန်ကတော့ည9နာရီတိုင်းမှာဆရာရောင်းချတယ်ဒါပေမဲ့အရေးကြီးလာပြီ product တွေများလာပြီဆိုလို့ရှိရင်ဆရာနည်းလေတွေပါရောင်းချမယ်နော်အဲ့ဒါကိုကြောင်းညာပေးထားတာဖြစ်ပါတယ်နော်ဟုတ်ကျေးဇူးတင်ပါတယ်အားလုံးကဲအမေခင်ပြီးရှင်းကြပါစီ